Non so. Non è sale, ma non sale, non c'è sale. Però, เอออารมณ์มิงลาวะจนเราต้องมีอาทิตย์ที่ได้ไปสอนเต็มสายจีได้ดีเลยในป่าป่าเลยวะเนาะตอนนี้เชื่อลงลำดีเป็นป่าเลยสอนที่นี่ก็ปัตมาเดอะเฟสวันเย่ปัตติวะเนาะเฟสวันปัตติวะประมาณ1เชียงอ่ะมันด้วยเชียงป่าป่าเลยสอนคุณจะน้องเชียงวะเนาะพี่มันเป็นอะไรแต่ประการว่าคุณจะมีที่จะเซกูริตี้ต้องถูกเปลี่ยนเลยวะเนาะสอนอะไรเลยเนี่ยเราติดพี่ไหม ทีนี้จะน้องหาว่าเราไม่ได้การเรียนเท่าไหร่เนาะห้องพี่ห้องพี่เลยไหมแต่ไม่ไลฟ์วิวหรือเลตตี้เราอยากไปหาดีเราจะน้องเทไทยไปเราเลยยาวอะไรที่ดูเชื่อสุดท้ายน่าเลยไหมจะน้องสไลด์ จะน้องแต่งก็จะลำดึงนะ Okay, ciao Valencia. Facebook page ကိုကျွန်တော်ဘယ်လိုမန်နေဂျ်လုပ်မလဲပါလို့ဒီမှာတော့ digital marketing ဆိုတာအချက်ကျွန်တော်အဓိက social media marketing ပေါ့ဆိုတော့အဲ့ဒီမှာလိုအပ်တဲ့ อ่ะเตซิกတော့မဟုတ်ဘူးဒါပေမဲ့လက်တွေ့လုပ်လို့ရရဲ့အပိုင်းလောက်ထိတော့ပါတယ်ပေါ့နော်ဆိုတော့ဟို business start မှာတက်နေရလေဘယ်နှစ်ယောက်လောက်ပါလဲမသိရှာကိုတက်လို့ပါမယ်ဘယ်လိုလုပ်ရှိလာပြဆီဝေးထားသူ့ခါရယ်စီယူစီအောင်ရေးအဲ့ကျွန်မတို့လေမတက်ဖြစ်ပါဘူးရှင် โอเคย่าเลยใช่ไหมเออโอ้ว่าแบบเลยที่ที่เออไม่พูดว่าเปล่าเปล่าเปล่าใช่ไหมโอ้เสียชี้ชี้เลยรู้แล้วทำแล้วว่าเสียพูดมาเลยชี้เนาะโอเคไอ้หมาอ๋อบิสเนสสตาร์ทก็ดิจิทัลมาร์เก็ตติ้งนี่ครับเด็กไม่อยากเต้นละเลยอยากเต้นโอ้ไอ้หมาเราดีๆปากกองปานให้มาเออเลยเปล่ามาเออโอ้จันทร์เราเอาดีๆไปที่มาบอกเออคู่ดีแท้มาบอกเนาะ โอ้จันทร์เราเออเนเน่เลยเฟซบุ๊กเนี่ยเพื่อตอบมันจะเจอเราไปนัดเราหน่อยมันจะมาเล่าต่ออู้ไอ้ดอกคู่กูก็เฟซบุ๊กเพจตะคู่กูบลูเปียวมาไก่เนี่ยอะไรบ้างเนาะไก่เนี่ยส่วนเนี่ยมาเมสเซจเพียเนี่ยอะไรส่วนเลยจันทร์เราไก่เนี่ยเปียวมาเนาะสำหรับเฟซบุ๊กเพจตะคู่กูก็แมเนจลงเนี่ยอะไรดีเพจตะคู่ลงจากกูก็ดาวน์โหลดอะไรเพียงก็เพียงไหนเนี่ยแต่เมื่อวันศุกร์เมสเซจเราไปพี่อะไรไม่รู้เพียงก็เพียงไหนอันนั้นลืมไปเนี่
ဆိုတာလေးရှိတယ်။အဲဘောနော်အဲ့ဒါလေးနည်းနည်းလောက် icon လေးလိုက်ရှာလိုက်ဖုန်းထဲမှာဆိုလို့ရှိရင်အောက်မှာ set 430ကိုနှိမ်ဘောဆိုပြီးရှိတယ်။နှိမ်ဘောထဲမှာ Henry ဆိုပြီးရှိတယ်။အဲ့ဒါဘယ်နှစ်ယောက်လောက်က Facebook page တွေ manage လုပ်နေရလဲဘောနော်အဲ့ဒါကုလလောစေတော့9ယောက်ပဲရှိသေးတယ်။အဲ့တော့reels and icon ကိုမတွေ့တယ်လို့လည်းပြောနော်။ကိုက Facebook page တစ်ခုခုကိုစီမံခန့်ခွဲနေရတယ်။ဒါပေမဲ့အခု reels and icon ကိုလိုက်ရှာမတွေ့ဘူးဆိုရင်လည်းချက်လောက်ပြောပြပါ။ကျွန်တော်ဘယ်နှစ်ယောက်လောက်ရှိလဲသိချင်တယ်ပါ။9ယောက်ရှိတယ်အခုထိတော့ရှိအောင်မလားဗျာ။
से या तो भी सत्ते या ये नो जाए शीर्ष लिए सत्ता हो जाए ना शाम दूध पीने जो लोग शाम दूध जो ना छेद बोले बाह चुमाले पाए चुमाले पाए बोले यार तो खूब आ रहा अ खूब फेसबुक पे शिव कायनिया जुड़ी का कोई पेज मार इंस्टाग्राम अकाउंट है အခုဆေးရအောင်နော်ခုနဆက်တရအောင်ဆေးရအောင်ဆိုကျွန်တော်ဆေးရအောင်ကျွန်တော်တတ်မှတ်လိုက်တာမရှိတော့လောက်ဘူးလေဆိုတော့30လေးရောက်မှာဆေးရအောင်ရှိတယ်ခါတော့ဒီလက်ဒီပြန်ချလိုက်ဒီလောဆေးရအောင်လို့ကျွန်တော်မှတ်လိုက်အဲ့တော့အဲ့ဆေးရောက်ကအဲ့ကိုယ့်ရဲ့ Instagram account and connect to Tyson. Instagram account and connect to Tyson. Go to Rasuye, Majujuye, the Web Millennium Center. လုပ်တာเนาะဟုတ်တယ်เนาะโอเคကျွန်တော်လုပ်တာလို့မှတ်လိုက်โอเคအာကျေးဇူးပါအဲ့ဆိုလို့ရှိရင်ဒီ၃ယောက်ကတော့အာ platform တစ်ခုသုံးနေလို့ကျွန်တော်ပြောလို့ရတယ်เนาะ platform ကတော့ကျွန်တော်တို့ကပထမဦးဆုံးပြန်ပြီးဟိုဘာမှမလုပ်ခင်စဉ်းစားရမှာကဘယ်လို platform တွေကိုကျွန်တော်တို့သုံးပါလဲဆိုတာစဉ်းစားမှာပေါ့နော်ဆိုတော့အဲ့ဒီခါမှာကျွန်တော်က Facebook page တစ်ခုတည်းကိုပဲ platform တစ်ခုတည်းကိုပဲသုံးလို့အခုကမလုံလောက်တဲ့အနေအထားရှိရပေါ့နော်လုံလောက်တဲ့အနေအထားရှိရအခုဆိုရင်တော့ Instagram ကဒီမှာနိုင်ငံမှာလည်းအသုံးများလာပြီပေါ့နော်ဆိုတော့ Instagram ကနေလည်းကျွန်တော်တို့ကမားကတ်တင်းတွေလုပ်လို့ရရဖိုင်လေးရှိမားကတ်တင်းလုပ်ရဆိုတာကျွန်တော်ကပိုလိုမျိုးပတ်စံအေးပေးပြီးဘူးစ်လုပ်မှာမားကတ်တင်းလုပ်တာမဟုတ်ဘူးရှိနေတဲ့ဒီပလက်ဖောင်းအသေးလေးတွေဖန်ရှင်အသေးလေးတွေပဲသုံးပြီးတော့ပဲကျွန်တော်တို့ကအသုံးချပြီးတော့ဖရီးရတဲ့ဒီဖန်ရှင်လေးတွေပဲသုံးချပြီးတော့လုပ်တာလေကျွန်တော်မားကတ်တင်းလုပ်တယ်လို့မခေါ်ဘူးပေါ့နော်အဲ့ဒါရှိတယ်အဲ့
စဉ်းစားလို့ရနော်အဲ့တော့ကျွန်တော်တို့ကအဲ့လိုသုံးတဲ့အခါမှာဘာတွေကိုကြည့်ရမလဲဆိုတော့ပထမတစ်ခုကကျွန်တော်တို့ awareness တို့ပါပဲရှိ awareness တို့ reach တို့ရှိအဲ့ဒါသူတို့ရဲ့အခေါ်အဝေးပေါ့နော် awareness ဆိုတာဘယ်လိုလဲဆိုတော့ဒီ project တစ်ခုကိုနော်ကိုကစာအုပ်ရောင်းနေဆိုလဲစာအုပ်ပေါ့နော်ဥပမာကိုကအဟမ်းမိတွေရောင်းလဲဆိုလဲဟမ်းမိဒီပစ္စည်းတွေကိုကျွန်တော်တို့ကလူတွေပို့ပြီးတတိထားမိတော့ awareness လုပ်တာပေါ့နော် reach ကကြလူများရှိကိုကျွန်တော်ပို့ရောက်audience အများကြီးရှုပ်ပြီးအောင်လုပ်တယ်။နောက် customer တွေနဲ့ engage လုပ်တယ်ပေါ့နော် customer တွေကဒီဟာတွေကိုလာပြီးစိတ်ဝင်စားလာမယ်လာကြည့်ရလာမေးရပေါ့အဲ့လိုဟာမျိုးကျွန်တော်တို့ကအဲ့ဒါကြီးလက်ထည့်စဉ်းစားဖို့လုပ်တယ်။နောက်အကြောင်းအရာတွေတက်ဖို့အတွက်လည်းကျွန်တော်စဉ်းစားဖို့လုပ်တယ်။နောက် customer service တွေကျွန်တော်တို့များပေးတယ်ဆိုတော့အဲ့လိုဟာမျိုးတွေများလုပ်နိုင်ဖို့ဘယ်လို platform တွေသုံးမလဲဆိုတော့ကျွန်တော်စဉ်းစားတယ်။ဒီစဉ်းစားတဲ့အခါမှာလူများစုလည်းရှိနေတဲ့ platform လို့ဖြစ်ဖို့ဥမာထားပါတော့ဗျာအကျွန်တော်က Twitter မှာသွားပြီးကြော်ညာမယ်ဆိုရင်အခုကျွန်တော်ကဈေးရောင်းနေတာမြန်မာနိုင်ငံမှာဒါပေမဲ့ Twitter မှာသွားပြီးတော့ကျွန်တော်ကဟိုကျွန်တော်ရဲ့ page name နဲ့ဖွင့်ပြီးတော့သွားရောင်းနေဆိုရင်ကျွန်တော်တို့ marketing လုပ်တယ်ဆိုရင်ဒါအောင်မြင်မှာအောင်မြင်ပေါ့အဲ့လိုမျိုးပေါ့နော်ကျွန်တော်ကစဉ်းစားရမှာပေါ့နော်ဆိုတော့အခုဆိုလို့ရှိရင် Facebook ကသူတို့ WhatsApp မှာလည်းဒီ business ဟိုအတွက်ပေါ့နော်ဟိုကြော်ညာတဲ့အပိုင်းတွေထည့်တာမျိုးတွေသူတို့ upgrade လုပ်တာတွေ့ရတယ်ပေါ့နော် WhatsApp ပေါ့ပြောမှာအဲ့လိုမျိုးပေါ့နော်ဆိုတော့ဟိုတဖြည်းဖြည်းနဲ့သူတို့ဘက်ကလည်းလုံလာတဲ့အပိုင်းတွေရှိတယ်အခုဆိုရင်ကျွန်တော် WhatsApp ဆိုတာမြန်မာနိုင်ငံတော့တိတ်မသုံးသေးဘူးပေါ့ single လိုမျိုးတခြားနိုင်ငံတွေမှာသုံးကြတယ်မြန်မာနိုင်ငံကကျွန်တော် Viber သုံးကြသူက instant messaging app ပေါ့နော်ဆိုတော့ညီမများစုကတည်ထားပြီးတာပေါ့အဲ့တော့အဲ့လိုဟာမျိုးမှာသူတို့အခုဟိုကြော်ညာလုပ်တဲ့အပိုင်းလုံလို့ရတဲ့အပိုင်းတွေထည့်လာပြီနော်ညာမျိုးတွေရှိတယ်အဲအခုလောလောဆယ်တော့ကျွန်တော်တို့ကတစ်ထဲမှာစဉ်းစားလိုက်လို့ရှိလို့ရှိရင် Facebook နဲ့ Instagram ရှိတယ်အဲ့တော့ကျွန်တော်တို့ရဲ့ page ကို Instagram နဲ့ချိန်ထားတာမျိုးလုပ်လို့ရတာကစပြီးစဉ်းစားမယ်ဆိုကျွန်တော် platform ယူရတဲ့အပိုင်းပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော်တို့ platform ကိုကျွန်တော်တို့ယူမယ်ယူတဲ့အခါမှာခုနပြော Facebook တစ်ခုတည်းမဟုတ်ဘဲနဲ့ Instagram မှာကျွန်တော်တို့ကထည့်ပြီးတော့စဉ်းစားတင်တယ်ပေါ့နော်ဆိုတော့အခုအတော်များများ Instagram ကိုရောက်နေကြပြီမြန်မာနိုင်ငံအလူတော်တော်များများပေါ့နော်ဆိုတော့
နောက်တစ်ခုက template ပေါ့နော် template က template ဆိုတာဟိုလို့လုပ်ဖို့အတွက်ကြော်ညာလုပ်ဖို့အတွက်ကျွန်တော်ဟိုလုပ်ကြော်ညာလုပ်တဲ့ပုံစံတွေကအမျိုးအစားရှိတယ်အခုကတော့ကျွန်တော် social media marketing ပဲပြောတာပေါ့နော် digital marketing ဆိုရင်တော့ SEO marketing လို့အဲ့လိုမျိုးတွေရှိတယ်ဟိုမှာ Google မှာ search လုပ်လိုက်လို့ရှိရင်ကိုယ့်ရဲ့ business ကကိုယ့်ရဲ့ဒီ company ပေါ့နော်ဒီဥမာထားပါတော့ဟိုစာအုပ်ရောင်းတဲ့ company ဆိုလဲဒီ company နာမည်ကအပေါ်ဆုံးမှာပေါ်လာအောင်ကြော်ညာဘယ်လိုထည့်မလဲအဲ့လိုမျိုးတွေရှိလာတာပေါ့နော်နောက်တစ်ခုကကျွန်တော်လုံးလို့ရတာဘာလို့လဲဆိုတော့ YouTube channel ပေါ့နော်ကိုကအဲဆိုဗီဒီယိုတွေအရှည်ကြီးကတော့တင်တာတော့မဟုတ်ဘူးအဲဒါပေမဲ့တကယ်လို့တင်လာခဲ့တည်ရှိတော့ပေါ့နော် YouTube channel ဆိုလဲကျွန်တော် free လုပ်လို့ရတဲ့ဟာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ဒါကဟို promo လုပ်လို့ရတဲ့အပိုင်းပေါ့နော် platform စဉ်းစားတဲ့အခါမှာ၃ခုရှိတယ်ဒါပေမဲ့အာဖြစ်နိုင်ဆုံးနှစ်ခုကတော့ Facebook နဲ့Instagram เนาะ YouTube อ่ะตะกี้อ่ะทุกคนแล้วだがโหน็อต option ทุกคนป่ะเนาะน่ะทุกคนชื่อแล้วเดี๋ยวนี้เราแค่สร้างเลยได้อ่ะแล้วเราก็บาริตัดหมัดลงยาเลยเทมเพลตเค้ามาบาริบาเลยสู้เราจะมาจิแล้ว4မျိုးชื่อเอ่อ4မျိုးก็ประมาณทุกคนอ่ะ goal ป่ะเนาะ goal ก็บลูยีเหยแจ็ดนี่เนี่ยอุติไปแล้วเก็บมาเลยเนาะ slow motion นี่ปีนจนเปลี่ยนเปลี่ยนพี่แล้วเปลี่ยนติดไปทาเลยป่ะบลูยีเหยแจ็ดนี่เนี่ยอุติไปแล้วติดมาเลยป่ะเนาะสรุปอดิก็เราเราก็ยอมมีสู่อดิก็ save ตัดผู้เว้ยเราเนี่ย product เนี่ยลูติมาผู้อเวรมาผู้ดาเว้ยป่ะเนาะอายุก็แล้วดีเลยไม่สบายเลยสรุปสรุปไอ้ตัวเราลงจ่ายแล้วทุกข์ก็ปยิตัดป่ะเนาะปยิตัดสรุปเราเนี่ย page ผู้ follow ลงท่าได้ลูกนี่ like ลงท่าได้ลูกนี่ป่ะเนาะวินจี้ได้ลูกนี่ message ผู้ได้ไอ้ลูกนี่อกลงเราก็ปยิตัดลงไปแล้ว audience ป่ะเนาะအဲ့တော့တော့ဒီလိုမျိုး logic ကဒီလိုမျိုးပေါ့နော်ဆိုတော့တော့ပထမတစ်ခုကလူတွေများများရှိကိုရောက်လေကျွန်တော်ကပိုကောင်းလေလို့တွေးလို့ရတဲ့အခုရှိတာဒါအစပိုင်းအနေထားလောက်မှာကျွန်တော်ဒီလိုတွေးလို့ရတယ်ဒါပေမဲ့ကျွန်တော်ရဲ့ပစ္စည်းကိုဝယ်ဖို့အတွက်ဆိုရင်တော့စူးစမ်းတဲ့အခါမှာလူတွေအများကြီးကိုကျွန်တော်ဝယ်အောင်လုပ်နိုင်တဲ့အဲစွမ်းရည်ကျွန်တော်မှာရှိမှာမဟုတ်အဲ့ဒီခါကျတော့ကျွန်တော်ကကိုယ့်ရဲ့အနီး like ဒီ page ကအနီးပတ်ဝန်းကျင်က like လုပ်ထားတယ်လို့ပြောပါအဲ့လိုလူမျိုးတွေကိုကျွန်တော်ကဒီရဝယ်ခြင်းအောင်ကျွန်တော်ကလုပ်ယူရတဲ့အပိုင်းရှိအဲ့တော့ဒီမှာဆိုသူ့ဘာပြောထားလဲဆိုရင်ကျွန်တော် audience ကိုနည်းနိုင်တယ်များနည်းအောင်ချုံရတာเนาะအဲ့တော့ကျွန်တော်တို့ကဘယ် platform တွေမှာဘယ်သူတွေရှိရောက်စေချင်လဲဆိုတော့ကျွန်တော်ကိုတည်ပြီးတော့ကျွန်တော်စဉ်းစား Instagram ဆိုလို့ရှိရင်ဗျာလူငယ်အများစုရှိလူကြီးတွေကတိတ်ရှိမှာမဟုတ်အဲ့လိုမျိုးပေါ့နော်ဆိုတော့ Instagram မှာကျွန်တော်တို့တင်လိုက်တဲ့ post တွေကျွန်တော်တို့တင်လိုက်တဲ့အကြောင်းအရာတွေလူငယ်စိတ်ဝင်စားလောက်မယ် post တွေပြီး graphics တွေအဲ့လိုမျိုးတွေပေါင်းလို့လုပ်နော်အဲ့ဒါတစ်ခုပေါ့နော်အဲ့တော့ page တက်နေတဲ့ပတ်သက်ပြီးစနောက်တစ်ခုကဒီနေရာမှာခုန graphics လို့ပြောလိုက်တယ်မှာ format ပေါ့နော်ကျွန်တော်ဆက်ဆက်ပြီးတော့အဲ့တော့ format ကအာတောင်းရမယ့် format တွေကကွာ video တွေလည်းကျွန်တော်တို့တောင်းလိုက်တယ်နောက်ဓာတ်ပုံလေးတော့စာနဲ့အဲ့လိုမျိုးဗီဒီယိုနဲ့ combine လုပ်ထားတာမျိုးပေါ့နော်စာနဲ့ပုံနဲ့ combine လုပ်ထားတာစာနဲ့ဗီဒီယိုနဲ့ combine လုပ်ထားအဲ့ဒီနေရာမှာကျွန်တော်တို့လုံးဝမေ့လို့မရတာ graphics ပဲ graphics ဆိုတာပုံလေးတွေပေါ့နော်ဆိုတော့ပုံလေးတွေကပုံမှန်တော့ကျွန်တော်ကအဲဘယ်လိုပြောရမလဲမဆွဲဘဲနဲ့ပေါ့နော်ဟိုကျွန်တော်အဲ့ကြောင့် graphic designer ဆိုတာလုပ်တခုကရှိလာတာပေါ့နော်ဆိုတော့အခုနောက်ပိုင်းက digital marketing ကအရန်တိုးတက်လာတဲ့အခါမှာကျွန်တော်ကလူတွေဒီအကြောင်းလေးတစ်ခုဖတ်လိုက်တာနဲ့ဆက်ပြီးတော့ဖတ်ချင်အောင်ပေါ့နော်ဒီပုံလေးတစ်ခုကိုကြည့်လိုက်ရင်လည်းဆက်ပြီးတော့ဖတ်ချင်ပေါ့ကျွန်တော်က graphic design တွေကျွန်တော်ဆွဲကြတာပေါ့နော်ဆိုတော့ပုံလေးတွေလည်းကျွန်တော်ဆွဲကြတယ်အဲ့ဒါလေးတွေဆွဲပြီးတော့များများတင်လေလူတွေကပို့ပြီးတော့ကျွန်တော်ရဲ့ကြော်ညာကျွန်တော်ရဲ့ကြော်ညာလေးကြည့်ချင်နေပေါ့နော်ဆိုတော့နောက်ဗီဒီယိုလုပ်တယ်ဆိုလည်းဗီဒီယိုကျွန်တော်ကအတူလေးတွေပေါ့စိတ်ဝင်စားလောက်ပဲဟာမျိုးလေးတွေအဲ့လိုမျိုးလေးတွေကျွန်တော်ကဖြစ်ဖို့လူတွေအပြင်ကျွန်တော်နမူနာလေးတွေနည်းနည်းသွားကြည့်ကြည့်ပေါ့ဘယ်လိုမျိုးလေးတွေကပို့ပြီးတော့စိတ်ဝင်စားတယ်ကိုဆိုရင်ကဘယ်လိုဟာမျိုးကြီးကြည့်လဲဘာလို့မျိုးလေးကျွန်တော်စဉ်းစားတာเนาะအဲ့တော့ format ကိုစဉ်းစားတဲ့အခါမှာကျွန်တော်တို့ထည့်စဉ်းစားမှာ graphics ဆိုတဲ့အခါမှာတော့အကြိုက်ရင်ကျွန်တော်ကဟိုမှာ canvas လို့ပြောလीအဲ့လိုမျိုး canvas software ရှိတယ်အဲ့လိုဟာမျိုးနဲ့လုပ်တဲ့ဟာမျိုးရှိဒါကတော့ဟို professional မဟုတ်ဘူးပေါ့เนาะကိုယ့်ဘက်ကိုလုပ်လို့ရတယ် professional ဆိုတော့ကျွန်တော်ကဟို adobe illustrator တို့ပေါ့เนาะ illustrator တို့ပေါ့နော် photoshop တို့မဆွဲတာမျိုးလေးအဲ့လိုမျိုးကြီးကျွန်တော်တော့တွားလို့ရတယ်အဲ့ဒါကတော့ကိုယ်ကိုယ်တိုင်ကလုပ်နိုင်လို့ဆိုတော့ကိုကောင်းတာပေါ့လုံးနိုင်ဆိုတော့ကျွန်တော်ကပေးပြီးတော့တခြားလူပေးလို့ရမျိုးရှိတယ်။ဒါအဲ့ဒါအရင်လိုတယ်။နောက်အဲ့ဒီဟို website တွေဘာတွေမှာဆိုတော့ UI UX design ဆိုပြီးရှိတယ်။ဆိုတော့ဒီ website မှာ graphic တွေဘယ်လိုပေါင်းထည့်မလဲ။ဘာညာဘယ်လိုtheme ကိုဘယ်လိုတောင်းမလဲ။အဲ့လိုမျိုးတွေကအရင်အရေးကြီးတယ်ခုနောက်ပိုင်းပေါ့နော်။အဲ့တော့ကိုကဟိုတကယ် CY လုပ်နေတဲ့လူတွေကကြာတခု business တခုစရမယ်ဆိုတော့အဲ့လိုဟာမျိုးတွေအတွက် graphic designer က professional ပေါ့။အဲ့လိုမျိုးတွေကြီးကျွန်တော်တို့ကထည့်ပြီးစဉ်းစားရမျိုးရှိတယ်။
အဲ့ဒါကတကယ်တွင်ကျင်လာတဲ့လုပ်ငန်းတစ်ခုပေါ့နော်ဆိုတော့ graphic design နဲ့ပတ်သက်ပြီးတော့နောက်တစ်ခုကတော့ထည့်ပြီးစဉ်းစားတာပါလဲဆိုတော့ channel ပေါ့နော် channel ဆိုတဲ့အခါမှာဒီမှာ website တို့ application တို့အဲ့တော့နောက်တစ်ခုကကျွန်တော်ကအခုခဏပြောတာကျွန်တော်အခုဒီကပြောမှာ social media အကြောင်းပဲပြောသွားကြမှာပေါ့နော်ဆိုတော့တခြား application တွေရှိမယ်တချို့ဆိုလဲ application ထုတ်ပြီးတော့ဒီ application တွေမှာဥပမာKB mobile banking ဆိုလို့ရှိရင် mobile banking မှာတို့ဟိုပုံမှန်တို့ဆိုရင်ကစဉ်းစားကြည့်တာ mobile banking ရိုးရိုး mobile banking app ရှိတယ် main app ကြီးရှိတယ်ဒါကိုဒါအပြင်ဘာလို့သူတို့ဟိုအလွယ်သုံးလို့ရတယ်ပေါ့နော် pocket money ဘယ်လိုပြောမလဲအလွယ်သုံးလို့ရတယ်ဥပမာ wave money တို့ KBZ pay တို့ပေါ့နော် one pay တို့ဘာလို့သူတို့ဒီလိုထုတ်တာလဲဆိုလို့လူတွေကဒီဟာနဲ့အလွယ်တကူသုံးပြီးတော့ပေါ့နော်သူတို့ရဲ့ banking system တွေသုံးတာကြောင့်သူတို့လုပ်ကြတာပေါ့နော်ဒါ marketing strategy တစ်ခုပဲဆိုတော့ဒီတိုင်းဥပမာ AGSO AGD bank ဟို mobile banking ရှိတယ်လားဒီမှာ ARD ဆိုလို့ ARD mobile banking ရှိရပဲဒါပေမဲ့တို့ဘာထက်လုပ်လဲဆိုရင် ARP AGD pay တို့ 1P တို့ဒါမျိုးတို့ထက်လုပ်ကြဆိုတော့ဒီ app တွေကိုသုံးပြီးတော့တို့ရဲ့ service ကိုပို့ပြီးသုံးလာတယ်ဒီ app ကလည်းကျွန်တော်တို့ရဲ့ daily usage မှာပို့ပြီးတော့လွယ်ကူတဲ့ဟာမျိုးပေါ့နော်အဲ logic ကအဲ့ဒါပေါ့နော်ဆိုတော့လူတွေလွယ်လွယ်ကူကူနဲ့သုံးနိုင်လေလေ user friendly ပို့ဖြစ်လေလူရပို့သုံးနိုင်မယ်ပေါ့နော်အဲ့လိုမျိုးတစ်ခုရှိတယ် quality တွေရောနည်းနည်းရောပါမှာအဲ့လိုမျိုးရှိအဲ့တော့ကိုကဘလို channel ဘလို website တွေတော့ကို website ရေးရဆိုလဲတလူပဲအဲဟိုကိုရဲ့ဟိုဒီ company တို့ website တခုထားထားရဆိုလဲဒီ website က user friendly ဖြစ်ဖို့လိုတယ်အဲ့လိုမျိုးရှိရမှာเนาะဆိုတော့အဲ page မှာတင်တယ်ဆိုလဲကျွန်တော်ကဘလို့ဟိုဘလို့ပုံစံနဲ့တင်တယ်လူရဲ့ဒါဝင်ကြည့်လိုက်ရင်ဒါနှိပ်ဒါရဒါအဲ့လိုမျိုးပေါ့နော်ဟိုကိုကဟိုကိုရဲ့ tab စီကအရန်ရိုးရှင်းတဲ့လွယ်ကူရိုးရှင်းတဲ့ဟာမျိုးတွေကျွန်တော်ဖြစ်နေဖို့လိုတယ်အဲ့တခုရှိအဲ့တော့အဲ့ဒါက template နဲ့ပတ်သက်ပြီးတော့စဉ်းစားတာပေါ့နော်အဲ့တော့အာနောက်တစ်ခုက page ပေါ့နော် page ကို create လုပ်တယ် page create လုပ်တာကတော့အပြင်ကျွန်တော်တို့လက်တွေ့သွားမယ်ပေါ့နော် create လုပ်တာအရင်လွတ်တယ်ဒါပေမဲ့အထင်းမှာတစားပလာထည့်ရတော့နည်းနည်းလေးလက်ဝင်တယ်ပေါ့နော်အဓိကအဲ့တစားပလာထည့်ရတာနော်ဟိုလိုအပ်တဲ့ဥမာထားပါတော့ဗျာကျွန်တော်တို့က page ကိုတော့ဖွင့်ထားတယ် page ကဘာနဲ့ပတ်သက်ပြီးလုပ်တယ်ဥမာဒါဆိုရင် cafe serving healthy and tasty treats ပေါ့နော်ဆိုတော့ little lemon ဆိုတော့သူက cafe ဆိုင် cafe ဆိုင်ဆိုတော့သူကသူ့ရဲ့ info မှာ cafe ဆိုင်ဆိုတာမျိုးသူကထည့်ရထားတယ်အမျိုးကြီးကျွန်တော်ဖြုတ်ဖို့လိုတယ်ပေါ့နော်ဆိုတော့အဲ့တော့အောက်မှာဆက်တွေ့ရမယ့် email address ရှိမယ်သို့မဟုတ်ဖုန်းနံပါတ်ရှိမယ်ပေါ့နော်ဆိုတော့နောက်တစ်ခုကဒီဟာနဲ့ပတ်သက်ပြီး tax ကြီးပေါ့နော် tax ဆိုတာဟိုဘယ်လိုပြောရမလဲဟို level တက်ထားတာမျိုးပေါ့နော်ဥပမာကျွန်တော်က food and drink လားစားသောက်စားသောက်ဒါမှမဟုတ်လို့ဆိုလို့ရှိရင်ကျွန်တော်က jewelry လားပေါ့နော်အစုံအဲ့လိုဟိုတွားမဲ့ specific တစ်ခု product ရဲ့level ကိုကျွန်တော်ကကတ်ထားပေးဖို့လိုတယ်နောက်ဖွင့်ရင်ပေးချိန်နေကျွန်တော်တိချလောက်ထားပေးဖို့လိုတယ်အဲ့နောက်တစ်ခုက graphics ခုနရှိရပြော graphics ကဘာမှမဖြစ်ပဲဒီမှာဆိုရင်ကျွန်တော်တို့ cover photo ရှိမယ်ရှေ့က profile picture ရှိမယ်ဒါတွေကမိထားလို့မရတဲ့အရာတွေပေါ့နော်ဒါတွေကိုကျွန်တော်တို့လူကြည့်ချင်အောင်ကျွန်တော်ဆွဲမှကျွန်တော်ရှိလို့ဟိုလာမှာပေါ့နော်ဆိုတော့နောက်ခုနပြောလိုက်လို့ဟိုတကယ် professional တွေပဲကျွန်တော်တို့ဆွဲထည့်ရမယ်လို့တော့မဟုတ်ဘူး professional တွေငှားရမယ်မိန်းကားနေရမယ်လို့တော့မဟုတ်ဘူးကိုယ်ကိုယ်တိုင်ခုနပြောရဲ free လုပ်လို့ရတဲ့အပြင်လည်းရှိတယ်ပေါ့နော် copyright နဲ့မညီတာဆိုလို့ပေါ့နော်နောက်တစ်ခုက Instagram ပေါ့နော်ဆိုတော့ခုနကကျွန်တော်ပြောခဲ့သလို platform ဒီနှစ်ခုကတော့ကျွန်တော်တို့ဟို online မှာ digital marketing လုပ်တော့မယ်ကိုယ့်ရဲ့business တစ်ခုတည်းကျွန်တော်တေးသေးလေးပဲဖြည်းဖြည်းကြီးကြီးပဲဖြည်းဖြည်းလုပ်မယ်ဆိုတော့ကျွန်တော် platform နှစ်ခုလုံးကိုတွဲသုံးဖို့ recommend ပေးခြင်းတယ်တစ်ခုလည်းမသုံးပါနဲ့တော့နှစ်ခုသုံးပါအဲ့လိုမျိုးရှိတော့အဲ့ဒီမှာကျွန်တော်တို့ကInstagram မှာလည်းကျွန်တော်လုပ်လို့ရတဲ့အပိုင်းရှိတယ်ဆိုတော့အဲ့တော့ audience ကိုနားလဲပရိသတ်ကိုနားလဲအဲ့တော့ကျွန်တော်တို့ပြန်ပြီးစဉ်းစားမယ်ဆိုရင်ပထမအဦးဆုံးတစ်ခုက people who like your page ကျွန်တော်တို့ရဲ့ page ကို like လုပ်ထားတဲ့လူတွေเนาะဒါကကျွန်တော်တို့ business နဲ့အနီးဆက်ဆုံးလူတွေ page ကို like လုပ်ထားရဆိုရင်ကျွန်တော်တို့တင်တာချက်ချင်းမြင်ရချက်ချင်းမြင်ရမယ်ဆိုတော့ဟိုဘယ်လိုပြောရမလဲ page like လုပ်ထားပြီးမယ်ကိုယ့်ရဲ့ဒီ page နဲ့ခဏဟုတ်ဘယ်လိုပြောအဦးကထားပါတော့ဗျာခဏမတွေ့တော့မတွေ့ဒီ page ကတင်နေတဲ့ post ကိုတိတ်မကြည့်ပြဘူးเนาะ like တွေလည်းမပေးပြဘူး comment တွေလည်းမပေးပြဘူးဆိုရင် like လုပ်ထားတော့ညာလေဒီ page ရှာ post ကိုတင်တိုင်းတွေ့ချိန်မှာတွေ့ရတော့မယ်ဒီ page ကဝေးသွားပြီမပြောလို့ရတယ်เนาะ Facebook ရဲ့သူ့ရဲ့ logic ကိုရဒီ page or ဒါမှမဟုတ်ဒီ account အဲ့လိုမျိုးနဲ့ engage တိတ်မလုပ်ဘူးဆိုရင်သူကတိတ်မပြတော့တိတ်မပြတော့အဲ့လိုဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဟိုတခြားလူတွေနဲ့ထပ်ပြီးစဉ်းစားရင်တော့ကျွန်တော်တို့ like page ကို like လုပ်ထားတဲ့လူတွေကတော့ကျွန်တော်တို့ရဲ့အနီးဆက်ဆုံးပိတ်သက်တယ်ပဲ။ငါလို့စဉ်းစားလို့ရတယ်။အဲ့ဒီရဲ့အပြင်နောက်ထပ် subscribe တစ်ခုရှိတယ်။သူကနည်းနည်းပို plan တယ်။အဲ့ဒီမှာဘယ်သူတွေရှိလဲဆိုတော့ followers ရှိတယ်။page ကို follow လုပ်ထားတယ်။
သူတို့ကရောမမြင်ရအောင်လားဆိုတော့မြင်ရတယ်ဒါပေမဲ့ like လုပ်ချားတဲ့လူတွေကတော့ patient activity ရှိနေပို့ပြီးတော့နှိစက်တယ်ပြောချင်တာနှိစက်တယ်ဆိုတာကဟိုသူတို့ရှိကို reach ရောက်ဖို့အတွက်နှုံးကပို့များတယ်ပေါ့နော်အဲ့လိုရှိတယ်ဒါသူတို့ကလည်း like လုပ်ထားတယ်ဆိုတာသူတို့ကြိုက်လို့ like လုပ်ထားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးရှိတယ်တချို့က follow ပဲလုပ်တယ် like မလုပ်ထားဘူးအဲ့လိုမျိုးလည်းရှိတယ်နော်ဆိုတော့ follower ကဒုတိယအဆင့်မှာရှိမှာကျွန်တော်တို့เนี่ยနည်းနည်းလေးလှမ်းတယ်နောက်ထပ်တစ်ဆင့်ကတော့ people reach ကတော့ကျွန်တော်တို့တစ်ခါတလေ boost လုပ်လိုက်လို့ရောက်သွားတာမျိုးရှိမယ်တစ်ခါတလေဒီ like လုပ်ထားတဲ့လူက share လုပ်လိုက်လို့เนาะ share လုပ်လိုက်လို့ဥမာထားပါတော့ကျွန်တော်တငယ်ချင်းတယောက်ကဒီ page ကို like လုပ်ထားတယ်သူကသူအဲ့ page ကတင်တော့ကြိုက်တာကြိုက်လို့တော့လည်းကောင်း promotion ကြောင့်တော့လည်းကောင်းမဲဖောက်တာကြောင့်တော့လည်းကောင်း share လိုက်တယ်အဲ့လို့ဆိုကျွန်တော်ကတွေးလိုက်တယ်ဒါဆိုလဲကျွန်တော်ကဒီကျွန်တော်ရှိတဲ့စင်ရောက်လာတာပေါ့เนาะဒါမျိုးဆိုရင်လည်းကျွန်တော်က reach လို့ကျွန်တော်ပြောလို့ရတယ်အဲ့ boost လုပ်လိုက်တဲ့အခါမှာတွေ့လဲဟာမျိုးဆိုလဲကျွန်တော် reach လုပ်လို့ရတယ်အဲ့တော့ဟို audience ဆိုကျွန်တော်ဒီလိုမျိုးသုံးမျိုးဖွဲ့လို့ရတယ်เนาะဆိုတော့အနည်းဆက်ဆုံးလူတွေကတော့ကျွန်တော်တို့ရဲ့ page ကို like လုပ်ထားတဲ့လူတွေပဲအဲ့တော့တစ်ခုခုကိုဝယ်စီခြင်းမီဆိုရင်တော့ကျွန်တော်ဒီလူတွေကိုဝယ်အောင်လုပ်အောင်ပါဒီလူတွေကိုဝယ်အောင်လုပ်အောင်ပါပေါ့เนาะအဲ့လိုမျိုးရှိတယ်။ channel လူတွေကကျွန်တော်လည်းနည်းနည်းလမ်းတယ်เนาะအဲ့လိုရှိပါတယ်။အဲ့တော့ page ရဲ့စစချင်းမှာတော့ကျွန်တော်ဒီလိုလူမျိုးတွေရအောင်များများစုပါအဲ့တော့ဘာတွေရှိလဲပေါ့နော်ဆိုတော့ Facebook page က benefits တွေကဘာတွေရှိလဲဘာတွေရှိလဲဆိုတော့ဒါကတော့တော်များတည်ပြီးသားပဲကျွန်တော်တို့ business နဲ့လူတွေ interact လုပ်လို့ရတယ်ဒီ business အတွက်ဟို sign တစ်ခုလိုပဲပေါ့နော်ကျွန်တော်တို့ business အတွက် sign တစ်ခုလိုပဲ2C နောက် join ရလုပ်လို့ရတဲ့ပိုင်းတွေရှိတယ်ဘယ်သူတွေအတွက်လဲဆိုရင် organization တွေကျွန်တော်တို့ organization တွေရှိမယ်နောက် charity တွေ public figures တွေဒီ business စီးပွားရေးလုပ်ငန်းတွေအတွက်တော်လို့ရတဲ့ဟာမျိုးပေါ့နော် Facebook page ရှိတယ်။ Now Facebook profile ပေါ့ဒီနှစ်ခုကိုကျွန်တော်ကွဲအောင်လုပ်ဖို့လိုတယ်။အဲ့တော့ဟိုမကွဲတဲ့အပိုင်းတွေရှိတယ်ပေါ့နော်။ဥပမာကျွန်တော်ကိုစားပြုတဲ့ account တစ်ခုရှိတယ်ကျွန်တော်မိုးချေချော်ဆိုပြီးရှိတယ်။အဲ့ဒါကိုကျွန်တော် Facebook profile လို့ပေါ့။ account ပေါ့နော် Facebook account ။ဒါကဘာလုပ်ဖို့အတွက်ပဲလဲဆိုရင်ကျွန်တော်တို့ friends တွေကျွန်တော်တို့ family တွေကျွန်တော်မိသားစုတွေတကယ်ချင်းတွေအတွက် information တွေ sharing လုပ်ဖို့နော်။နောက်တစ်ခုကဒီကိုသိကျင်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ကချိတ်ဆက်ပြီးတော့ဟိုဟာလုပ်ဖို့ပေါ့နော်ရှာဖို့ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ရှိတယ်ကျွန်တော်စိတ်ဝင်စားတဲ့အားတွေကျွန်တော်ဝင်ကြည့်ဖို့ရှိတယ်ပေါ့နော် post တွေကျွန်တော်တင်မယ် post ဓာတ်ပုံတွေ share လုပ်မယ် video တွေ upload လုပ်ဒါက Facebook profile နဲ့ပတ်သက်ပြီးလုပ်လို့ရတဲ့အတိုင်းတာတွေပေါ့နော်ဘယ်လိုတွေ့လဲဆိုရင်တော့ people want to connect with friends so friends တွေနဲ့ကျွန်တော် connect လုပ်ချင်တယ် family တွေကျွန်တော် organize ကျွန်တော် like တဲ့ site တွေ organization တွေကျွန်တော်တို့ကြည့်မယ်ပေါ့တည်င်းတွေကြည့်မယ်အဲ့ PC ရေဝင်မယ်ပေါ့နော်ဆိုတော့ဟိုဒီနှစ်ခုကကြည်တော့ခွဲတယ်လို့ထင်ရတယ်ဒါပေမဲ့တချို့ဟို page နဲ့လောက်ရမယ့်နေရာမှာ profile နဲ့လုပ်နေတဲ့အတိုင်းတိုင်းဥမာစာကြည့်တိုက်တစ်ခုကိုပိုစားပြုပြီးကျွန်တော်ဖွင့်တယ်ဆိုရင် profile တစ်ခုနဲ့မလုပ်သင့်ဟို account မဖွင့်သင့်ဘူး page ဖွင့်တယ်နော်စာကြည့်တိုက်တစ်ခုကိုပိုစားပြုတာဖြစ်တယ်ပဲကျွန်တော်က page ဖွင့်တယ်ဆိုတော့ page မှာကျတော့လောက်ရကင်ရအတိုင်းတားဟိုအတိုင်းတားရပို့ပြီးတော့ function တွေကပို့ဆုံးတယ်ပို့ဆုံးတယ်နောက်တစ်ခုကဟိုစာကြည့်တဲ့ကိုကိုစားပြုတယ်ဆိုတဲ့အတွက်ကျွန်တော်တို့က profile မဖြစ်တင်ပေါ့နော်အဲ့ဒါလေးကျွန်တော်တို့ပွဲအောင်လုပ်ဖို့လိုတယ်အဲ့တော့စီးပွားရေးလုပ်တဲ့ business marketing လုပ်တဲ့အခါမှာလည်းဒီလိုပဲကျွန်တော်တို့က page ပဲဖွင့်ဖို့လိုတယ် profile မဖြစ်တင်ပေါ့ဒါလေးကျွန်တော်တို့ပွဲဖို့လိုပါတယ်ဒါတော့ basic ပေါ့နော်အဲ့တော့ Facebook page အပိုင်းကိုကျွန်တော်နည်းနည်းလေးပြန်ကြည့်ကြည့်မယ်ပေါ့နော် Facebook page မှာကျွန်တော်ဘာတွေလုပ်လို့ရလဲဘာတွေလုပ်လို့ရလဲဆိုပထမတစ်ခုက events လုပ်လို့ရ events ကဟို page ရှင်းမှာကျွန်တော် tab တစ်ခုရှိတယ်။အဲ့ဒီမှာကျွန်တော် events လို့လုပ်ရတယ်။ဒီ events ကိုလာတော့ events တွေလုပ်ချင်ရပြီဘာဖြစ်လဲဆိုတော့ဟိုကျွန်တော်တို့ရှိနေရဆိုတာလူကိုသိတယ်။ဥပမာကျွန်တော်အနာတဝိုက်မှာကျွန်တော် location နားတဝိုက်မှာ events တစ်ခုရှိရဆိုရင်ကျွန်တော် load တက်တယ်။ဘယ်သူကတော့ main site လောက်တဲ့ events ကိုမိနာမှာရှိပါတယ်ပေါ့နော်။ဆိုတော့အဲ့ဒါကတနည်းအားဖြင့်ပတ်စံမကုန်တဲ့ကြော်ညာလေးပဲပေါ့နော် events တွေ၃မှာ3၃လို့ရတယ်။ကိုယ့်ရဲ့ site မှာဥပမာထားပါတော့ခုဆို coffee time ဒီမှာဆိုလို့ရှိရင်ကြပြရုပ်ပွဲလို့ပါတယ်အဲ့လိုမျိုးလေးရှိတယ်နော်အဲ့ event ရှိ now story ရှာလိုက်ဒီလိုပဲအဲပုံမှန် update လေးတွေကျွန်တော်တင်ပေးနေရပါတော့ဟိုမှာကျွန်တော်တို့ page ကဒီနေ့မလုပ်မယ်ဘယ်လိုမျိုးပေါ့နော်ဘယ် site မှာဘယ်လိုရှိတယ်ဒါမျိုးလေးကျွန်တော်တို့ရှိတယ်နောက်တစ်ခုက shop ပေါ့နော် shop ကတော့ဟိုနည်းနည်းလေးလက်ဝင်နဲ့လောက်ရတာဥပမာကျွန်တော်တို့ product site shop တွေမှာထည့်ထားတာမျိုးပေါ့နော်အဲ့လိုမျိုးလေးကျွန်တော်တို့လုပ်လို့ရတဲ့အပိုင်းရှိတယ် now group လောက်ထားလို့ရတယ်နော် group ကတော့ဟိုဒီထဲကိုဝင်မဲ့သူကကျွန်တော်ကနည်းနည်းတော့ညံပြရတာနော်ဒီဥမာထားပါတော့ကျွန်တော်ကဟိုထားဟမ်းမိတ်ရောင်းပြီးတော့ဒီဟမ်းမိတ်ကိုချစ်တဲ့သူများဖွဲ့လို့ပါလို့ဆိုတော့နည်းနည်းလာဖို့တော့နည်းနည်းခက်တာပါနော်အဲ့တော့ဒါပေမဲ့အဲ့လိုမျိုး page name နဲ့မဟုတ်ဘဲနဲ့ဟမ်းမိတ်အကြောင်းမျှဝေမယ်ပါ냐ဆိုပြီးတော့ကျွန်တော်ကဒီ sign ရဲ့ theme လေးနဲ့
အဲ့လိုမျိုးဝင်ဝင်ပြောတာမျိုးဆိုရင်တော့တမျိုးဖြစ်ကောင်းဖြစ်မယ်ပေါ့နော်အဲ့လိုရှိတယ်နောက် live လုပ်လို့ရခုနောက်ပိုင်းတော့ live ကြီးအများစုလုပ်ကြတယ် live series ရောင်းကြတယ်ပေါ့နော်ဆိုတော့ဒီလိုမျိုးရှိပါ live series ရောင်းတဲ့ခါမှလည်းမျိုးရှိတယ်ပေါ့နော်ဆိုတော့ဟောတချို့ကလည်းပုံမှန်ဒါကြီးပဲရောင်းသွားဒီလိုရောင်းသွားတာမျိုးရှိတယ်တချို့ကလည်းမဟုတ်သူကအဲ့လိုပြောမယ် event scene နဲ့ရောင်း event scene နဲ့ရောင်းတော့ဇောင်းကဒီနေ့ကတော့ဘာနေမှလို့ live series ရောင်းပါမယ်ဘယ်လို promotion တွေရှိပါလဲပေါ့ဆိုတော့အမြဲတမ်းရောင်းနေတဲ့ဟာပုတ်တဲ့ခါကျဒီလိုတစ်ခါလေးဝင်ကြည့်ရင်းနဲ့ဝယ်လိုက်တာမျိုးပါကြတယ်။သူ့ရဲ့ product ကလည်းဟိုလူတွေဝယ်ထိုင်လောက်တဲ့ product တော့ဖြစ်ရမှာပေါ့နော်။အဲ့ဒါတော့အမျိုးမျိုးရှိပါ။အဲ့ဒါအတွက်လည်းကျွန်တော်ပြပါမယ်။အဲ့တော့ Facebook page following ကိုဘယ်လိုတိုးအောင်လုပ်လဲတဲ့နော်။ follower တွေတိုးအောင်ဘယ်လိုလုပ်လဲဆိုရင်ကျွန်တော်တို့ cover photo ထည့်ဖို့ထည့်ရမယ်เนาะနောက် friends ကို invite လုပ်တာဒါကတော့အများစုလုပ်တတ်ကြရဲ့နောက်တစ်ခုက share button ကို click လုပ်တယ်ဟုတ်တယ်နောက်တစ်ခုကကျွန်တော် welcome post တွေပါတင်မယ်ပေါ့เนาะနောက် page ရဲ့အပေါ်မှာ pin တွေပါတွေလုပ်ထားမယ် post ကိုနောက် relevant groups တွေကျွန်တော် join ထားမယ်เนาะနောက်တစ်ခုက outside facebook เนาะ outside facebook ဆိုတာဥပမာကျွန်တော်ကဒီ page ကို facebook ထဲမှာပဲ share နေရမှာကျွန်တော်လုပ်တယ်ဆိုတာထက်အဲ့ဒီ page ကိုကျွန်တော်ကထားပါတော့viber group တဲမှာသွား share တာပဲဥပမာပေါ့နော်ဆိုတော့ facebook yoyo message ကနေသွားပို့လိုက်တာမျိုးပေါ့အဲ့လိုမျိုးပေါ့နော် instagram မှာ instagram account မှာ facebook page ကိုပြန်သွားကြုံရမျိုးအဲ့လိုမျိုးရှိတယ်ပေါ့နော်ဆိုတော့ဟိုအဆုံးပဲနော် facebook ထဲမှာပဲအတူ share ပါဟောက share ပါအောင်ဆိုတာမျိုးသွားပြီးတော့ဒီ page ကိုသွားလုပ်နေတာတဲ့ facebook ရဲ့ပြင်ပါမှာလည်းရအောင်ကျွန်တော်ကတခြားနည်းနဲ့ရအောင်ကျွန်တော်လုပ်လို့ရတဲ့အပိုင်းရှိတယ်ဟုတ်community တခုကို maintain လုပ်ပါအဲ့ဒါတော့နည်းနည်းလေးခက်တယ်ဥပမာထားပါတော့ကျွန်တော်တို့ဆိုရင်ဒါကတော့အဖွဲ့ကြီးမှုလို့ပေါ့နော်ဟိုစီးပွားရေးနဲ့တော့မဆိုင်ဘူးပြောချင်တာဥပမာ MBBF ဆိုကျွန်တော် MBBF Facebook group ရှိတယ်သဘောတရားပြောတာဒါဆိုရင်ကျွန်တော်ကဒီ network ကြီးတခုကိုဒီ group ထဲမှာကျွန်တော်က maintain လုပ်ထားတယ်ဒါသူ့ရဲ့သဘောတရားပြောတာပေါ့နော်ဆိုတော့ကိုကဒီ business တခုလုပ်ပြီဆိုလဲဒီနာနဲ့ပတ်သက်ပြီးတော့ group ကိုဘယ်လိုလုပ်လို့ရမလဲခုနကကျွန်တော်ပြောသလို diet တော့လုပ်လို့ရမှာဥပမာကျွန်တော်ကစာအုပ်တွေရောင်းတယ်စာအုပ်ချစ်သူများအဖွဲ့ကလေးမျိုးလုံးမလားပေါ့နော်အဲ့ဒီမှာကျွန်တော်ရဲ့ page အနေနဲ့ကြော်ညာသွားပြီးကြော်ညာတဲ့သဘောမဟုတ်ဘဲနဲ့ကျွန်တော်တို့ဘယ်လိုမျိုးငွေလို့ရမလဲပေါ့အဲ့လိုမျိုးလေးပေါ့အဓိကတော့ community တခုကို maintain လုပ်ထားဖို့ဒီ page အနေနဲ့ပေါ့အဲ့လိုမျိုးလေးလုပ်နိုင်ဖို့ကောင်းတယ်နောက် feedback တွေ collect လုပ် feedback နော်တချို့ page တွေကမလုပ်ထားလဲဆိုတော့ review တွေပိတ်ထား review ပိတ်ထားတော့ customer တွေကဘာပြောလဲဆိုတော့အဆင်မကြရဘူးအဘ review လာမှာဆိုလို့ bad review လာမှာဆိုလို့ဆိုကျွန်တော် service ကိုကောင်းအောင်ပေးပါတော့ service comment review လာမှာမဟုတ်ဘူးလေအဲ့တော့အတန်တွေနားထောင်ပြီးတော့ကျွန်တော်ကောင်းအောင်ပူကောင်းဒီချက်ပူကောင်းအောင်လောက်ရမှာဆိုတော့ feedback တွေကို gather ဟိုစုဆောင်းမှုဟာကျွန်တော်အရင်အရေးကြီးတယ်เนาะအဲ့တော့ feedback တွေ review တွေပိတ်ထားမှုပါမယ်ကျွန်တော်မလုပ်တင်ဘူးနောက် frequently post လို့ပါအဲ့ဒါလည်းအရင်အရေးကြီးတယ်မကြာခဏ post တင်ရအဲ့ဒါအရင်အရေးကြီးတယ်ဒီဒီဟို online ကနေ marketing လုပ်တော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ business ကိုကျွန်တော်ကမကြာခဏ post တင်နေဖို့လိုတယ်။ရက်သွားပြားဘာမှလည်းမကြည့်ပါဘူးကွာဆိုပြီးငါမတင်သေးဘူးပေါ့။အဲ့လိုမျိုးမဟုတ်ဘူး။မကြာခဏ post တင်နေဖို့လိုတယ်။နော်ဆိုတော့တချို့ဆိုရင်တရက်ထဲ story 3-4 ခုတက်ထားတယ်။ဆိုတော့ဆိုတော့ကိုကပုံမှန် activity တွေရှိနေပါတယ်။ဒီလူတွေလာနေပါတယ်ဆိုတာမျိုးကျွန်တော်ပြတာ။အပြင်ကျွန်တော်လက်တွေ့နမူနာလေးတွေပြ။ဒါကကျွန်တော်တို့ page ကို follower များအောင်လုပ်တဲ့ need တွေပေါ့။ဆိုတော့ဟိုဒီထဲမှာတော်တော်များများသုံးလို့ရတယ်လုပ်လို့ရတဲ့အပိုင်းတော်တော်လုပ်လို့ကောင်းတဲ့အပိုင်းရှိတယ်ဥပမာကျွန်တော် full post ကို frequently တက်ပါတော့ကျွန်တော်လုပ်လို့ရတဲ့အပိုင်းပေါ့နော်အဲ့လိုတင်တဲ့အခါမှာလူတွေကြည့်ကြအောင်ဘယ်လိုလုပ်မလဲဆိုတော့ app တွေကျွန်တော်သုံးလို့ရတဲ့အားမျိုးရှိတယ်ပြီးကျွန်တော်ပြပါမယ် Now တစ်ခုကဒါ post content that your followers will care about ဆိုတာကျွန်တော်တို့ page ကိုကြိုက်လို့ like လုပ်ထားတဲ့လူတွေ follower တွေကြိုက်လောက်မဲ့အားမျိုးတွေပဲ post တယ်နော် post frequently ဆိုတဲ့နေရာမှာတင်ကြတာဆွတ်တင်ပြီးတော့ဘူးမှမကြည့်ချင်တော့လောက်အောင်လည်းမလုပ်နဲ့ဘူးเนาะအဲ့တော့ကိုတင်တဲ့ဟာတွေကကိုရဲ့ page ကို like လုပ်ထားတဲ့လူတွေ follow လုပ်ထားတဲ့လူတွေကြိုက်လောက်မဲ့ဟာမျိုးတွေလည်းဖြစ်ပေါ်တော့လို့ရတယ်เนาะဆိုတော့အဲ့လိုမျိုးကျွန်တော်တို့ဟိုစဉ်းစားပါဒါကဟိုကျွန်တော်တို့ page ကို follower တောင်းလို့လုပ်လဲဆိုတော့ပတ်သက်မကုန်ဝဲလုပ်လို့ရတဲ့အပိုင်းတွေပေါ့เนาะအဲ့တော့ပိတ်တက်ဆိုတဲ့နေရာမှာခုနကပိတ်တက်ရဲ့ level ကိုကျွန်တော်ခွဲပြီးသွားတယ်အခုကျွန်တော်တို့ပိတ်တက်အမျိုးအစားကိုခွဲပြီးနော်ဆိုတော့အစပိုင်းကနည်းနည်းလေးပြင်ဖို့တော့ကောင်းလို့ပြီးရင်ကျွန်တော်တို့ breakout room ထဲမှာကျွန်တော်သွားပြီးတော့ case study ကိုခွဲရပါမယ်နော်လောက်ပါမယ်နော်ဆိုတော့ခဏလေးတော့ဒီခံပြန်ထောက်ပို့ပါအဲ့တော့audience ကိုကျွန်တော်3မျိုးခွဲလို့ရဒီမို3မျိုးဆိုတာ audience အမျိုးအစားလိုက်ကျွန်တော်တို့ခွဲလိုက်မှာလို့ပြောတာပေါ့နော်ဆိုတော့ demographics ရခွဲလို့ရတယ် interest ရခွဲလို့ရတယ် behavior ရခွဲလို့ရတယ် demographics ဆိုတာဘာတွေပါလဲဆိုတော့ demographics မှာဒီအသက်တို့ gender တို့နောက်နော်ဒီ household income တို့လောက်ကိုင်းတို့ပညာရေးတို့ location တို့အဲ့ဒါတွေကိုကျွန်တော်ဒီမိုဂရက်ဖစ်ဆိုခေါ်တယ်เนาะအဲ့လိုမျိုးအနေထားအရကျွန်တော်တို့က
ဟို audience ကိုခွဲလို့ရတယ်ဥမာထားပါတော့ကျွန်တော်ကအာ post တစ်ခုကိုကျွန်တော် boost လုပ်တော့မယ်ဆိုရင်အဲကျွန်တော်ရန်ကုန်မှာရှိတဲ့လူတွေအသက်ဘယ်လောက်ကဘယ်လောက်အတွင်းဘောနော်အမျိုးသမီးအမျိုးသားပေါ့အဲ့လိုမျိုးကျွန်တော်တို့က audience ကိုခွဲပြီးတော့ကျွန်တော် boost လုပ်ဒါဆိုရင် audience တမီးလို့ပေါ့နော် demographics ကြီးကကျွန်တော်ကခွဲတာနောက်တစ်ခုက interest ကြီးကခွဲလို့ရ interest ကြီးဆိုရင်တော့ခုမှအာ hammock ကိုကြိုက်တဲ့လူများနော်အဲရန်ကုန်မှာနေပြီးတော့ hammock ကိုကြိုက်တဲ့ main ကလေးတွေအသက်ဘယ်လောက်ကဘယ်လောက်ကင်းဒါဆိုရင် interest နဲ့ demographics နဲ့ကျွန်တော်ပေါင်းပြီးတော့သုံးတာပေါ့နော်နောက်တစ်ခုက behavior ကြီးကပေါင်းသုံးတယ်ဆိုရင်ကျွန်တော်တို့က behavior solution တော့ခုမှအာဘယ်လိုပြောရမလဲ checking ဘယ်နေရာမှာ checking ဝင်ထားဘူးတဲ့လူတွေပေါ့နော်ဥမာဘာကိုကြိုက်တဲ့လူတွေဘာကိုကြိုက်တဲ့လူတွေဥမာဒီမှာဆိုလို့ရှိရင်အားကစားလုပ်ရတာကိုကြိုက်တယ်သူတို့အားကစားပုံမှန်လုပ်တယ်ပေါ့အဲ့လိုမျိုးတွေကျွန်တော်တို့ရဲ့လုပ်ပုံတိုင်းပေါ့တို့ရဲ့ဒီ Facebook ပေါ်မှာလုပ်တဲ့ activity ပေါ်မူတည်ပြီးတော့ကျွန်တော် behavior ရခွဲတယ်ရှိအဲ့တော့ဟို post တစ်ခုကို boost လုပ်တယ်ကြော်ညာပါညာလုပ်တယ်ဆိုလို့ရှိရင်ကျွန်တော်က demographic ရခွဲလို့ရတယ် interest ရခွဲလို့ရတယ် behavior ရခွဲလို့ရတယ်ကျွန်တော် audience ကိုကျွန်တော်၃မျိုးခွဲလို့ရတယ်ဒီစီအဆင်ပြေကြလားမသိဘူးဆရာ။ပြေပါတယ်ဆရာ။ပြေပါတယ်ဆရာ။ဟုတ်ကဲ့ပါနော်။အကျောဆက်သွားလိုက်မယ်နော်။ပြေပါတယ်ရှင်။အဲ့တော့ဒါကနမူနာပေါ့နော်။ဒီမှာဆိုရင်နမူနာကခုနပြောတဲ့၃မျိုးကိုပြန်ခွဲထားတာ။အဒီမိုဂရဖစ်ဆိုရင် young professional အသက်27ကနေ30တွင်နော်။အာ engagement လုပ်တော့မယ်လူနော် income ကတက်နစ်ကို USD 9500ရတယ်လူဒါ demographic ရှာခွဲ interest ရှာခွဲဆိုရင် fine jewelry တွေခြိုက်တဲ့လူတွေ fashion တွေ arts တွေ crafts တွေခြိုက်တဲ့လူတွေ behavior ရဆိုလို့ရှိရင် spend time online using fashion wedding ဆိုတော့သူကတခုတတိထားမိလားမသိဘူးဥပမာ Facebook မှာကျွန်တော်ကဥမာထားပါတော့အခု level low မှာကျွန်တော်ကဥမာထားပါတော့ကားနဲ့ပတ်သက်ပြီးတော့ကျွန်တော်ရှာနေရပေါ့နော်ရှာနေဆိုကျွန်တော်ကားနဲ့ပတ်သက်တဲ့ကြော်ညာတွေအများကြီးပြကြုံမှုတွေလို့ရှိလားမသိဘူးအများစုကကြုံမှုကြောင့်ပေါ့နော်တစ်ခါလေကြာရင်ကြုံပါဘူးခါကြာရင်မရှာဘူးဒီလားကျွန်တော်ဗစက်ကပဲပြောလိုက်တာဥမာထားပါတငယ်ချင်းတယောက်နဲ့အာအိမ်ကြီးတွေကဘလို့ဖြစ်တယ်မိကြီးတွေကဘလို့ဖြစ်နောက်နေ့အဲ့အိမ်နဲ့ပတ်သက်တဲ့မိနဲ့ပတ်သက်တဲ့ကြော်ညာတွေပြလုံးဝမရှာဘူးနော် messenger တွေမှာလည်းမပြောဘူးဆိုတော့ဟိုကျွန်တော်ရဲ့ပြောနေတဲ့တန်တွေကသူ့ရှူပြန်ရောက်နေပေါ့ဒါကတော့ဟိုဟိုဟာဗလဲဆက်ပြောလို့ရှိရင် MIA ပဲရောက်သွားတယ်ဆိုတော့ဟိုပြောချင်တာကဟိုဘယ်လိုပြောရမလဲဆိုတော့ business တမားကိုကပြန်ဖြစ်သွားတဲ့အခါမှာဒါကိုအသုံးချတယ်ထားလို့ရတယ်ဆိုတော့ပြောတာပေါ့ဆိုတော့ကျွန်တော်တို့ကပုံမှန် user ဆိုရင်ကျွန်တော်ကအသုံးချခံနေရပြီဟုတ်တယ်မလားအဲ့တော့ကိုကကြော်ညာလုပ်တော့မယ်ဆိုရင်ကိုကပြန်ပြီးအသုံးချလို့ရတာပေါ့ဒီအခွက်ပေါ့နော်ဆိုတော့အဲ့တော့ online မှာဟိုဒီ wedding suit တွေပေါ့နော်ဆိုတော့ wedding size တွေကိုဝင်ကြည့်ကြည့်ဝင်ကြည့်တဲ့လူ behavior ဆိုတော့နော်ဒီလူက wedding size ကိုဝင်ကြည့်လားမကြည့်လားဆိုတာကို Facebook ကသိတယ်နော်ဥပမာကျွန်တော် Facebook ဖွင့်ရင်ဘာကြည့်များလဲဆိုတာ तू သိတယ် तू သိတယ်ပေါ့နော်အဲ့တော့ဆရာမတို့ Facebook ဖွင့်ရင်ဘာကြည့်များလဲဆိုတာလည်း तू သိတယ်အဲ့ဒီဟာကြီးပဲဆရာတို့ဆရာမတို့ရေးပြနော်ကိုဘလောက်ပဲ page ဘလောက်ကို like လုပ်ထားတာ page 100ပဲ like လုပ်ထား page 900ပဲ like လုပ်ထားတာအဲ့ဒီဟာကြီးအကုန်လုံးနေတိုင်းမပြကိုအကြည့်များတယ်လက်ကလောအကြည့်များတယ်ဟာကြီး तू ပြနော်နောက်တစ်ခုကအာ follow wedding related account ဆိုတော့ Instagram မှာ wedding နဲ့ပတ်သက်တဲ့ account တွေကို follow လုပ်ထားရည်လူပေါ့နော်ဆိုတော့ behavior ဆိုတော့အဲ့ဒါပြောဒီလူဘာလုပ်လဲဆိုတော့ तू သိနေတဲ့ခါကျတော့အဲ့ဒီဟာနဲ့ तू လှုပ်ရှားရှင်းရှင်းပြောရတော့နော်ဆိုတော့အဲ့လိုမျိုးကျွန်တော်ကပြန်ခွဲလို့ရတယ် target audience ကိုအဲ့တော့နော်အဲ့တော့ boost လုပ်တဲ့ခါမျိုးမှာဒီလိုမျိုးကျွန်တော်ပြန်ခွဲလို့ရတယ်ဒါဆိုရင်တော့ page နဲ့ပတ်သက်ပြီးနားလိုက်မယ်နော်ဆိုတော့နောက်တစ်ဆင့်ကိုတက်ပါမယ်နောက်တစ်ဆင့်က customer journeycustomer journey ဆိုတော့ဟိုအသုံးပြုရလို့ခေးခြင်းပေါ့နော်ဆိုတော့ဒီ Facebook ကိုသုံးတဲ့လူတွေကဘယ်လိုမျိုးအနေအထားကနေဘယ်လိုမျိုးအနေအထားရောက်တဲ့အခါမှာကျွန်တော်တို့ product ကိုဝယ်လဲဆိုတော့သူကပြထားတာပေါ့နော်ဆိုတော့ပထမဦးဆုံးအဆင့်ကတော့ awareness ပဲတတိထားမိတာပေါ့ဥမာကျွန်တော်ကဥမာက post တစ်ခုကိုကျွန်တော်ဥမာ gadgets တွေရောင်းနေပေါ့နော်ဥမာ laptop တို့ phone တို့ smartphone တို့ဘာလို့ရောင်းနေဆိုရင် tablet တို့ဘာလို့ရောင်းနေဆိုရင်ကျွန်တော်ဆက်ရောင်းပါစားလူစာပြီး page တောင်ကစားလူဒါတွေကျွန်တော်စပြီးဆိုကျွန်တော်ရဲ့ page ကိုလူတွေကစစချင်းမှာတတိပဲထားမိဦးမယ်သူတို့ရှိလို့ဒီ information ရောက်လာပြီဆိုပေါ့နော်တတိထားမိမယ်အဲ့လိုတတိထားမိရဲ့အဆင့်မှာကျွန်တော်ကစိတ်ဝင်စားလာအောင်လုပ်ရမှာအဲ့တော့ပြောချင်တာကဒီကြော်ညာကိုဒီလူတွေ့လို့ရှိရင်စိတ်ဝင်စားလာအောင်အဲ့ဒီအထက်မှာပါတဲ့ content ကိုကျွန်တော်ဖန်တီးထားဖို့လုပ်တယ်အရေးကြီးဆုံးအဲ့ဒါအဲ့တော့
အဝဲနဲ့အဆင့်ကိုရောက်တယ်အဝဲနဲ့အဆင့်ကနေ consideration ကိုမလာဘူးဆိုရင် conversion ဖြစ်မှာပေါ့နော်တတိထားမိသွားတယ်တတိထားမိသွားပြီလူတွေစိတ်မဝင်စားဘူးဆိုရင်ကျွန်တော်ပြစီဝင်မှာပေါ့အဲ့တော့တတိအရင်ဆုံးအရေးကြီးတာတတိထားမိအောင်တော့လုပ်လို့ရတယ်တတိထားမိအောင်လုပ်တာကတော့ခုနပြောတဲ့ဟို follower တွေများအောင်နောက် boost လုပ်တဲ့ဘိုင်းဒါကြီးကတော့တတိထားမိအောင်လုပ်တာအသိမခတ်ဘူးအဲ့တော့ခတ်တာကတတိထားမိတဲ့လူတရာမှာ90လောက်စိတ်ဝင်စားလာအောင်ကျွန်တော်လုပ်နိုင်ဖို့ပြတယ်။အဲ့တော့အဲ့လိုစိတ်ဝင်စားလာအောင်ဘာတွေလုပ်ရမလဲဆိုရင်ခုနကပြောတဲ့ graphic ဆိုတာအရေးကြီးတယ်။နောက်တစ်ခုက content အခုဆိုရင်ကျွန်တော်ခုနကပြောတဲ့ graphic designer ဆိုတဲ့ level တင်နောက် content ဟို content creator ပေါ့နော်။အဲ့လိုမျိုးတွေပါခေစားလာပြီနော်။ဒီဘယ်လိုပြောရမလဲ post တစ်ခုဒီ product တစ်ခုရောင်းတော့မယ်ဆိုရင်ဒီမှာ product တင်ဖို့အတွက်အဲ့ဒီ graphic ဆွဲပေးတဲ့လူအပြင်အဲ့ဒီအပေါ်မှာပါတဲ့စာcontent creator အဲ့လူအဲ့အလုတ်ကင်မှာရှိတယ်အတော်များတော့တိမအောင်เนาะဆိုတော့ content အဲ့ content ကြီးပဲထိုင်ရေးနေတယ် content ရေးရဲဆိုတော့အဲ့လိုမျိုးပြောတာအဲ့တော့ဒီ content ကိုဖတ်လိုက်လို့ရှိရင်သူကစိတ်ဝင်စားပြီးဒီပုံလေးနဲ့တွဲပြီးတော့အဝဲနဲ့အဆင့်ကနေ consideration ကိုရောက်တာเนาะအဲ့ဥပမာဗျာကျွန်တော် gadget စီကြိုက်เนาะတကယ်လည်းပြင်ပါလေကြိုက်တယ်အဲ့တော့ light ကြည့်နေပေါ့เนาะဒါပေမဲ့အများကြီးတော့မဝယ်ဖြစ်ပါအောင်အဲ့တော့ light ကြည့်တဲ့အခါမှာကျွန်တော် live လောက်ထားတဲ့ဥမာထားတော့ Apple product နဲ့ပတ်သက်တဲ့ဆိုရင်ကျွန်တော် M drive တို့เนาะ Apple villa တို့เนาะအရင်တော့ကတော့ဟိုက sure fix အဲ့ဒီကောင်တော့အရင်တော့သူ့နာမည်အဟောင်းရှိတယ်ကျွန်တော်မေ့ပါတယ် I'm sure ပေါ့เนาะ I'm sure လို့ရှိတယ်အဲ့လိုမျိုးကျွန်တော် follow လုပ်ထားတယ်အဲ့ဒီအထင်းမှာမှကျွန်တော်ကိုစိတ်ဝင်စားလာအောင်လုပ်နိုင်တာ I'm sure เนาะသူတို့ကဘာလုပ်လဲဆိုတော့ awareness တတိထားမိသွားတယ်ကျွန်တော်ဥမာ Apple product တခုလိုချင်တယ်ဆိုကျွန်တော်အဲ့ဆိုင်နဲ့အကုန်လုံးကျွန်တော် live ပြီး share Apple product ရနိုင်တဲ့ site Apple villa ဈေးလိုက်စုံစမ်းတာ Apple villa တို့ M drive တို့ I'm sure တို့ပေါ့နော်အဲ့လိုမျိုးကျွန်တော်ဈေးလိုက်စုံစမ်းတယ်စုံစမ်းပြီးတော့မှပေးဟာပူစီပြီးလဲအဲရောင်းပါညာအဲ့လိုမျိုး live ယူပြီးဝယ်တာပေါ့နော်အဲ့တော့တခုခုလိုချင်လူတွေတို့ live share ပါမယ်အဲ့လို live share ပြီးတဲ့အခါမှာသူကရှင်ပြီးကြည့်တော့မှာပေါ့နော်အဲ့တော့တတိထားမိပြီးသွားပြီဆိုရင်ကိုယ်စိတ်ဝင်စားလောက်ကိုကသူများတဲ့တမှုထူးခြားနေဝင်နေတာပေါ့နော်အဲ့ဒါတော့ဒါတော့ you simple ပါအရင် you simple အဲ့တော့အဲ့လိုဒီရန်ကုန်မှာရှိတဲ့ Apple site မှာကျွန်တော်ကိုစိတ်ဝင်စားလောက်ဆွဲဆောင်နိုင်တာ I sure အခုကျွန်တော် sure fix ဆိုသူနာမည်ပြောင်းလိုက်ပြီသူလည်းတော်တော် market ဟို digital marketing နဲ့ပတ်သက်တော့တော်တော်ကောင်းတယ်သူကအဲ့လိုမျိုး package လိုက်ကိုမှားပြီးလောက်တာလားမသိဘူးကြည့်ရအဲ့လိုမျိုးပေါ့နော်ဆိုတော့ consideration ဆိုတော့ consideration အစီရောက်ပြီးသွားတဲ့အခါမှာကျွန်တော်ဝယ်ဖို့ဆုံးဖြတ်ပြီဆိုတော့ဒီခုကသူ့အရင်ပေးမြင်ပြီကျွန်တော်အခု letter log ဟိုနဲ့ကျွန်တော်ရှင်းပြတာပေါ့နော်ဆိုတော့အဲ့လိုမျိုးပြောတာအဲ့တော့ကိုက aware နဲ့အစီဟိုတော့ရောက်လောက်ရတာလွယ်တယ်အဝဲနဲ့အဆင့်ကလည်း consideration ရောက်လာအောင်လုပ်ဖို့ကခုနပြောတဲ့ဒစာပလာတွေကျွန်တော်အများကြီးထည့်ဖို့လုပ်တယ်เนาะဆိုတော့အဲ့လိုရှိတယ် consideration ပြီးရင်တော့ conversion အဲ့တော့ consideration ကနေ conversion ကိုရောက်ဖို့ဆိုတော့လေကျွန်တော်ကဘာလုပ်လဲဆိုတော့ခုနပြောတဲ့ promotion တို့ delivery free တို့အစုံပေါ့เนาะအဲ့လိုမျိုးတွေလုပ်တယ်ဟိုမှာ live ဈေးမှာအဲ့နေ့မလို့ဘယ်လောက်ရောင်းတယ်ဘယ်လောက် promotion ချပါတယ်အဲ့လိုမျိုးတွေပေါ့เนาะနီးတွေအကုန်လုံးရှိတယ်များအကုန်ထုတ်သွားအဲ့တော့ customer journey က awareness ပြီးရင် consideration ပြီးရင် conversion အဲ့ဒါ you share နေပေါ့နော်ဆိုတော့ဒီကုနာပြောတဲ့အဆင့်တွေတိုင်းကျွန်တော်ပြန်ပြီးတော့စဉ်းစားလို့ရနော် Okay အဲ့တော့ဒါကုနာပြောသွားတဲ့ဟာတွေအကုန်လုံးသူကပြန်ရေးထားပါနော်ဆိုတော့ကျွန်တော်ရီမန်ထားတဲ့ရှိလူတွေရအောင်လုပ်နိုင်တယ်ကျွန်တော်တို့ PC ရဲ့ပုံနေနဲ့တင်ပေးမဲ့ customer service ကိုလူတွေနားထောင်ကြင်လာအောင်ကျွန်တော်လုပ်နိုင်ရေပေါ့နော်ဆိုတော့ကုနာပြောသလိုပဲယူကအကြောင်းလိုက်တင်ပေးကြတယ်နော် consideration မှာကျတော့တတိထားမိပြီဆိုတော့ကျွန်တော်ကကွန်မစီအားသာချက်ကိုပြောနိုင်ပြောနိုင်လို့ဆိုတော့ပြောသူကတော့ပြောသလိုပဲသူတို့ဆိုရင်ဒီစဉ်းစားမိလာအောင်ပေါ့နော်ဆိုတော့ customer brand တွေကိုရှင်းတော့မှာကျွန်တော်ပြောသလိုပေါ့နော်ကျွန်တော် awareness မှာကျွန်တော် product ဟိုဒီ page အကုန်လုံး live စုံစမ်းတယ်ပြီးွားရင်ဘယ် page ကပို့အတွက်ပို့ပြီးတော့စိတ်ဝင်စားဖို့ပိုကောင်းဆုံးလဲဆိုတာကိုကျွန်တော်စဉ်းစားတယ်နော်အဲ့ဒီအခါမှာကျွန်တော်တခြားသူနဲ့ဘယ်လောက်ကွာခြားအောင်ကျွန်တော်ပြ consideration အဆင့်ကိုရောက်အောင်ခေါ်မှာခေါ်ရင်ခုနပြောတဲ့ Android တို့ပါလို့တော့မှကြံခဲ့ပါနော်အဲ့လိုမျိုးရှိတယ်နောက်တစ်ခုက conversion ကတော့ခုနပြောတဲ့ customer ဝယ်ခြင်းလာအခုဆိုရင် I sure sure fix ဆက်တော့မလုပ်နေဆိုတော့ live sale ကိုတစ်ပတ်ကို2ရက်လောက်သူလုပ်နေတယ်ဥပမာ AdX ကြီးရောင်းနေ AdX 4ခုပါတဲ့ pack တစ်ခုဒီနေ့ဆိုရင်ကျွန်တော်တွေးလိုက် AdX 4ခုပါတဲ့ pack တစ်ခုဝယ်လို့ရှိရင်ဒီ cover 2ခု cover 2ခုပါဝယ်ပေါ့နော်ပြီးရင် cover နောက်တဲ့2ခုလက်ဆောင်ပေးပေါ့အဲ့လိုမျိုးပဲပေါ့နော်အဲ့လိုမျိုး live sale ရှိပါတယ်ဆိုတော့ဆိုတော့ပြောချင်တာဒီအောင်လူတွေမဝယ်ခြင်းဝယ်ခြင်းလောက်သူကလုတ်တော့တာပေါ့နော်အဲ့တော့ conversion အဆင့်တီကျွန်တော်ကရောက်အောင်ခေါ်နိုင်ရသူတို့လုတ်သွားတာဆိုဒီ step တွေတိုင်းလုတ်သွားတာကျွန်တော်တတိထားမိတယ်ဆိုတော့အဲ့ဒါအရေးကြီးဆုံးပါအဲ့တော့ customer journey ကဒါပါပဲနော်အဲ့တော့ case study တခုလုတ်ပါမယ် case study ကျွန်တော်ဒါရင်းနဲ့ပတ်သက်ပြီးတော့ဒါလေးကိုနည်းနည်းလောက်ဖတ်ကြည့်လိုက်ပါ2မိနစ်လောက်နားလည်အောင်ဖတ်လိုက်ပါနော်2မိနစ်ခွဲလောက်ပါနော်
ကျွန်တော်ချိန်ပေးပါမယ်ရပါလားမနေခင်ဗျာရပါပြီဆရာရပါပြီဆရာအဲ့တော့ကျွန်တော်လည်းဖတ်ကြည့်အောင်မန်ဂျက်စတာနဲ့ဂါလိုရိုဆိုတဲ့ကြောင်းရဲ့ယတနာနဲ့စိတ်သက်လက်ဆွေရအောင်ဆိုင်ဆိုင်အဲ့ဒါလေးတိုင်းပြချင်းတော့ကျွန်တော်ပြင်ဆင်နေတယ်အဲ့တော့ sign by shimmerina ကကစတမာဂျာနီတိတ်စိတ်ကိုနားလည်မယ်ဆိုရင်နဲ့ဒီမှာရဲ့ valentine stage အတွက်ကြော်ညာဖို့လုပ်နေတယ်ပါအများကြီးထောက်ကူပေးပါပါတယ် shimmerina ကတာမန်ကစတမာတယောက်အတွက်ဒီစီးတစ်ခုတော့ဝင်ဆောင်မှုတစ်ခုတော့မဝယ်ဘူးဆိုရာရ30လောက်ကြာဆိုတူတည်ပြောချင်တာကခုနပြောတဲ့အဆင့်တွေကိုကျွန်တော်တို့ကကြော်ပြီးမှဝယ်တယ်လို့ပြောကြအဲ့တော့ဒီ project တစ်ခုကိုကျွန်တော်ရောက်မှာ valentine day ဆိုပစ္စည်းရောက်မယ်ဆိုရင်တော့ valentine day နာနီမှာရောက်ငါတို့မှာဒါရောက်မှာဒါရှိပါဒါဝယ်ပါဆိုတော့လည်းလို့မရရှင်းမှာရ30လောက်ကြူပြီးတော့ခုနပြောတဲ့ awareness conversion consideration conversion ဆိုတဲ့အဆင့်တွေကိုကျွန်တော်ကကြော်သွားလို့မရဘူးဆိုတော့တိဖို့လို့လေပေါ့เนาะဆိုတော့အဲ့တော့ Marina ကသူကသာတိမယ်ဆိုရင်ねเนาะဘယ်လိုလုပ်မလဲပေါ့နည်းနည်းတော့ကြည့်ကြည့်ရအောင်သူလုပ်မဲ့အပိုင်းနေပြပြเนาะဒါနမူနာပေါ့เนาะအဲ့တော့တကယ်ကဟိုပါပေါ့တတကနဘလောက် Valentine's Day Valentine's Day ဆိုတော့ February မှာပြက်ဒါပေမဲ့တော့ January လောက်တည်းကစာ Valentine's Day မှာ Valentine's Day မှာလူတွေဝယ်ဖို့အတွက်သူ့ရဲ့ product တွေများများရောင်းရဖို့ဆိုတော့ January တွေကသူစာလောက်အောင်ပေါ့เนาะအဲ့ January လအစမှာအချိန်နဲ့ရှိ awareness ကိုပဲချိန်မှာစတယ် January လအစမှာအလိုလုံးပါလေပေါ့နော် Manchester နဲ့ Gallo ရဲ့ less so လေးတွေ Valentine's Day theme နဲ့ဓာတ်ပုံနဲ့ video လေးလုပ်တင်ပေါ့နော် January လအစတွေကလုပ်တင်ရမှာပေါ့နော်နောက်တစ်ခါ consideration အစင်ကြတော့ January လအလေပေါ့နော်စဉ်းစားဖို့အဲ့အဲ့ဒီမှာတခြား customer တွေဘလောက်ကြိုက်ကြောင်းဘလောက်ကောင်းကြောင်းပြောထားတာတွေနဲ့နောက်ပုံစံမတူတဲ့စိစက် less so တွေကို Valentine's Day theme နဲ့တင်ပေါ့နော်ဆိုတော့consideration အဆင့်ကိုရောက်လာဆိုတော့ဒါကနမူနာပေါ့နော်ဒီထက်ပိုထူးကြတဲ့ဟာလေကိုယ့်ဘက်ကိုစဉ်းစားရင်စဉ်းစားလို့ရတယ်ဒါလုပ်လို့ရတယ်အဓိကတော့ idea ပဲနောက်တစ်ခါ conversation အဆင့်မှာကြတော့ January လကုန် January လအကုန်မှာလက်စွပ်အရွယ်စားနဲ့ပို့ဆောင်ဖို့အတွက်အချိန်ပေးရမယ်အဲ့တော့ဆယ်ရာခိုင်နှုန်းလျှော့ပြီးပို့ဆောင်ကမယူပဲစိတ်ဆက်လက်စွပ်အားလုံး special offer ပေးမယ်အဲ့တော့လူတွေက January လအစလောက်မှာဒီလိုမျိုးပေးရှိကိုလိုက်ကြည့်ရင်ကြည့်ရင်လည်း January လလေလောက်မှာ January လလေလောက်မှာဟိုဟာရှိလာမှာပေါ့စဉ်းစားလာမှာစဉ်းစားတဲ့အခါမှာဟာငါဒီ page ရှိတော့ရွေးရမှာမစိုးလားပေါ့เนาะအဲ့လိုမျိုးကျွန်တော်စဉ်းစားပြီးတဲ့အခါမှာတော့ကျွန်တော်တို့က January လကုန်မှာသူမှာတော့မှာဒါမှသူက Valentine's Day အတွက်သူပေးလို့ရတော့မှာเนาะဆိုတာသူ့ရဲ့စဉ်းစားပုံစဉ်းစားနေပေါ့เนาะဆိုတော့အခုကျွန်တော်တို့assignment 1ပေါ့เนาะဆိုတော့ဒါကိုအခုကျွန်တော်အချိန်ရတယ်ဆိုတော့ဒါလေးကိုဟို break out room နဲ့လောက်ပါမယ်10ခွဲဆိုတော့เนาะဟို minute 20လောက်ပေးရေလောက်လို့ရမှာ ਨੇ တွေ့အဲ့တော့အဖွဲ့ကျွန်တော်ခွဲပေးမယ် break out room ထဲမှာ break out room နဲ့ရောက်လို့ရှိရင်အခုက40အယောက်40ပေါ့เนาะအယောက်40ဆိုတော့ကျွန်တော်ဘယ်လိုခွဲမလဲ9ယောက်နဲ့9လေးလီ9 8လေးလီဟာဟောဖြစ်သွားလေ10ယောက်10ယောက်ဆိုရင်4ခွဲ10ယောက်ဆိုလည်းပြောလို့တော့ကောင်းเนาะ10ယောက်စားပါတော့14လီ5ခွဲဆိုရောညလေး9435ပေါ့เนาะ9ဘွဲလောက်ကျွန်တော်ဖွဲ့ပေးလိုက်เนาะ9ဘွဲလောက်ဖွဲ့ပေးလိုက်မယ်9ရောက်6ရောက်လောက်ဖြစ်လိမ့်မယ်တစ်ဖက်ဟုတ်เนาะအဲ့တော့ဓာလေးကိုဓာတ်ပုံရိုက်လိုက်ပါဓာတ်ပုံရိုက်လိုက်ပြီးတော့ကျွန်တော်ဘာလုပ်ရမှာလဲဆိုတော့ဒီ customer journey စဉ်းစားပေးရမှာပေါ့เนาะ customer journey စဉ်းစားပေးရမှာဒါကိုဓာတ်ပုံရိုက်ပါအဲ့တော့သူက little lemon အတွက် customer journey တစ်ခုဆွဲပေးရမှာပေါ့เนาะဓာလေးကိုဖတ်ပြီးတော့
customer journey တခု share ပေးပါเนาะ one ဆိုတာအချိန်အချိန်မှာဘာလုပ်မယ်ဘာလုပ်မယ်ဆိုတာပါเนาะဆိုတော့အဲ့ဒါလေးကိုအခုဒါလေးကို screenshot ရိုက်လိုက်ပါရိုက်ပြီးွားရင်တစ်ဖွဲ့မှာကျွန်တော်တို့5ယောက်6ယောက်သို့မဟုတ်9ယောက်ရှိမယ်ပေါ့เนาะအဲ့ဒီထဲမှာအတယောက်ကအမှ laptop နဲ့တုံးနေရလို့ပြည်ပေါ့เนาะ screen share ပြီးတော့ breakout room ထဲမှာ screen share ပြီးတော့ဟိုလုပ်လို့ရမယ်เนาะဒါမှမဟုတ်ဆိုတယောက်က note taking လုပ်ပြီးတော့ဘယ်ဟာဘယ်လိုဘယ်လိုဘယ်လိုလိုက်လုပ်ပြီးတော့ဒီတဖွဲ့တွေကအဖွဲ့တစ်ခုကိုတယောက်ပူစားပြန်ပြောပေးရမှာပေါ့နော်ဆိုတော့ဟိုဒါလေး screenshot ရပြီလားမသိဘူးကျွန်တော်အခုအာ background room ခွဲဖို့ဆက်လုပ်ပေးပါမယ်ဟိုရရနော် sign menu ဟောရှေ့ရလေးရှေ့ရတစ်ခုဟိုလေးပြပေးပါလားရှေ့ရရေးရဟုတ်ဒါနော်下来了好压吧好压了你第二个表吗嗯嗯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 ဒါနော်။အဲ့ဒါကျွန်တော်ဒါလေးဖွင့်နေလို့ပါ။600နောက်တစ်ဖွဲ့ကအဲ့တော့ဟိုဟာပေးပါမယ်။ကျွန်တော်9မိနစ်လောက်ဆိုလောက်လား။9မိနစ်10မိနစ်10မိနစ်ပေးလိုက်နော်။10မိနစ်ပြင်မှာဒီထဲမှာရှိနေတဲ့6ယောက်9ယောက်ကတိုင်ပင်ပြီးတော့အဲ့ဒါလေးစုလား။တယောက်က note taking လုပ်ပြီးတော့ပတ်ပေးပါ။ပြီးရင် IG ဖွင့်ရတယောက်ကပြန်ပြောပေးပါလို့။ဟုတ်ရအောင်ရပြီโอเคကျွန်တော်စပြီเนาะအဲ့ဆိုရင်အခုကျွန်တော်တို့က29ဆိုတာနောက်ထပ်9မိနစ်94 34 35မိနစ်မှာပြန်တွေ့ပြီเนาะဆိုတော့ချိန်ကဟိုတူကလုစာတာ10မိနစ်လောက်ကျွန်တော်ပေးလိုက်မယ်เนาะဟုတ်တယ်ခိုင်းလေးဆက်ဆိုတဲ့ပေါ်တော့ကကလုလေးကောင်းတတိယကံလေးရတယ်ကျော်ရတဲ့လေဘယ်ရပြီစပြီနော်ဟာပြီရပါပြီဟောလေးရပါပြီ breakout room ကို join ဖို့ပေါ်လာရင် join လိုက်ကြပါနော် join လိုက်ကြပါ join ပြီးတော့ breakout room ကိုပေါ်လိုက်ကြပါတခုခုအဆင်မပြေရရှိရင် main room နဲ့လာပြီး mail လို့ရတယ
ဘာလေးကျွန်တော်တို့ group ကလေဆရာမစွတ်စွတ်နေတယ်ဆရာမလိုက်မှတ်ထားပြသေးလားဟုတ်အောင်နောက်ထဲမှာတော့မှတ်မိလိုက်တယ်ဘာလို့လဲကြီးနေတယ်ဟာဝယ်လိုက်ချင်နေကျွန်တော်ကရေးဖို့အာယုံဆိုင်လိုက်တော့ဆရာမတို့ပြောတာတွေကိုသိမမှတ်မိလိုက်ဘူးရေးတာလည်းမပြီးလိုက်ဘူးဖြစ်သွားတယ်ဟာဆရာမတစ်ချက်လောက်ပါပြင်တစ်ချက်လောက်မှတ်ပြီးတော့ပြောပြပါအောင်နော်ဆရာကိုငိုကြောင်ပေးလို့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟယ်လိုစီပြရတာဗျာဆေးဘယ်လောက်ပါလဲဆရာဟေးနော်โอเคကျွန်တော်တစ်ဖွဲ့လောက်ပြောပြပါအများကြီးတော့မလုပ်တော့တစ်ဖွဲ့လောက်ဘယ်ပြောမလဲဘယ်ဖွဲ့ကပြောမလဲချိန်ရမလားပြောပြရမလားပြောပါဗျာဗျာဟောမော်နီပါမော်နီပါဟာဟောပါဗောကျွန်တော်တို့ကဒီစားတော့ဆိုင်ပြောကတ်စတမာဂျာနီကိုဥစားပြီးပြောမှာပေါ့ဥစားပြီးပြောမှာဆိုကျွန်တော်တို့ကဒီတာဂက်အနေနဲ့အရင်ဆုံးဘယ်လမှာဒီစီဇန်ကိုစမယ်ပေါ့ဆိုပါစို့ဟိုဒီဇင်ဘာမှာပဲစမယ်ဆိုပါစို့စမယ်ကျွန်တော်တို့အနည်းဆုံးတစ်လတော့ကိုနှစ်လကြိုပြီးတော့ကျွန်တော်တို့ကဘာလဲဆိုတော့ awareness လုပ် awareness လုပ်မဲ့အခါမှာကျွန်တော်တို့ဒီ menu နံပါတ်1 menu ကိုလူစိတ်ဝင်စားရမယ်ဘာကြောင့်ဒီဘာကြောင့်ဒီပေါ့နော်ဟိုเทนนี่โยงชะเลยบ่ဥပမာကျွန်တော်တို့อ่ะအခုကြော်ညာပြီဆိုတော့အခုကကျွန်တော်တို့อ่ะ target ထားပြီ awareness လုပ်ပြီဆိုတော့ target ဆိုတာဥပမာအသက်အရွယ်ဘယ်လောက်ကနေဘယ်လောက်လဲလူတန်းစားဘူးလဲဘယ်လိုကနေဘယ်လိုလဲပေါ့နံပါတ်1ချက်ကကျွန်တော်တို့อ่ะစားတောက်ဆိုင်မှာအိမ်မှာမချက်ပြုတ်ဘူးစားတောက်ဆိုင်မှာလာစားမယ်ဆိုတော့ကနံပါတ်1ချက်ပြီဟိုအတိတ်အဆုံးကဒီဟိုဝင်ငွေကောင်းတဲ့လူတန်းစားဖြစ်မယ်ပြီးတဲ့အခါမှာဒီကျမ်းမာရေးနဲ့ညီညွတ်တဲ့အစားအစာလူကျင်ညာလာတာဖြစ်တဲ့အတွက်ကျမ်းမာရေးဘူဒူရကျွေးသွားပြီးတော့ကျမ်းမာရေးလိုက်ချတဲ့လူတွေဟိုပေါ်တော့ target ထားမယ်ပေါ့ကျွန်တော်တို့ကဒီကြော်ညာလုပ်တဲ့နေရာမှာပေါ့ဟိုကျွန်တော်နားလည်တာတော့အဲ့လိုမျိုးပေါ့ကျွန်တော် target ထားမယ်ပေါ့အဲ့ဒီခါမှာကျွန်တော်တို့ရဲ့ menu ရဲ့နာမည်တွေကိုကျွန်တော်တို့ကနာမည်ပေးမယ်ဥပမာ organic menu ပေါ့ဟိုပြုပြင်ပြောင်းလဲလာတဲ့အစားအစာတွေတခုမှမပါဘူးသဘာဝအတိုင်းအဲ့ဒီမှာမှာသဘာဝထွက်တဲ့ပစ္စည်းတွေကိုပဲသဘာဝပင်ကိုအရသာမပြတ်အောင်အထူး view ဆိုင်ပြီးတော့ပေါ့နော်ဒီကျွန်တော်တို့ဒီ professional ဖို့မူကြီးတွေရာနေပြီးတော့ဟိုဟာဖြစ်ထားတယ်သားစာတွေဖြစ်ပါတယ်အဲအဲ့ဒီမှာမှကျွန်တော်တို့ကဒီနောက်တစ်ချက်ကဘာလဲဆိုတော့ဟိုဥပမာကျွန်တော်တို့ဒီ page ချောင်းတဲ့ခါတွေကဟို AD လောက်တဲ့ခါမှာအကိုကကျွန်တော်တို့ကတိုတို A target area ပေးလို့ရလေဒီမှာလည်းရေးထားပါတယ်ဟိုဥပမာရန်ကုန်လားမန္တလေးလားအဲဒါမှမဟုတ်လို့ရှိရင်ကိုမင်္ဂလာရုံလားကြောက်တရာလားအဲ့လိုမျိုးဟို area ကိုဟိုကလောက်လို့ရတယ်ဆိုအဲ့ဒီကိုရဲ့ဒီကျွန်တော် user တခုကတော့ကျွန်တော်တို့စားတော့ဆိုင်ကိုအများဆုံးလာစားတဲ့ဟိုဟာဟိုပေါ့ဒီဘယ်နေရာအဓိကလာနိုင်လဲပေါ့ဒါလေးကတော့စာပေးလေးတစ်ခုလုပ်ရမယ်လို့ထင်ပါတယ်ပတ်စံတက်နိုင်ပေါ့ဒီစားတော့ဆိုင်ဖန်ရှင်ကဒီလူလဲငှားလို့လည်းရပါတယ်အဲ့လိုစာပေးဟိုဟာလုပ်ပြီးတော့အဲ့လိုမျိုး area ကိုအဓိကထားပြီးတော့ target ထားပြီးတော့မှအဲ့ဒီမှာမှဒီ organic menu ထဲမှာဒီကျန်းမာရေးနဲ့တင့်တော်တဲ့ဘယ်ဟာဆိုလို့ချင်းဥမာစားတော့ဒီလူငှားပြီးလဲရင်းရေးရမှာပေါ့ကိုယ်တိုင်ရေးနိုင်လဲရေးရမှာပေါ့ကိုကအမဒီစားစားဒီနှလုံးနဲ့ကြောက်ကပိုင်းကိုဟိုကောင်းစေပါတယ်ဒီမီနူတွေဒီဒါဒီဘာကိုကောင်းစေအစာရင်ကိုအားပေးပါတယ်သွေးလည်ပတ်မှုကောင်းစေပါတယ်ဒါမျိုးရာမျိုးတွေကိုတော်တော်ကရေးပြီးတော့အဲ့လိုမျိုးပေါ့ဒီဟင်းပွဲတွေရဲ့ဓာတ်ပုံတွေပါမယ်ပြီးတဲ့အခါမှာလည်းကျွန်တော်တို့ကစာသားတွေနဲ့ရင်ဟိုမဟုတ်ခဲနဲ့ကျွန်တော်တို့ကဒီ awareness လုပ်တဲ့အခါမှာဥပမာဖြစ်နိုင်လို့ရှိရင်ဒီကျန်းမာရေးပိုင်းကိုပဲတသက်ဟောပြောတဲ့ဟို influencer တွေဒေါက်တာတွေရှိတယ်အဲ့လိုဆရာဝန်မျိုးနဲ့ဒီစားတောက်ဆိုင်ကဒီ marketing manager နဲ့ပြီးတော့ဒီအာကစားပိုင်းဆိုင်ရာမှာဆိုလို့ရှိရင်တွဲပြီး gym တို့ဘာတို့ရဲ့နာမည်ကြီးကြီးပြားတယောက်နဲ့ပေါ့အဲ့လိုမျိုးသုံးခလဲပေါ့စကားဝိုင်းလေးနဲ့ဒါမျိုးလေးတွေပေါ့ကျွန်တော်တို့ကိုကြော်ညာပေါ့နော် awareness တွေအေးလောက်ရမယ်ပြီးတဲ့အခါမှာနောက်ကပါလဲဆိုတော့ကျွန်တော်တို့ကဒီဆိုင်မှာလဲကျွန်တော်တို့ကဒါမျိုးကိုတည်တည်ကြာကြာလှလှပပချင်ညာရမယ်ပြီးတော့ဖြစ်နိုင်ရင်ကျွန်တော် pamphlet လေးတွေလုပ်ဒီ hand wear ရဲ့ဒီအထောက်အကူပြရဲ့ pamphlet လေးတွေလုပ်မယ်ကျွန်တော်တို့ဒါကိုဝေမယ်ပေါ့ပြီးတဲ့အခါမှာကျွန်တော် promotion ပေးမယ်ကိုက promotion ကဘယ်လိုမျိုးလဲဆိုဥပမာမိသားစုဆိုလို့ရှိရင်အသက်ပဏာနှစ်အောင်မိသားစုလာတယ် family wine အတွက်ကြိုပြီးဖို့ခင်လုပ်တဲ့အခါမှာကျွန်တော်တို့ကကလေးဒီအသက်ဘယ်လောက်ကနေအောက်ထိဆိုလို့ရှိရင်ဒီကလေးအတွက်ဆိုလို့ရှိရင်ကျွန်တော်တို့က
อามีนูคลีนเนอร์ตินดอเรซาซาวจารย์เราก็เพรสเซนต์บีบามเลยบ่อามูลูชินดิสก็บลาปาเซนต์นี่ฉะบีบามเอปีแรกคามาจารย์เราอ่ะอมัตยานี่เนี่ยไปดีซ่าได้หินนี่ดิมาไปหินใจส่งเลยสู่อามิวทีดิโอโหดีจอญญาออกมาคอมเมนต์ยินยีไม่ยีลูชินเนี่ยโหจารย์เราซาวคลีนเนี่ยดิอมัตยาซาวคลีนเนี่ยจารย์เรายีไกลน่ะမျိုးซาดอกใส่มาดามิวนี่นอกซ้อมกูอ่ะไตได้ยีอ่ะซาจารย์เราอ่ะห่อหินเนี่ยห่อมเหมือนห่อมเหมือนมายเนอร์เอสเซปอ่ะเนาะท
ကဒီ program စတဲ့မစခင်ပေါ့တစ်လတော့မို့နှစ်လမှကြိုပြီးတော့ကျွန်တော်တို့ awareness ကိုဟိုအထူးအောင်ဆုံးဖြစ်အောင်ဒီစာဓာတ်ပုံရုပ်တံပေါ့အဲ့လိုမျိုးတွေနဲ့ကျွန်တော်တို့ဒီလုပ်မယ်ပေါ့အဲ့လိုကျွန်တော်တို့အဲ့လိုစဉ်းစားမျိုးရတယ်ဟုတ်ကဲ့ပါကျေးဇူးပါအဲ့တော့ဟိုလေကျွန်တော်အဲ့လိုမျိုး customer journey ကိုဆွဲလိုက်ဆွဲပြစ်လိုက်တဲ့အဖွဲ့ရောရှိလားဆွဲပြစ်လိုက်တယ်ဆိုတာအဲ့လိုမျိုး fan ပါညာအဲ့လို3စင်းလောက်ကျွန်တော်အဲ့လို screen shot နဲ့အဲဖုန်းကွန်ပျူတာထဲမှာ live လုပ်ဖြစ်တယ်ပါညာအဲ့လိုဖွဲ့ရောရှိလားအဲ့လည်းရေးရတာပြပြအဲ့လိုမျိုးရှိလားဟောရေးတာလားမရေးတာဘူးစီရရလိုက်တယ် laptop နဲ့ခင်ဗျာရေးတာနှစ်ဆင့်ပဲရလိုက်တယ် laptop နဲ့ awareness နဲ့ဟာ conservation ရဲ့နှစ်ခုပဲကျွန်တော်ဖွဲ့6လောက် screen share မလုပ်ဘူးဟုတ်ဟုတ်ခဏလေးနော်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ခွဲရအခု live ရေးလိုက်ရဒါပေမဲ့မမီလိုက်ဘူးဟိုဟာပဲဖြစ်သွားလို့အချိန်နှဲသွားလို့ဟုတ်ကဲ့ပါဟိုဟာဖြတ်သွားဖြတ်သွားပြီလားမသိဘူးကိုတီဟာဟိုအကိုကြီးလေသူမျိုးရေးနေတဲ့အကိုကြီးအေးဟုတ်တယ်နော်ဖြတ်သွားလားမသိဘူးသူဆေးရောဆေးလိုက်လားမသိဘူးအမ်ရှယ်ရှယ်ဟောဒါခဏကိုတီဟာတို့ဖွဲ့ပဲလားအတူတူပဲလားဟုတ်တယ်ခင်ဗျာအဲ့ဒါကျွန်တော်တို့ခွဲရအကိုပဲကိုဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့ပါဘယ်လားဟုတ်ကဲ့ကျေးဇူးပါအဲ့ဆိုရင်ရတယ်နောက်မတူတဲ့အဖွဲ့တစ်ဖွဲ့ကရောဒီလိုမျိုးရေးထားတဲ့လူမျိုးရှိသေးလားရှိဘူးလိုက်လိုက်တော့ကောင်းကောင်းမရေးဘူးဒီတိုင်းပဲဆွေးနွေးလိုက်မိတယ်တဲ့တွေ့ရတယ်ကျွန်တော်နောက်ရေးထားဆရာနားလည်းပြောရုံပဲရှိသေးတယ်အချိန်ရစီသွားတာဆရာဟုတ်ကဲ့ကျွန်တော်အဲ့ဒါကိုအကြီးထားထားလိုက်ပြန်ရတယ်ကျွန်တော်ကျွန်တော်ပြရနေသွားတယ်ဟုတ်ဟိုကဘယ်လဲမတ်အေးမြတ်သူတို့ဖွဲ့ရေးထားရဆိုတော့အဲ့ဒါပြလို့ရတာဆာရွေးနဲ့ရေးထားတာလက်တော့ထင်မှရေးထားဆရာဒါပေမဲ့ကျမတို့အဖွဲ့ကဆွေးနွေးတာနည်းနည်းဟာအချိန်တိတ်ပြောအစမပြေလိုက်လို့ပေါ့နော်ကျမပြန်တော့ရေးထားဆရာဟုတ်တယ်ဒါတာလားအခု share ထားရလားမသိဘူးအခုကအချိန်ထင်တာမဟုတ်ရှင် group number 4ကရှင်အခု share ထားတာပြောလိုက်ပါဆိုရင်ဟုတ် group number 4ကပါရှင်ဟုတ်ကဲ့ဟုတ်ကဲ့ကျမဒီဖုန်းထဲမှာလိုက်ရေးတာဆိုအဲ့လောက်ပဲမှီပါတယ်ရှင်အဲ့တမို့ရှင်ဟုတ်ကျမတို့ဒီအချိန်တွေပါလေဘာမှကိုမဆွေးလေးလိုက်နိုင်သေးဘူးပေါ့နော်ကျွန်တော်တို့ဒီ page ကလုတ်ထားပြီးသားဆိုတော့လေဟိုကိုပြောသလို survey လဲမလုတ်ဖြစ်တော့ဘူးဆိုတော့အဲ့မှာ number 1ကတော့ကျွန်တော်တို့ကဒီချက်ပြုတ်နေတဲ့ပုံလေးတွေနဲ့ပေါ့နော်စမ်းမရည်နဲ့အညွတ်တဲ့အဲ့လိုမျိုးအဲ့လို sign အပြင်ဆင်လေးတွေနဲ့ပေါ့နော်အဲ့ဒါလေးတွေကိုစိတ်ဝင်စားအောင်လို့ contents လေးတွေရေးပြီးတော့အဒီ post လေးတွေတင်မယ်ပြီးတော့ကျမတို့က delivery လုပ်နေရဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ delivery လုပ်တဲ့သူဒီဒီစားသုံးသူတွေကိုပေါ့နော်ဒီ post လေးတွေမှာဒီ feedback လေးတွေရေးပြီးတော့ပေါ့နော် share ခိုင်းတာမျိုးလေးတွေပေါ့နော်အခုညီတောင်းပြီးတော့ပြောမယ်ပေါ့အဲ့လိုလေးပဲဆွေးနွေးတဲ့အတိုင်းပဲရောက်သွားပါလိမ့်ရှင်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ရှင်ကျမတို့ညက်သူတို့ဖက်ရအောင်ပြောပါဆရာဆိုကျွန်မ screen share လိုက်မယ်ဆရာ share လိုက်ပါဟုတ်ဟုတ်ကဲ့ဆရာဆိုတော့ရေးရမ်းရရတယ်ဒီတော့ဆုံးနေညီရလားမသိရှင်ဟုတ်ကဲ့ကျွန်မဆက်ပါဟုတ်အဲကျွန်မတို့ဖေကားဆွေးနွေးထားတာခါကျတော့အချိန်နဲ့တိတ်မရလိုက်လို့ပေါ့နော်နည်းနည်းတော့မဖြစ်သွားရပေါ့အဲကျွန်မတို့ဖက်ကခါကြတော့အချိန်ခါကျဇန်နဝါရီလလေးမှာ awareness ကိုလုပ်မယ်ပေါ့နော် awareness နဲ့ပတ်သက်ပြီးတော့လုပ်မယ်ပေါ့စားတောက်ဆိုင်ကျွန်မတို့ကယူရစားတောက်ဆိုင်တခုအနေနဲ့ဆိုခါကြတော့အစားတောက်တွေကိုကိုယ့်ရဲ့ယူရစားတောက်တွေဘလောက်ကောင်းကြောင်းဘလောက်ဟိုကျမရင်းနဲ့ညီညွတ်အောင်လုပ်ထားကြအောင်ပေါ့ဆိုင်ရဲ့အဖြစ်အစဉ်ကလည်းဘလောက်လကြောင်းဝန်ဆောင်မှုတွေကလည်းဘလောက်ကောင်းကြောင်းကိုဟိုလူတွေစိတ်ဝင်စားလာအောင်လို့ပုံရိုက်ပြီးခါကြတော့ Facebook မှာတင်ကြမယ်ပေါ့နော်ပြီးတော့
concentration ကကျတော့ February လလည်းမှာလုပ်နေပေါ့เนาะကျမတို့ဆိုင်ရဲ့အစာအတောက်တွေကဘလောက်ကောင်းကြောင်းဆမှုတွေကဘလောက်ကောင်းကြောင်းထပ်ပြီးတင်မယ်ပေါ့เนาะပြီးခါကျတော့ conversation ကကျတော့တတောင်ဖို့နဲ့အထက်ဝယ်တဲ့လူတွေကိုဟင်ပယ်လက်ဆောင်ပေးမယ်ပြီးလို့ရှိရင်တတောင်နဲ့အထက်ဝယ်ယူလို့ရှိရင်ပို့ခောက်ခါကျတော့ fee လောက်ပေးမယ်ဆိုပြီးခါကျတော့လောက်ထားတယ်ပေါ့ဆရာဟုတ်โอเคป่ะเจ๊จูป่ะကျွန်တော်တို့အဟိုအဖွဲ့အကုန်လုံးတော့မပြောတော့เนาะနောက်တစ်ခုကြံသေးရပြီးတော့ကျွန်တော်လက်တွေ့လေးပြအောင်ဆိုဆိုတော့3နိုင်တော့လောက်ချင်ဖြစ်အဲ့တော့အခုကျွန်တော်ဆက်သွားလိုက်မယ်เจ๊จูป่ะအကုန်လုံးဆွေးနွေးပေးသွားတဲ့အဖွဲ့တွေဟောဘရိတ်ကောင်နေမှာအချိန်ချိန်အချိန်လဲဆွေးနွေးကြတဲ့လူတွေပေါ့เนาะဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်နောက်တစ်ခုကနောက်တစ်ခုက case study နောက်တစ်ခုပေါ့เนาะ2ပေါ့เนาะ case study 2မှာအဲ့တော့သူကမလုံးရမှာလဲဆိုတော့ဒီဒါနောက်တစ်ခုနောက်တစ်ခု case study 2ကသူကဘာလဲဆိုတော့ကျွန်တော်က smart နဲ့ကလုတ်တာပေါ့နော်ဆိုတော့ဒါလေးကိုချက်လောက်ဖတ်ကြည့်မယ်နော် imaginary နဲ့ galu ကဒီနှစ်တည်းမှာသစ်သက်လက်စွပ်တွေအဓိကထားရောင်းနေတာဆိုတော့ sign by shin marina ကသစ်သက်လက်စွပ်တွေအတွက်ချီးတက်တက်ကြည့်လို့ရအောင်နဲ့ facebook page ဒါမှမဟုတ်ဆိုတော့ website တစ်ခုလုတ်လိုက်တယ်တဲ့ဆိုတော့ဒါတွေလူတွေကိုသစ်သက်လက်စွပ်ဆိုရင်နဲ့ marina galu ကိုပဲပြင်းပြင်းစီချင်တာပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့သူမရဲ့ goal ကတဲ့page facebook page or website ပေါ့နော်သူလို့ထား page လား website လားမသိဘူးအဲ့ဒီ visitor ကို sign ရဲ့ validity promotion မတိုင်ခင် January လအကုန်မှာ live ကြည့်ရှုသူ 9,000 ရကျင် view 9,000 ရကျင်ပေါ့နော်ဆိုတော့ follower ပဲဖြစ်ပါပေါ့နော်ထားပါတော့ follow 9,000 ရအောင်ဆိုတော့မလွယ်ဘူး view ကတော့ရအောင်ရနိုင်တယ်အဲ့တော့အဲ့ဒါကို तू อ่ะ smart ဆိုရဲဒီပေါ့နော် तू ဟာ ਨੇ measurement နဲ့ तू တိုင်းတာပေါ့နော်ဆိုတော့ဒါကတော့ဘယ်ဟာပဲလှုပ်လှုပ်ဒီဟာ ਨੇ တိုင်းရတယ်ပေါ့နော်ဒီ smart နေတိုင်းရတယ်အဲ့တော့ specific ဖြစ်လာပေါ့နော် तू လှုပ်ချင်နေဆိုရင်အဲ့ तू ကတစ်လအတွင်းမှာ page website visitor 9,000 ရချင်နေဆိုတာရှင်းလင်းတိကျတယ်နော် specific ဖြစ်တယ်နောက် measurable ပေါ့နော်တစ်လအတွင်း site visit ကို live ကြည့်ရတဲ့ तू 9,000 ပြည့်မပြည့်ဆိုတာတိုင်းလို့ရတယ်နော်အဲ့ဒါ measurable ဖြစ်တယ်နောက် achievable လက်တွေ့ကြလာပေါ့နော်ဆိုတော့Facebook page က follower 6,000 လောက်ရှိတာတဲ့အဲ့လိုဆိုတော့ page edit မှာ 9,000 ရဖို့ဆိုတာလက်တွေ့ကြပြောတကယ်တော့အဲ့လိုတော့မလွယ်ဘူးပေါ့နော်relevant ဖြစ်လာပေါ့နော်ဒါကစီလျော်လာတယ်ဆိုတော့ visitor ဆိုတာ Facebook validity day အတွက်စိတ်ဆက်လက်စွပ်တွေကိုအသိဖြစ်နေတဲ့လူတွေစိတ်ထဲမှာ imagine ရင် gallery ရှိနေဖို့ကိုပြောတယ်ဆိုတော့ visitor ဆိုတာကပြောချင်တာကဗျာ follower 9,000 လို့တိကျသွားပြောချင်တာမဟုတ်ဘူးနော်ဆိုတော့ဟိုအလူ 9,000 လောက်ကိုရောက်သွားမယ်ပရိုဖိုလိုက်က follower ကတော့ 3,000 4,000 လောက်နဲ့ဖြစ်မှာပါเนาะအဲ့လိုမျိုးဆိုလဲသွားရတယ်ဆိုတော့ဒါစီလျော်တယ်ပေါ့เนาะဖြစ်နိုင်ကြီးရှိတယ်နောက်တိုင်းပေါင်းအချိန်တက်မှတ်ထားတာကိုကျွန်တော်ကကြိုက်ရလာပေါ့เนาะတက်မှတ်ထားတဲ့ကာလအတွင်းပစ္စည်းတွေပို့ဖို့နဲ့လိုအပ်ထားတဲ့စီစဉ်မှုအတွက်အချိန်လောက်လာဆိုတော့အလုပ်တစ်ခုလုပ်တော့မယ်ဆိုရင်ကျွန်တော်ဒီ smart နဲ့တိုင်းတာရှိတယ်ပေါ့เนาะဆိုတော့အခုဒီဟောင်းနေဦးလဲအဲ့လိုပဲကျွန်တော်တို့ကပညာတစ်ခုလုပ်တော့မယ်ပညာဆိုလို့ရှိရင်ကျွန်တော် smart နဲ့တိုင်းလို့ရတယ်เนาะအဲ့ဒါလေးရှိတယ်ဆိုတော့ဒါကနောက်တစ်ခုပေါ့နော်ဆိုတော့သူကဒီမှာမပါလို့ထားလဲဆိုတော့ little lemon စားတောက်ဆိုင်က online order တွေစလက်ခံတာမကြသေးဘူးလေခု smart goal တစ်ခုစနစ်အဲ smart goal စနစ်ကိုသုံးပြီးတော့ target တစ်ခုလုပ်ကြည့်ပါနော် target တစ်ခုလုပ်ကြည့်ပါအဲ့တော့ target တစ်ခုကကိုယ့်ဘက်ကိုထား target ဆိုတော့ကိုယ့်ဘက်ကိုထားအဲ့တော့ target ဆိုတာဘယ်လိုမျိုးဖြစ်မလဲဆိုတော့ဒီလိုမျိုးစာပိုက်တစ်ခုဖြစ်လဲပေါ့ sorry ဒီလိုစာပိုက်တစ်ခုအဲ့ဒီ target ကခုနကတုန်းက smart goal နဲ့တိုင်းတာလို့ရှိရင်တိုင်းတာနိုင်ရမယ်တိုင်းတာနိုင်ရမယ်အဲ့တော့သူကဒီမှာသူလုပ်ထားတဲ့ target ကကြတော့ pay website visitor ကို sign ရဲ့ validity sale promotion မတိုင်ခင် January လအကုန်မှာ live ကြည့်ရှုရတဲ့သူ 9,000 ရချင်တာเนาะအဲ့လိုမျိုး goal တစ်ခုပေါ့เนาะဟိုချမှတ်ရမှာအဲ့လိုမျိုး goal တစ်ခုချမှတ်ပြီးတော့အဲ့ဒီ goal ကကိုချမှတ်တဲ့အဲ့တော့ဒီလိုမျိုးစာကြောင်းတစ်ကြောင်းထွက်လာလိမ့်မယ်เนาะအဲ့လို goal တစ်ခုရင်ထွက်လာမယ်ပြီးတော့မှအဲ့ဒီ goal ကိုကျွန်တော်တို့ကဒီ smart နဲ့ပြန်ပြီးတော့တိုင်းတာเนาะ smart နဲ့ကြိုက်လာပေါ့เนาะအဲ့လိုမကြိုက်မကြိုက်ကျွန်တော်တို့ကပြန်ပြီးတိုင်းတာမှာပေါ့เนาะဆိုတော့ဒါကတော့ဟိုဟာဖြစ်လို့ရှိရင်ကျွန်တော်တို့ဟို assignment ပဲကျွန်တော်ပေးလိုက်တော့မယ်ဒီမှာတော့မဆွေးနွေးတော့ဘူးเนาะဆိုတော့ now လက်တွေ့လေးပါလေးတွားကြည့်ပေးလို့လေเนาะအဲ့တော့ပရိတ်တပုံများလောက်ဘယ်လိုလုပ်မလဲเนาะပရိတ်တပုံများလောက်လုပ်လို့ရတဲ့အပိုင်းဒါလေးကိုနည်းနည်းကြည့်ကြည့်ပါဒီတပုံကြီးဒီမှာထူးခြားချက်ရှိရကျွန်တော်နည်းနည်းလောက်စဉ်းစားပြီးတော့ပြောပြကြပါဦးတပုံကြီးဒီမှာဘယ်လိုပြောရမလဲထူးခြားချက်ဆိုတာလေဟိုလိုမျိုးမတူတာကိုရှာပါတော့ပါဘယ်လိုပြောရမလဲ
ဘာကြောင့်ဒီပုံဒီလိုဒီလို post ကိုတင်ရဆိုတော့ဟိုចောင်းရရှိတယ်ဘာလို့ဘာကြောင့်ဒီလိုဟာမျိုးတင်လဲဒီလိုဟာမျိုးတင်ရင်ဘာတွေလာဘာတွေဖြစ်လာမလဲဆိုတော့အចောင်းရတစ်ခုရှိတယ်ဗျာသူရဲ့နောက်ခံအចောင်းတစ်ခုရှိတယ်ပြောချင်တာအဲ့လိုမျိုးဆိုတော့ပထမပုံဆိုလို့ရှိရင်ဘလို့ထူးခြားချက်ရှိလဲပေါ့နော်မျိုးရိုးတာမန် post မှာဒါဆိုရင်ကျွန်တော်ကဘလို့ကြည့်လို့ရလဲဆိုရင်ဒါရိုးရိုးတာမန် post လားအကျော်ညာလားအဲ့လိုဆိုရင်ရိုးတာမန် post မှာရိုးတာမန် post ဆိုရင်ရိုးတာမန် post မှာဘာထူးခြားနေလဲအမွန်ဒါကိုမျိုးကျပထမပုံကတော့ကျွန်တော်စာဖတ်ကြည့်တော့သူကဒီပေါ့ဇနီးမောင်နဲ့နှစ်ယောက်ပေါ့အဟစပန် and wife ဒီနေဆိုသူကသူတယောက်တည်းမဟုတ်ပဲနဲ့ပေါ့အတူတကွပေါ့ဒီအိမ်မှုကိစ္စပြီးဒီအပင်ဆိုင်နေတာကိုဖြစ်သူ cooperate လုပ်ရမယ်ပေါ့ team နဲ့လှုပ်ရှားပြီးတော့ဟိုစိတ်တူကိုယ်တူဟိုဟာဖြစ်မဲ့ဆိုတဲ့ဥစ္စာမျိုးဖြစ်တာလို့ကျွန်တော်တို့ထင် Okay ဟုတ်ကြားစီရောကျေးဇူးပါကိုကြားဟုတ်ကအဲ့ပထမပုံကဟိုစွန့်ပြစ်ပစ္စည်းတွေနဲ့ဟိုအပင်ပြန်ဆိုင်တာလည်းအဲ့အဲ့လိုမျိုးထင်တယ်ဘူးအပင်သူမိဖို့ကြောင့်သုံးပစ္စည်းအဲ့လိုမျိုးလေးလေပြန်သုံးတာဟိုသူကဒီမှာဒီလိုဘယ်လိုစဉ်းစားမလဲဆိုတော့ပရိသတ်များအောင်ဒီ၄ခုလုံးကပရိသတ်များအောင်လုပ်တာပဲနော်ပရိသတ်များအောင်လုပ်တဲ့အခါမှာဒီ၄ခုကတစ်ခုတစ်ခုစီမှာဂုံတက်တွေမတူအဲ့တော့ဘယ်လိုဂုံတက်တွေရှိလဲလဲပြောချင်တာဟာ everyone နဲ့တင်ထားတာကိုပြောချင်တာလား everyone နဲ့တင်ထားရဟုတ်ပြီတခြားရောဘယ်လိုမြင်နေလဲမသိဘူးဟုတ်ဟုတ်တော်တယ်တော်တယ်ဟုတ်ကြော်ဟုတ်ပထမအောင်ဟိုပို့အာပို့မှာပါတော့ကျွန်တော်တင်တာတော့ဒီမှာတော့ဒီဟိုကိုဒရော့ပေးကနေနောက်တစ်နာရီကြာရင်ဒီလိုသူလိုက်ထွင်းတော့အဲ့လိုပုံစံမျိုးဒါကသူတို့ဒီမှာအခုသူတို့တက်ဒီစီလီသူတို့သူတို့ညများကြောင့်လောက်ကြအောင်တော့ right ဒီ light ထဲမှာဟိုလာရောက်ကြည့်ရှိလို့ရတယ်သူတို့မျိုး light လုံးတို့ light လုံးဆောင်လို့ရတယ်ပေါ့နော်အဲ့လိုမျိုးဒီတဘောကဟိုဟိုဒီတဘောမှာဆုံးပြပစ္စည်းတွေကိုပြန်ပြီးတော့ဒီတဘောပုံချင်းကောင်းမှုတွေ့တော့ခုရဲ့ဟာကိုသူတို့ကဘလို့ဒီဒီအောင်လုံးမလဲဆိုတာတွေကိုသူတို့ကဒီ light ထဲမှာပြောပြမှာပေါ့နော်အဲ့လိုမျိုးနဲ့သူတို့ကဒါဟိုအဝဲနဲ့တဘောမျိုးလုပ်တယ်လို့ထင်တယ်ပေါ့နော်ဆရာအဲအဲပြီးတော့ဒီဘက်ဟိုဒုတိယ post မှာကျတော့အဲခဏလေးဒုတိယ post ဆိုမသွားသေးခဏလေးစပုတ်ချင်းရင်ချင်းဒီဒီပါခွင့်ကအဲအဲ့တော့ပထမ post မှာဟုတ်တယ်အဲ့တော့ကျွန်တော်က live စခံနီးမှာpost တခုတင်လိုက်တာရှင်းရှင်းပြောရအောင် live စမယ်ဆိုရင်ကျွန်တော်ကရိုးရိုးတနေ live ကိုဒီနေ့စရပြီလို့စရဆိုတာမျိုးထက်မစခင်အချိန်တိုင်းတာတခုမှာ post တင်တာနော်ပုံမှန်လဲကျွန်တော်က page ကတော့ကြီးညာထားမယ်ဘယ်နေ့ဘယ်အချိန်မှာ live ပြရရှိပါလားပုံမှန်သွားနေတဲ့တချို့ပုံမှန်တပတ်ကို2ခေါက်3ခေါက်သွားနေ page ရှိမယ်တချို့ကလည်းခုနကကျွန်တော်ပြောဆို event set သွားတာမနော်ဘယ်လို event ဆိုတာဘယ်လိုလုပ်တယ်မလို့သူတို့ကကြတော့ဘယ်လိုပုံစံနဲ့သွားလိုက်တော့ကျွန်တော်ဒါလေးကြည့်အောင်လည်းကျွန်တော်မသိနိုင်ဒါပေမဲ့ live မစခင်2နာရီလောက်လို့ post ကိုတင်တယ်ဘောနော်ဒါထူးခြားချက်တစ်ခုဘောနော်ဆိုတော့ဒီ live ရှိရဆိုတာလူတွေပိုသိကောင်းတင်တာ post တင်တာဘောနော်ဆိုတော့အဲ့လိုတင်တဲ့အခါမှာလဲကျွန်တော်တို့ကျွန်တော်က2နာရီကြာ live ရှိပါတယ်ဆိုတာမျိုးထက်ခုနကဒီမှာဆိုရင် co owner နော်ဒီဟာကိုဘယ်သူတွေကဟိုဒီဒီ founder တွေကဘယ်သူပါနော်သူတို့ကနော်ဒီဟိုပေါ့နော်လင်မယားနှစ်ယောက်ပါပေါ့နော်ဆိုတော့အဲ့လိုမျိုးလေးစိတ်ဝင်စားအောင်ပေါ့နော်ပြီးရင်သူတို့လောက်သွားမယ်လောက်ဘလို့လောက်မလဲဟိုဒီကျဲမှာပြောသွားမယ်အကြောင်းအရာကိုပုံလေးနဲ့ပြရတယ်ခုနဆင်မပြောလို့ဆိုစွန့်ပြီးပစ္စည်းပါညာပေါ့အဲ့လိုမျိုးဆိုတော့ဒီလူတွေကဒါလေးကြည့်လိုက်တာနဲ့ live ကိုသွားကြည့်ချင်တာကျွန်တော်ပြောအဲ့ awareness ကနေ consideration ကိုသွားတယ်ဆိုတော့အဲ့ဒါအဓိကအဲ့ဒါအဲ့တော့ရှိတဲ့ function တွေနဲ့ကျွန်တော်ကဖြစ်အောင်လုပ်သွားတာဒီမှာဆိုရင် boost လည်းမလုပ်ထားဘူး boost လုပ်ထားလားမလုပ်ထားလားဘယ်ဟာကိုကြည့်ပြီးနိုင်လဲပေါ်လာဆိုရင်ဟောကြည့်ပြီးတိနိုင်ပါတယ်အဲ့ဒါဒီမှာ sponsor ဆိုတော့မပါဘူးပေါ့နော်ဆိုတော့အဲ့တော့ဒါ boost မလုပ်ထားဘူးပတ်စံမကုံမင်းနဲ့ awareness ကနေ consideration အစီအစဉ်ကိုခေါ်ရတာဒါပဲပေါ့နော်ဆိုတော့ဒါနံပါတ်1နံပါတ်2မှာရောပါထူးကြလဲနံပါတ်1မှာကဆရာဟောကျွန်တော်ပြန်တာသူဒီဒီ page ပေါ့နော်သူကwin and woo ပေါ့နော်အဲ့မှာဒီပုံကတော့ပုံမှန်ပဲရိုးပဲတင်တာဒါပေမဲ့ तू ကအဓိကပေါ့နော် तू ကြီးနေတယ် तू ကဒီမှာကျွန်တော်အမြင်နဲ့ဆိုရင်ဒီဟို comedy sound တွေအုပ်ထုတ်ပေါ့နော်အဲသူတို့ကတော့ jammy chain တွေမှာပေါ့နော်ဒီလိုမျိုးဟိုအေးတဲ့ຢာဒီရောက်လာတော့မယ်ပေါ့အဲအဲ့လိုမျိုး chain တွေမှာကိုကိုဘယ်လိုပြောမလဲဒီနွေနွေထွေးထွေးနေလို့ရမယ်ဟိုတုံးတုံးတုံးနေစဉ်ဘဝမှာနွေနွေထွေးနဲ့အသုံးပြုလို့ရမယ်အသုံးဆောင်ကို तू ကဒီတိုင်းရိုးရှင်းလေးနဲ့ကြော်ညာတဲ့ပုံစံအဲ့လိုမျိုးသဘောပေါက်ပါတယ်ဆရာဟုတ်ဟုတ်တခြားတွေရောအပြောချင်တယ်လေရ
ရှိရအောင်နော်โอเคဒါတော့ဟုတ်ပါတယ်ရန်ဟိုစင်ဟိုရန်ချုပ်ထွေးတော့မဟုတ်ဘူးဟိုကျမတို့မှာဒါရောက်ပါတယ်ဆိုတာမျိုးထက်နော်အာဒါတွေကတော့ဘယ်လိုကောင်းပါတယ်ဘယ်လိုနေရာမျိုးမှာအသုံးဝင်ပါတယ်ဆိုတာကျွန်တော်ပြောရအောင်နော်အာကျွန်တော်တို့မှာတော့စောက်ရောက်ပါတယ်စောက်တွေဖတ်ပါကောင်းပါတယ်လို့ပြောတာကျွန်တော်အရင်ယူရှင်းတယ်နော်အဲ့တော့စောက်တွေကိုဘယ်လိုအချိန်မျိုးမှာဖတ်ရတယ်ကော်ဖီလေးနဲ့တယောက်တည်းရှိနေတဲ့အချိန်မှာပြောနေတာကျွန်တော်တို့ကဟိုရောင်းရင်တဲ့ဆန္ဒရံမစောနေဘူးနော်သူတို့ဘယ်နေရာမှာအသုံးဝင်လဲဆိုတာကိုပြောအဲ့လိုဆိုရောင်းထွက်ရှင်းနေမြေကျွန်တော်ကအဲ့လောက်မပြောတတ်ဘူး digital marketing တင်နေဆရာကြီးဆိုတော့ပိုပြောတတ်တယ်ပေါ့နော်ဆိုတော့ဟိုသူတို့တင်နေတယ်ဆိုရန်ပွဲကြတယ်အဲ့လိုမျိုးဆိုတော့ဟိုကျွန်တော်တို့ကဒီ product ကကျွန်တော် product ကဘလောက်ကောင်းပါလဲဆိုတော့မပြောနဲ့သူတို့အတွက်ဘလောက်အသုံးဝင်ပါလဲဆိုတော့ပြောအဲ့လိုဆိုရောင်းထွက်လိုက်အဲ့လိုမျိုးပေါ့နော်ဆိုတော့ဒီမှာလည်းအဲ့လိုပဲအဲကျွန်တော်တို့ကျွန်တော်တို့မှာတော့အုတ်ထုတ်လေးရောင်းပါလေဒီအုတ်ထုတ်ကဘလို့သားပါဘလောက်ကောင်းပါလေလို့မပြောဘူးတိလားအဲ့လိုမရေးထားဘူးတိလားဒါပေမဲ့ it show feels like ဒီမှာနော်တူတာဗီဂင်းစီဇန်တော့သူတို့ရဲ့ဒီအောက်ထုတ်ဒီလားပြောတာလားမသိ season is coming soon နဲ့ဆိုတော့တော်တော်အဲ့လိုမျိုးရေးထားပါတော့ဆိုတော့ပြောရလို့ရှိရင်ဒီအောက်ထုတ်လေးတွေစောင်းမယ့်ယာဒီကရောက်လာပြီပေါ့နော်အဲ့တော့အေးလာတော့မယ်အဲ့လိုမျိုးပြောတာနော်ရိုးရှင်းရှင်းပဲစာလေးကတလောက်ပဲပေါ့နော်ဆိုတော့ Instagram မှာစာတွေအများကြီးရေးလို့မရအောင်အဲ့လိုမျိုးဆိုတော့ရတယ်ဒါပေမဲ့မကောင်းဘူးပေါ့နော်ဆိုတော့အဲ့လိုမျိုးလေးအတိုလေးနဲ့တော့လုံးဝဟတ်ထိသွားမယ်ဟာမျိုးပေါ့နော်ဆိုတော့တော်တော် brain song လောက်ရတယ်အလွယ်တကူတော့ရမှာပေါ့အပုံဆိုရင်လည်းဒီပုံမှာကြည့်ပေါ့ဂျိုဂျိုဓာတ်ပုံပဲရိုက်ထားတာဒါပေမဲ့လုံးဝဟိုဓာတ်ပုံရိုက်တဲ့အခါမှာလည်းကျွန်တော်အဲ့လိုစဉ်းစားရမယ့်အချက်ရှိတယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်နောက်ကလုံးဝ background ပြီးရင် blue နော်အုတ်ထုတ်ကိုလည်းရှင်းရှင်းလေးမြင်ရတယ်အုတ်ထုတ်ကိုရှင်းရှင်းလေးလေးမြင်ရမယ့်နောက်ခံ background အရောက်ပေါ့အဲ့လိုမျိုးတော့အဲ့ဒါကျွန်တော်ထည့်စဉ်းစားတာပေါ့နော်ဆိုတော့ဒီ number 3မှာကိုကြည့်ကြည့်ပါဦးnumber 3မှာကြတော့ဟောကျွန်တော်တင်တာဒါအခုပေါ့နော်ဒီမှာခုနကမက်တာန်အလိုကဲလိုပေါ့ဒီသူတို့ဒီလက်စွပ်တွေပါရောင်းနေဆိုင်ပေါ့အဲ့ရနေပြီးတော့ तू ကဒီပရိသတ်တွေရဲ့ feedback ကို तू ပြန်လိုချင်တာပေါ့နော် तू ကဒီဒီဇိုင်းတွေပါကိုကိုဒီသူ့ရဲ့ page ကို follow ရတဲ့လူတွေ तू page ကိုဝင်ကြည့်နေတဲ့ visitor တွေကဟိုမှာလက်စွပ်ဆိုရင်ဘယ်လိုပုံစံမျိုးကိုကြိုက်နှစ်တက်လဲဆိုတာမျိုး तू ကသိကျင်တဲ့အနေနဲ့ဒါတစ်ဖက်လဲပုံစံမျိုးနဲ့ဒါအဖေကိုစက်တန်းကောက်တဲ့ပုံစံမျိုးပေါ့နော်ဟိုစာပေကိုရိုးရှင်းရှင်းအားဘယ်လိုပုံစံမျိုးတွေကြိုက်တယ်လဲပါအဲ့လိုမျိုးမဟုတ်ဘဲနဲ့အဲမင်းအကြိုက်နဲ့ဟိုမှာအခုဒီ page ကိုလာကြည့်လို့မင်းတို့ကြိုက်နှစ်သက်တဲ့ဒီဟိုလက်စွပ်ပုံစံလေးတွေစိန်ဖြတ်တောက်ထားတဲ့ပုံစံလက်စွပ်ပုံစံလေးတွေဘယ်လိုပုံစံမျိုးလဲပေါ့အဲ့ဒါကိုဒီ comment ထဲမှာဝင်ရေးသွားလို့ရပါတယ်ဆိုတဲ့ပုံစံမျိုးနဲ့ဒါ तू ကပြောတာပေါ့နော်အဓိကတော့ तू page ကိုလာကြည့်တဲ့လူတွေကဘယ်လိုဟာမျိုးကိုကြိုက်တယ်လဲဆိုတာကိုตัวตีจินตีจินโลดีโลမျိုးလောက်တာလို့ကျွန်တော်ထင်ပါတယ်ဆရာဟုတ်โอเคခြားသူတွေရောနည်းနည်းတော့ပြောပါအတူတဲ့အမြင်လေးခြားရအောင်ဟုတ်ကြောโอเคတော်မရှိနဲ့ဆက်သွားလိုက်ပါအဲ့တော့ဟုတ်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင် तू ကဟိုခုနကတော့ပြောရဲကိုတီးရတော့ပြောရဲစာပေးကောက်မယ်ဆိုတာပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်ရိုးတဲ့နဲ့ဥမာ Google စာပေးကောက်တယ်ဆိုရင်ဗျာကျွန်တော်က Google Form နဲ့စဉ်းစား Google Form နဲ့ဘယ်လိုကြိုက်လဲပါရင်တော့ကောက်ရင်ဘူးမဖြစ်မှာမဟုတ်ဘူးလေဖြစ်ပါအဲဒါပေမဲ့ကီလိုမီတာဖက်လည်းနေလေကောက်လို့ရတယ်ကောက်တယ်ဆိုတော့စာပေးကောက်တယ်ဆိုတာပဲပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်ပြန်စဉ်းစားလို့ရတယ်ခါလေးကြာရင်ကျွန်တော်ကဟိုလိုမျိုးဟိုကြည့်သွားစဉ်းစားမိနေလိုက်တာမျိုးရှိပေါင်းရှိနေတယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်လည်းသူကစာပေးကောက်တာပဲဒါပေမဲ့အာတိုက်ရိုက်မပြောရဘူးပေါ့နော်ဆိုတော့လူတွေဖြေခြင်းအောင် KFC ကြောညာတွေ KFC ကြောညာတွေဒီအောက်မှာ comment တွေဝင်ကြည့်ဘူးလား KFC ကြောညာဆိုလို့ရှိရင်လည်းသူကအဲ့လို graphic ကိုသူကကောင်းကောင်းဆွဲထားတယ်ပြီးကျွန်တော်ဒီကသားကြည့်ကြမယ်အဲ့လိုမျိုး KFC graphic ကောင်းကောင်းဆွဲထားတယ်အဲ့ဒီမှာအာတခါကျရင်အရင်တော့ဆိုသူတို့ admin က reply ပြန်တဲ့ပုံစံကလေကြည့်ဘူးရဲ့လူတိလား KFC ကြောညာရဲ့ reply တွေသွားကြည့်မိလားကျွန်တော်တခါတက်ကြည့်အောင်ကြည့်ဘူးတဲ့လူတွေရှိလားကြည့်ဦးဟာတကယ်မရှိဘူးအဲ့ဒါလည်းနော誒တော့ဘလို့ရေးထားလဲ KFC လို့ရေးထားဟုတ်လားဟုတ်တယ် KFC မြန်မာ Okay အဲ့ဒီမှာဒါတော့သူတို့ကတော့ဟို graphic ဘာညာတော့ကောင်းကောင်းဆွဲထားပါဘောနော်ဟိုအဲ့ဒါလေလေဆွဲတာလေ idea ရှိရင်ရတယ်ဗျဟိုလေ Photoshop တို့လေဆွဲတာတော့အရင်
တူးစီတုံးတာမခက်ဘူးဒါပေမဲ့ idea ရှိဖို့တော့လိုတော့ဘူးเนาะကျွန်တော်ဆိုတင်တတ်ပြီးသွားမဆွဲတတ်ဘူးအဲ့ဒါမှကြည့်ကြည့်ပါနော်အဲ့ဒါမှကြည့်ကြလားအဖြေမှစဉ်းစားခိုင်းတာတောင်းရလဲမှန်ကွာအဖြေမှမပါတာလဲထောင်ရောက်တင်ပြီးကြအားလုံးလဲဒီကရရတာလဲဆက်တာအဲ့လိုမျိုးပါနော်သူက KFC ကကြာ तू က customer နဲ့ you ရင်းနီးနီးပြောတယ်ဒါမှကြည့်ဆောင်ထိုးကြီးမကြီးပြပါနဲ့ဆက်တာသူ့ရဲ့အဲ့လို admin ရဲ့ဟို customer နဲ့ interact လုပ်တဲ့ပုံစံတများနဲ့မတူတများနဲ့မတူဟိုအဲ့ဒါတော့အမျိုးမျိုးပေါ့နော်သူတို့လိုပဲလောက်ရမယ်လို့တော့မဆိုလို့ဓမ္မကြီးလာမလာထိုးပါနဲ့အဲ့လိုမျိုးပဲတိလားလုံးဝဗျာတိလားအဲဒါဒါအဲ့လိုမျိုးဒီမှာပြောပြအောင်ပါနော်ဆက်ဟိုအခွီဗျာဒါပေမဲ့အခွီဆိုမဲ့လူတွေကဝင်မန်းနေတယ်ဗျာအကုန်လုံးကသူပြန်ပေးတယ်ပြန်ပေးတဲ့ခါမှာလည်းလုံးဝကန်လုပ်ပြီးတော့ပြန်ပေးတယ်အဲ့ဒါရေလည်းရေးကြီးတယ်ပေါ့နော်ဆိုတော့ဟိုဒီ case ဆိုတော့တခုလောက်မယ်ဆိုကျွန်တော်အဲ့လိုအကုန်လုံးတွေလာအကုန်လုံးပြန်ပြီးတယ်ပြန်တဲ့ခါမှလည်းဒီမှာဖြစ်လာအဲ့လိုမျိုးဒီမှာတော့အဲ့လိုမျိုးပါဒီမှာ emoji တွေကအဆပါအဲ့ဒါအရင်ရေးကြည့်တယ်အဲဒီ marketing မှာပေါ့နော်ဆိုတော့အဲ့လိုမျိုးတော့ဒီပေါ်က graphic တွေစာတွေကလည်းရေးကြည့်တယ်လို့အောက်က customer နဲ့ interact လုပ်တဲ့ပုံစံလည်းအရင်ရေးကြည့်တယ်ပေါ့နော်နောက်တစ်ခုကအဲ့လိုဟို admin က main ကလေးလို့ရှင်လို့ပြောလိုက်လို့ရှင်လူတွေပို့လာတယ်အဲ့လိုမျိုးတွေကလည်းရှိတယ်ပေါ့နော်နောက်တစ်ခုကနောက်တစ်ခါလေးသွားကြည့်လိုက်တော့မယ်ကျွန်တော်တို့ sure fix ဆိုသွားကြည့်လိုက်ပါဦးကျွန်တော်ဒီနေ့ဒီလိုနမူနာလေးတွေကြည့်တာပို့ပြီးတော့ပြန်လုံးနေပြီဟို theory တွေထိုင်ပြောနေရတယ်ဆိုင် sure fix မှာကြည့်လိုက်ဒါကတော့ပြောရကျွန်တော်ပြောရဲ့ app ဟို gadget စီရောင်းတဲ့ store ပေါ့နော်ဟို app gadget စီရောင်းအဲ့ဒီမှာသူတို့ကဒီမှာဆိုဒါကလုံးဝဒီ data ကို ping လုပ်ဒါမှသူဒီမှာဆိုရင်ဒါ ping လုပ်ထားတယ်ပေါ့နော်ဟို post ကို ping လုပ်ထားတယ်ဒီမှာရှိတယ်တဲ့ဒါမှဆိုရင်ဒီပုံလေးပဲရိုးရိုက်တင်ရတာပါဒါပေမဲ့မတင်ဘူးဒီပေးပါဒီလိုမျိုးလေးကြီးပေါ့နော်အဲ့လိုမျိုး graphic ကြီးထည့်တယ်နော်ဒါဆိုလည်းဒီဖုန်းပုံလေးပဲရိုက်တင်တာဟုတ်ပဲနဲ့ဒီလိုမျိုးလေးကြီးထည့်တော့ content creator ဆိုတာဒီလိုမျိုးလေးပြောတာအဲ content creator ဟိုလိုအကြီးကြီးမှမဟုတ်ဘူးအဲဒီမှာဆိုလို့ရှိရင်အသေးလေးတွေလာ iOS ဒီသူတို့မနေ့က16ရက်နေ့ညသူတို့ update သူတို့တင်ပြသွားရှိရမလား live လို့လောက်သွားရှိရဟိုအဲ့ဒီမှာဆိုလို့ရှိရင်ဘလို့ area update ဖြစ်သွားတယ်ပါညာဆိုတော့ဒီပုံလေးနဲ့ပြန်ပြောရတာပေါ့နော်အဲ့လိုမျိုးလေးတွေပေါ့နော်အဲ့သူတို့ပြန်ပြောင်းပြမယ်ဒီမှာသူတို့ဆိုလို့ရှိရင်နမူနာပေါ့နော်ဒါလေးတွေကဒါလေးတွေကရိုးရိုးဟို graphic designer မှမဟုတ်ဘူးလေနော်ကိုယ့်ဘက်ကိုလည်းဒီလိုလွယ်တကူထည့်လို့ရတဲ့ဟာလေးတွေလားအဲ့လို app လေးတွေရှိတယ်လေဒါဆိုတိတ်မခတ်ဘူးအဲ့တော့အဓိက idea ပဲဆိုတာဒီမှာဆိုရင်တက်လား main ကလေးကောင်မလေးကိုဟိုဒီဒီဗီဒီယိုရက်ချက်အားမင်္ဂလာပါ Sure Fix ကနေပြောချင်စလိုက်ပါတယ်ဒီနေ့မှာတော့ဟိုရဲ့အချိန်အကွာဟိုဟို duration ကိုကြည့်လိုက်ကျွန်တော် 1 minute ပဲလောက်က 1 minute ပဲဆိုလူတွေက10 minute လောက်ကြည့်လိုက်ဘာမှမဖြစ်ဘူးလေဆိုတော့တက်လာအဲ့လိုမျိုးညာတက်လာအဲ့လိုဟာမျိုးတွေရှိတယ်ဆိုတော့ဒါဆိုလို့ရှိရင်သူကလူပို့ပြီးတော့ဟိုဟာစိတ်ဝင်စားလောက်လောက်တာပေါ့နော်သူဆွဲရတဲ့ graphic တွေဆိုရင်ဒါတွေကဟိုအကြီးကျယ်ဆွဲရတာမဟုတ်ဘူးလေတော့ဓာတ်ပုံလေးရိုက်ပြီးတော့စာလေးထည့်လိုက်ရောရတယ်အဲ့လိုမျိုးပေါ့နော်ဆိုတော့ဒါနမူနာပေါ့နော်နောက်တစ်ခုကသူကတော့ပုံမှန်သူကတော့ post တင်တာပေါ့နော်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တစ်ခါလေးပဲပြလိုက်တော့ပြလက်စာကဖေးဒေဂျဘူးပေါ့နော်ဆိုတော့သူတို့ကကြတော့ဗားနဲ့လောက်တာလဲဆိုတော့သူတို့ကကြအခုနောက်ပိုင်းက coffee time နဲ့ခေတ်စားတယ် coffee time မှာမှ art space နဲ့ပေါ့နော်ဒီ art နဲ့ဆိုင်တဲ့ဟိုဘာတွေ activity တွေလုပ်လို့ရတယ်သူတို့ဆိုရင်ဒါဆိုလုံးဝဟို style ရဗျာလို့ဆို vintage style ဗျာအဲ့လိုမျိုး vintage style ကိုကြိုက်တဲ့လူဆိုတော့ဒါမှဆိုရင်သူကခုံတွေကလုံးဝအဟောင်းတွေပြန်သုံးတာဒီပစ္စည်းတကားအဟောင်းတွေအဲ့လိုဟာမျိုးတွေခုံတွေနဲ့ပြန်သုံးတာဆိုတော့အဲ့လိုမျိုးသူကဓာတ်ပုံကိုကြည့်တာရိုးဓာတ်ပုံရိုက်ပြီးတော့ဒီဘက်ဘေးမှာဓာတ်ပုံတိတိရိုက်မတင်ပြတာဘေးနားမှာသူ့ရဲ့ brand name လို့ရိုက်တယ်အဲ့လိုမျိုးလေးတွေကအရင်မခက်ခဲဘူးဗျာတိလာအဲ့လိုမျိုးဒါဆိုရင်အယောင်လေးတွေကိုကြည့်တာအဲ့လိုမျိုး portrait mode လေးတွေနဲ့ရိုက်တာရှိတယ်ပေါ့နော်ဒီလိုမျိုးလေးသူတို့ဆိုင်တိတိလေးတိတိလေးမှတိတိလေးသဘွေးဝိုင်းကခုနကကျွန်တော်ပြရဲ့ဒီလိုဝိုင်းငါးဝိုင်းစာလောက်ပဲရှိတယ်ဒါပေမဲ့အထဲမှာလူလာခြင်းအောင်လောက်တာလူလာခြင်းအောင်လောက်တာဟိုလိုအများကြီးလည်းမကုန်ဒါဆိုရင်ဗီဒီယိုဆိုတော့ဒီလိုမျိုးဖုန်းလေးတွေအဲ့လိုမျိုးအဟောင်းပေါ့နော်ဟိုသူကလုံးဝဗီဒီယိုဆိုင်လောက်တာဆိုတော့အဲ့လိုဟာမျိုးလေးတော့သူတို့ရဲ့အားသာချက်ကဘာလဲဆိုတော့မိုင်းဒီတွေတင်တာမိုင်းဒီတွေမှာတော့ဘယ်လိုတင်လဲဆိုတော့တနေ့ကိုဒီမှာဆို၄ခုရှိသွားတယ်တလားမနေ့ကတင်ထားတာအဲဒီလိုမျိုးလေးပေါ့နော် coffee နဲ့ဘာနဲ့တွဲလို့ရလဲစာအုပ်နဲ့တွဲတယ် coffee နဲ့ဘာနဲ့တွဲလို့ရလဲ guitar တီးရနဲ့တွဲတယ်ကြပြာရွတ်တာနဲ့တွဲအဲ့လိုမျိုးပေါ့နော်ကိုယ်နဲ့အတွဲဆက် product လေးတွေသွားထည့်ပြီးတော့လုပ်ပါဒီမှာဆိုလို့ရှိရင်ဒီမှာကြီးဒါတော့စာအုပ်နဲ့ပတ်သက်ပြီးလုပ်ပါအဲဒီမှာဆိုရင်နော်သူတို့ရဲ့နောက်တစ်ခုကဒါ motto လားအဲ့လိုခေါ်ပါပေါ့နော် slogan လားပေါ့
Tura slogan ada coffee tau pak. Di cafe di kerja baru ada slogan coffee tau pak. Alam juga, no. So, udah lihat jangan orang senarai senarai. Tak so ina profile picha bangun kawa putu pak. So page kalau agong orang punya dah beli, no. Page punya orang jangan tizi macam ni. Bi teh asal besar belali di teh apa jangan jangan ni. Pilih tu itu apa jamai. Kalau keliru pilihan di ni kamera. Page punya liru, agong ni jadi pak. Now di sampai jam ni macam jadi. Kilometer jangan lalu lalu. Jangan jangan lalu lalu senarai belak. Jangan macam senarai hari ni cah di siang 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 ni. No, so alam juli. อย่างเดียวถ้าส่วนใหญ่เนี่ยลงว่าว่าผิดเลยหรือเปล่าเนี่ยวันที่ไรเนี่ยเอาไว้เนี่ยสกันในคอนเซอร์เวชั่นสิ่งเจ้าคุณพูดได้ยังไงน้องเราชีอะไรไม่รู้อ่ะเนาะตัวจริงน้องเนี่ยแบบจะเอาไปอะไรไม่รู้เราชีเลยอะไรชีวะเนาะตัวพี่มาใจดำใจขาวมาทำไมมองเราเสียจนเราว่าเอาไว้เนี่ยสกันในคอนเซอร์เวชั่นเจ้าคุณไปยี่จีเนาะอะไรไม่รู้เนาะอ่ะเดี๋ยวเราจะมาดูดีบ้างอะไรสักบ้างสอง อันนั้นสองปมนะสองปมว่าจะรอบาเลสตัวเอ็มอาร์ลุยยาเนี่ยชิมันเลยจังเปลี่ยนแปลงอันนั้นเรื่องนี้เลยเดี๋ยวจะมาเล่าให้ฟังแล้วก็ยาวเนี่ยเพราะเดี๋ยวผมดีวิวเดี๋ยวคุณจะคุณดูเดี๋ยวผมจะมีอะไรมาดูเพราะเดี๋ยวผมในวิดีโอนี้จะแจ้งอยู่แล้วถ้ารอเนเน่ลิชาพัจจีบอ่ะเนาะคุณดีมาสเลยเช่นจะดิลูดิอัลเฮียเดี๋ยวส่วนจะดีกว่าตัวว่าบอกอังเกอร์บอกเนาะอังเกอร์ดิลูดิอัลไอ้ที่โอริชี่เนี่ยจะโน้ตเลยลูกไม่ย
ဆိုတော့ဒီလိုမျိုးဒီမှာဆို60ပြားတော့လေးက60စိတ်လိုက်60စိတ်လိုက်ရင်အဲ့လိုဘယ်လိုနေရာမှာရှိရလဲဆိုတော့ကျွန်တော်အလုပ်မရတော့အဲ့အဲ့ဒါတော့ဓာတ်ပုံရိုက်တဲ့အပိုင်းပေါ့ဒါပေမဲ့ဒီလို marketing ဘိုင်းမှာလည်းကျွန်တော်ဓာတ်ပုံရိုက်တဲ့ဟာကြီးပြန်သုံးရတာเนาะအဲ့လိုဆိုတဲ့အခါကျတော့ဓာတ်ပုံရိုက်တဲ့ခါမှာသတိထားရတဲ့အပိုင်းလေးကျွန်တော်ရှာပြီးဖတ်တာရတယ်เนาะအဲ့ဒါလေးနည်းနည်းကျွန်တော်ပြန်ရှာလိုက်အောင်ဒီ slide ကိုလည်း resource link လို့ဒီတော့ကျွန်တော်မိသွားတော့ဒါ solution ဒီမှာသူကကြတော့ဟိုစာလေးတွေထည့်ပြီးတော့ my day မှာတင်တဲ့ကိစ္စပါเนาะစာလေးထည့်တာဘယ်လိုလုပ်စီခြင်းလဲဘယ်လိုဟိုဗာတိနေကျင်တာလဲဒါမျိုးတွေထည့်ထားရှိတယ်ဓာတ်ပုံရိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်စုစည်းပြန်တွေ့တယ်လို့ပြောပါအဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့မတူရဲဟာတွေရှိတယ်အဲဒါကကြတော့ဓာတ်ပုံနဲ့ဗီဒီယိုတွေကိုပရိသတ်စိတ်ဝင်စားလုပ်မယ်ဟိုဟာတွေပေါ့နော်ပြုတ်ခွင့်တာကြော်ညာစိတ်တောင်းတာဘယ်လိုလုပ်မလဲတဲ့ free 3ရောက်ပေးခွင့်တာကြော်ညာစိတ်တောင်းမတောင်းကြပါဘူးအဲ့ဒါကျွန်တော်ပြီးရင်မလုပ်ပြင်မယ်ဟုတ်ကဲ့ပါဆက်ပြီးရကျေးဇူးအဲ့တော့ပြန်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့အဓိကအခုဘာပြောချင်တာလဲဆိုတော့ဓာတ်ပုံနေဗီဒီယိုတွေကိုတင်တဲ့အခါမှာတုံးလို့ရတဲ့ app စီပေါ့နော်အဲ့ quick ဆိုတာရှိတယ် group pro create ဆိုတာရှိတယ်နောက် video shop ဆိုတာရှိတယ် hyperlapse ကတော့အခုကျွန်တော်ရှာတာမနေ့ကရှာတာမတွေ့တော့ဘူးနောက် boomerang ဆိုတာရှိ unfold ဆိုတာရှိအဲ့ဒါတွေကဓာတ်ပုံနေဗီဒီယိုတင်တဲ့အခါမှာ filter လေး effect လေးထည့်ပြီးလုပ်လို့ရတယ်ဥပမာတင်းနေတဲ့ video ကိုနည်းနည်းလေးမြင်အောင်လုပ်မလားပြီးအနည်းဆုံးဖြစ်အောင်ရိုက်မလားအဲ့လိုမျိုးတွေကျွန်တော်ရိုက်တင်တဲ့ဟာမျိုးလေးတွေဆိုတော့ဒီ app တွေကိုကျွန်တော်တို့က social media marketing လုပ်တဲ့အခါမှာပတ်စံမကုန်မင်းနဲ့ကျွန်တော်ပြောရဲ digital marketer လေးကျွန်တော်တို့ဟိုမဟုတ် graphic designer တို့ဘာလို့မလုပ်ဘဲနဲ့ကျွန်တော်တို့ရိုက်တဲ့ဓာတ်ပုံလှောင်လို့လုပ်ရတယ်ဟာမျိုးလေးเนาะဆိုတော့အဲဒီမှာခုနကကျွန်တော်ဒီမှာဒီလောက်ကျွန်တော်နည်းနည်းပြရတယ် sorry ဒီမှာပြရတာဓာတ်ပုံကြည့်ပါเนาะဒီဓာတ်ပုံဆိုရင်ဒီမှာစာလေးထည့်ထားတယ် view တန်းနဲ့ဒီဓာတ်ပုံမျိုးတင်ပြီးစိတ်ဝင်စားမှာတော့သူတို့ဆို effect လေးထည့်ထားတယ်เนาะ effect ထည့်ထားတယ်ပြီးရင် caption ထိုးထားတယ်เนาะအချိန်ဖွင့်ချိန်ပြီးရေးထားတယ်เนาะကိုထည့်ထားတယ်။ဒီမှာဆိုလဲဖွင့်ချိန်ရေးထားတယ်။ဒီမှာ cafe and art space ဆိုရေးထားတယ်เนาะ။ဒီတိုင်းပုံတိတိမတင်ဘူးကြလား။ဒီမှာဒီ cafe danger breweries အဲ့လိုမျိုးပေါ့เนาะ။စာလေးတွေထည့်ထားတယ်။ပုံတိတိသူတို့ဘယ်လုံးမှမတင်ဘူး။ဒါဆိုရင်ဒီမှာအဲ့လိုမျိုးလေးပုံကိုသူက effect နဲ့လုပ်မယ်ပြီးစာလေးတွေထည့်မယ်။အဲ့လိုမျိုးလေးကျွန်တော်တို့ကလုပ်ရအထူးသဖြင့် mind day မှာတင်ကျွန်တော်လုပ်လို့ရတယ်။အဲ့တော့ page ရဲ့ mind day ကကျွန်တော်တို့ကခုနရှိမှပြောခဲ့တဲ့ five tools ပေါ့เนาะ။သုံးလို့ရတဲ့ tools တွေကိုယ့်ရဲ့ page ကို boost လုပ်မယ်အာ duration ပုံမှန်ရအောင်တည်တည်ကြည်အောင်လုပ်တဲ့အခါမျိုးမှာ my day ကလည်းအသုံးချလို့ရတဲ့တစ်ခုဆိုတာကျွန်တော်တို့ပြောခဲ့တာရှိတယ်။အဒီပုံမှာထူးခြားချက်ကိုနည်းနည်းလောက်ရှာပေးပါလေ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 ပေးရတယ်လို့ကျွန်တော်ထင်တယ်ပါ။ NBA ဖြစ်နေ Okay ။ Charlie ရော။ဘာလဲဆံမကြူဒီဟိုအပြာမင်းအပြာလေးနဲ့ရေးထားတဲ့ link ကိုဒီကပြောနေတယ်လို့ထင်ပါတယ်။ Okay
group မှာပြောအောင် message မှာပြောတာ auto reply လို့ပြောတယ်ဟုတ်ပြီနောက်တစ်ခုရှိသေးတယ် auto reply ရော link ရောလေးပါတယ်နောက်တစ်ခုရှိသေးတယ်သူကြည့်မေကုန်းရဲ့ order reply နဲ့မကိုက်ဘူးဆရာ။ကိုက်ဘူးလို့ပြောနေ Okay ။မကိုက်တာကောင်းလားမကောင်းကောင်းလားမကောင်းလား။မကောင်းပါဘူး။ကောင်းပါဘူး။မကောင်းပဲများတယ်။ကောင်းတဲ့လူတွေခွဲအောင်။ကောင်းတဲ့လူ။ဘာလို့လဲဆိုတော့ကျွန်တော်တော်တော်များများလင့်နေမှာဝင်ပြီးတော့မေးထားဥစ္စာတွေဆိုလို့ရှိရင်ဈေးနှုန်းမေးတာတော့ရှိရတယ်။ဈေးနှုန်းမေးလို့ရှိရင်သူတို့ကဒီဖုန်းနံပါတ်ကိုပဲဆက်ပါဆိုတော့ရှင်အောက်ကနေမှာတော်တော်များများမကြိုက်ကြတဲ့ဥစ္စာတွေများပါဟုတ်ပြီလေအခုကမေးရတယ်ဖြေရတယ်မတူဘူးလေ auto reply ဆိုတော့ကောင်းတယ်ကောင်းတယ်ဆိုမတူဘာလို့ကောင်းတာလဲကျွန်မပြောပါလေနေဆိုရတော့ဆရာရဲ့တည်ရှိတဲ့အခြေကြီးလို့ရတာပေါ့အဲ့လိုလေကောင်းတယ်ပေါ့ဟုတ်ပြီအဲ့တော့ okay ကျွန်တော်ကြည့်ကြအောင်ပထမတစ်ခုက link ပါတာကျွန်တော် link ပါတော့ထပ်သွားကြည့်လို့ရတယ်ကောင်းတယ် auto reply ကောင်းတယ်เนาะမေးခွန်းနဲ့ဖြေမတူဘူးပေါ့နော်မေးခွန်းနဲ့ဖြေကတော့တူမှာမဟုတ်ဘူးဆိုတော့မေးတာမေးချင်တဲ့ဥပမာကျွန်တော်က start high လို့ရိုက်လိုက်ပြီဆိုရင်ကျွန်တော် auto reply ကထည့်ထားတဲ့စာသွားနေမှာပဲလीဥပမာကျွန်တော် high လို့ရိုက်လိုက်တယ်ဆိုရင် auto reply က तू อ่ะ thanks for your message တဲ့ did you know ဘာလားလာမှာပဲလीမေးခွန်းနဲ့ဖြေကတော့ तू ကတော့ရှာခိုင်းတော့ chance ရန်နေเนาะဒီနေရာမှာတခုရှိတာက auto reply မှာရိုးရိုး auto reply မထည့်ဘဲနဲ့သူကဘာထည့်ထားလဲ link ထည့်ထားပါဘူးဆရာ link ထည့် link ထည့်ထား link ကိုလေ့လာပေးဖို့ link ကိုလေ့လာပေးဖို့ပြန်ပြောဟောလို့ပြောထားโอเคอ่ะ sorry ပါဗျာအဲ့တော့ခုနကတော့ဒီမှာပေါ့เนาะအဲ့တော့အဲ့လိုထည့်ထားတာဗျာအာဘယ်လိုပြောရမလဲကျွန်တော်ကကျွန်တော်တို့ရဲ့ page မှာအတီးပြတစ်ခုလုပ်ဖို့ရှိတယ်ဥပမာသူတို့ဆိုလို့ရှိရင်အာ little lemon gift card စီကိုရောင်းနေရဆိုတာတိပါသလားဆိုတော့စာကိုကျွန်တော်တို့က auto reply နဲ့မှာထည့်ထားတာเนาะlittle lemon gift card တွေကိုရောင်းနေပါတယ်ဆိုတာကိုကျွန်တော် auto reply နဲ့မှာထည့်ထားတယ်တနည်းအားဖြင့်ဒီကိုလာပြီးတော့မေးတဲ့လူတွေကိုဒါကိုသိအောင်လုပ်လိုက်တာ auto reply နဲ့အဲ့မှာနောက်မှာလဲစာသူထပ်ပြီးထပ်ပို့တယ်ဆိုရင်ဗျာအဲသူကဒီလိုဝင်လိုက်ပြီဆိုတာနဲ့သူ့ကိုဘယ်လိုပြောရဒီ page က response တခုတော့ရှိရဆိုတာသူသိသွားမယ်သူခဏဆောင်းမယ်ဒီမှာကျွန်တော်ဘက်က admin ကဆွာသွားပြန်မယ်အဲ့တော့ဟို page ရိုးရိုးတန်းတန်းဆိုရင်ကျွန်တော်ကစဉ်းစားရင်ဒါ think out of the box ပေါ့နော်ရိုးတန်းတန်းစဉ်းစားရင်တော့ခဏလေးဆောင်းပါတော့ admin ကအချိန်ကြီးဘယ်လောက်ကြာရင်ပြန်ပေးပြပါမယ်ပါညာဒါရန် it is so simple ပါသိရမလားအဲ့ဒါကိုမှကျွန်တော်က auto reply နဲ့မှ marketing ထည့်လိုက်တာရလားမသိဘူးလ
လက်ခံလက်ခံလားမသိဘူးလက်ခံပါလေဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ရိုးရိုးတန်းတန်းကျွန်တော်တို့ကဘယ်ချိန်ဘယ်လောက်ပြန်မှာလဲအဲ့ဒီနေရာဘယ်လိုပဲပြန်ဖြစ်မှာပါပါညာပေါ့နော်အဲ့လိုမျိုးမလုတ်ဘဲနဲ့ကျွန်တော်တို့ကခုနပြောတဲ့ကြော်ညာရဲ့ဟာမျိုးကိုဒီထဲမှာအော်တိုပလိုက်နဲ့မှာထည့်လိုက်တာဒါတော့သဘောကိုကြိုက်တယ်လို့လို့ရတယ်မကြိုက်တယ်လို့လို့ရတယ်အဲ့တော့ Facebook page ကြီးကျွန်တော်တို့က Instagram နဲ့ချိန်တာကျွန်တော်တို့ဒီဟိုဟာတွေကိုအဲ့ business suite ဟို page ကိုင်းတဲ့လူတွေ business suite သုံးကြမှာပေါ့နော်အဲ့ business suite တွေမှာသူတို့မေးရတူလာတယ်မာကြီး Instagram နဲ့ connect လုပ်မလားလို့မေးအဲ့ကြောင့်ကျွန်တော် connect လုပ်လို့ရှင် Instagram မှာလည်းအကောင့်ရမယ်အဲ့ကြောင့် Instagram မှာလည်းကျွန်တော်တို့က team လိုအပ်တာကို Facebook မှာလည်းလုပ်အဲ့လိုမျိုးကျွန်တော်ကတောက်လျှောက်လုပ်နေရအောင်ခုနပြောတဲ့ရှေ့ကပြောခဲ့တဲ့ theory တွေပြန်သုံးပေါ့နော်အဲ့လိုမျိုးရှင်းဒါတော့ဟိုကျွန်တော် basic သဘောတရားပဲဒီထက်အများကြီးတော့လုပ်လို့ရသေးတယ်နောက်တစ်ခုက Facebook Ads Manager ပေါ့နော် Ads Manager ကတော့ကျွန်တော်တို့ကဒီလိုမျိုးရှိတယ်ဒီကနေ့တော့ပြောတဲ့ business suite ဒီ application ရှိတယ်ဒီ business suite application နဲ့မှာပဲလေကြော်ညာတွေကို boost လုပ်လို့ရတယ်နော်ကြော်ညာတွေ boost လုပ်လို့ရတယ် visa card နဲ့လုပ်လို့ရတယ် visa card master card paypal လို့လုပ်လို့ရတယ်ဒါပေမဲ့အဲ့ဒါအောင်မှကျွန်တော်ကဒီချက်ပို့ပြီးတော့ကျွန်တော်ကကြော်ညာတွေကို analyze လုပ်ချင်တယ်ဒီမှာဆိုလို့ရှိရင် campaign တွေပါလုပ်လို့ရှိရင်ဒီမှာခုနရှိမှပြောခဲ့တဲ့ awareness to reach to အဲ့မှာဒီမှာတော့ရှိသေးတယ်အဲ့ကျွန်တော်ကခုနပြောဒါ basic ပဲဆိုတာပြောတာပေါ့နော်တကယ် marketing တင်တန်းနေပါလေတဲ့ရင်တော့ awareness အောက်မှာ brand awareness to reach ရှိတယ်နော်ဒီမှာကြည့် consideration အောက်မှာတော့ traffic to engagement တို့ app install တို့ video view တို့နောက် lead generation တို့ message တို့နော် conversion အောက်မှာတော့ conversion နောက် catalog sales store traffic နော်ဒါလေးနည်းနည်းပြန်ရှင်းလိုက်အဲ့တော့ခုနပြောတဲ့ custom ဟိုဒီ customer journey မှာawareness အောက်မှာ brand awareness ရှိ brand awareness ဆိုတာကျွန်တော်ရဲ့ပစ္စည်းတများရှိရအောင်များရအောင်ပြောတာ reach ကကြတော့လူတွေများရှိဦးဒီကိုကြော်ညာပို့ပြီးရောက်ပါအောင်အဲ့တော့အာဒီအောင်သတိထားမိခြင်းလဲထားမိမယ်မထားမိခြင်းလဲမထားမိဘူးเนาะအဲ့ဒါ awareness နောက်တစ်ခုက consideration မှာကျွန်တော်က traffic ရှိတယ် engagement ဆိုတာတော့အာ engagement ဒီညာနဲ့ပို့ပြီးတော့ဘယ်လိုပြောရမလဲအထီးတွေ့လောက်တယ်ပေါ့နော်နောက် app တွေ install လုပ်တယ် app တွေရှိရဆိုရင်နောက် video တွေဆို video တွေကြည့်တယ်အဲ့ဒါတွေက consideration ပဲစဉ်းစားနေပြီသူဝယ်ဖို့စဉ်းစားနေပြီနော် app ဒီ install လုပ်တယ်ဆိုလေဒီ product ကိုဝယ်ဖို့စဉ်းစားနေပြီနော် now video တွေ view တွေ now lead generation တခုနှစ်ခုတော့ကျွန်တော်သေးသေးပြန်ရှင်းမပြတတ်တဲ့ဟာမျိုးရှိရတယ်လောစင် now message ပို့တဲ့ဟာမျိုး message ကို inquiry လုပ်မယ်ဒါမျိုးတွေကိုကျွန်တော်က consideration အောက်မှာရှိရဲ now conversion အောက်မှာတော့ကျွန်တော်တို့ကခုနပြော catalog ဒီ sales ထုတ်တာမျိုး store traffic ဆိုတော့ဒီ store မှာလူလာတာပါညာပေါ့နော်အဲ့လိုမျိုးကျွန်တော်ရှိနော်ဝယ်ဖို့ဆုံးဖြတ်တာတွေအဲ့အကောင်တော့ဒီခုနပြောဒီအောက်မှာပါအဲ့တော့ဒီပြောချင်တာတော့ဒီ Facebook Ads Manager account ထဲမှာကျွန်တော်တို့ကဟိုဒီ campaign လုပ်လို့ရ campaign ဆိုတာဟိုလိုမျိုးလေကြော်ညာကိုကျွန်တော်ကအဲ့လိုမျိုး detail ရှိသွားပြီး create လုပ်လို့ရတယ်ပြီး analyze လုပ်လို့ရတယ်ဒီကြော်ညာပတ်စံဘယ်လောက်သုံးရင်ငါကဟိုခုနကရှေ့မှာဟို audience အမျိုးအစားပြောခဲ့ရမလား demographic ဆိုပါတော့ဒီ demographic ဆက်လုပ်တော့ငါdollar 20သုံးတယ်အဲ့တုန်းက reach ကဘယ်လောက်ရောက်တယ်ပေါ့နော်အဲ့တုန်းက save ဘယ်လောက်တက်လာတယ်ငါအဲ့ကာလမှာနောက်တစ်ခါငါတို့လုတ်တယ်နောက်တစ်ခါလုတ်တဲ့အခါမှာငါတို့ဟို demographic set မလုတ်ဘူးငါတို့ interest နဲ့လုတ်တယ် interest နဲ့လုတ်တဲ့အခါမှာဒေါ်လာ23နဲ့အဲ့ဒီခါမှာငါတို့ save ဘယ်လောက်တက်လာလဲ traffic ကဘယ်လောက်ရှိတယ်အဲ့လိုမျိုးတွေသူကပြန်ပြီး change တာပေါ့နော်ဒီ ads manager တော့လုံးဝဟို details ဟို function တွေအစုံနဲ့အဲ့မှာသွားပြီးလုတ်လို့ရအဲ့တော့ကိုက ads manager ဘာညာမသုံးကျင်သေးဘူးဆိုရင် free ပဲသုံးလို့ရတယ်မသုံးကျင်သေးဘူးဘာညာဆိုလဲဒီbusiness suite ကနေလုပ်လို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါရှိရဲအဲ့တော့ဟိုလုပ်လို့ရတဲ့အပိုင်းတွေကအဲ့ဒါပေါ့နော်ဆိုတော့ဒါပေမဲ့ free web ဆိုတာဟို app ဟို platform တော့ free web ပြီးရင်တော့ကြော်ညာတော့ပတ်စံပေးရအောင်နော်အဲ့လိုမျိုးရှိရဲအဲ့ဒါကလုပ်လို့ရတဲ့အပိုင်းတွေပေါ့နော်အဲ့တော့ကုန်ပြီးကျွန်တော်တို့လက်တွေ့လေးနည်းနည်းလေးသွားလိုက်မယ်ဟောမဖြစ်ရသေးဘူး link ရတယ်မှာပါကျွန်တော်ပြီးလိုက်ပါမယ်ဆိုတော့ okay now live web လောက်ကျန်နေရဲ့ဆိုတော့so တော့ဒီထိအဆင်ပြေကြလားမသိဘူးเนาะ theory ဘိုင်းပါညာပြပါတယ်ပြပါတယ်ဆရာတော့ကလေးတွေတော့ဟို assignment နှစ်ခုရှိတယ်အဲ့ assignment လေးနှစ်ခုလုံးလုံခိုင်းပေးပါဦးเนาะကလေးတွေလောက်ခိုင်းပြီးတော့အဲ့ဒီ assignment နှစ်ခုကိုနည်းနည်းလေးအကဲဖြတ်ပေးလိုက်ပါတော့ကျွန်တော်တို့တော့ပြန်မပေးနဲ့တော့ဟိုပြန်မပေးနဲ့တော့ကိုယ့်ဘက်ကိုပဲပြန်ပြီးတော့အဲ့ assignment လေးနည်းနည်းလောက်ချိပေးလိုက်ပါတော့အဲ့လိုပြန်ဆိုင်လေးဖြစ်အောင်လုပ်ချင်တယ်ရရင်သဘောပေါ့နော်ဟိုအားရင်အားတို့တော့ချိန်ရရင်ရတယ်လုပ်ပေးရပါတယ်ကျွန်တော်အဲ့ဒီအတွက်ထည့်ထားပေးထားပါ
အဲ့ဒီတော့ကျွန်တော်ဖုန်းလေးနဲ့ချိန်လိုက်ပါဦးโอเคยังสูงเลยเลยเชียร์เลยครับเดี๋ยวสกรีนแชร์เลยบ้างไหมพี่ว่าเลยโอเคครับไอ้ดอกดีมากเนาะสุดยอดยิ่งส่งจนรู้กับ Facebook เทมาเนาะ Facebook เทมาเพราะดีมากก็ page ชื่อเลยเลยชื่อไม่ชื่อเลยเลยชื่อเนาะแล้วยิ่งส่งว่าชื่ออย่างเลยสุด Facebook page ตัวคู่ชื่ออ่ะ Facebook page คู่ชื่ออ่ะมันอยู่ชื่อมาเนาะFacebook page တစ်ခုရှိရမယ် Facebook page တစ်ခုမဖွင့်မရှိသေးဘူးဆိုတော့ဒီ pages ဆိုတဲ့နေရာမှာကဖွင့်ရတာဖွင့်တာအရန်လိုတယ်မခက်ဘူးပေါ့နော် create ဆိုပြီးတော့နှိပ်ပြီးတော့ cast တဲ့ကျွန်တော် recording လက်ကြံတော့ခလေးတွေပြန်ပြဖို့မမှတ်မိတဲ့နေရာပြန်ကြည့်ရင်ကြည့်လို့ရအောင်ပေါ့နော်အဲ့တော့အခုဒီမှာတစင်ချင်းတော့ကျွန်တော်လုပ်ပြပါမယ် live လုပ်ဖို့လိုရဲလွယ်လဲလွယ်တယ်ဟိုခုမှ phone device အပေါ်တစ်လုံးရှိတယ် live လုပ်လို့လွယ်တယ်ဆွဲလို့ရတယ် live လုပ်ကြည့်လို့ရတယ်တစင်းချင်းပဲတော်တော်ပေါင်းမယ်ပေါ့တကယ်လို့လုံးလုံးမလွယ်ဘူး device အပေါ်လည်းမရှိဘူးဆိုရင်တော့ပြဿနာမရှိဘူးဒါလေးပဲခဏလိုက်ကြည့်ပြီးကျွန်တော်လည်းဆွေးနွေးပြီးဒီမှာကွက်ကို recording ပြန်ကြည့်ပြန်လုပ်ပြီးတော့ကြည့်ပြန်နေလို့ရတယ်ပေါ့โอเคအဲ့တော့ဒါတော့အရန်ဟိုလွယ်လေးဟာကြည့်ဆိုတော့တော်ဖြည်းဖြည်း open လေးပဲတောင်းလိုက်တယ်ပေါ့ဟိုဥပမာဒီလိုမျိုးကျွန်တော်ခဏဘောနာမည်ပေးလိုက်ပြီနာမည်ပေးပြီးသွားရင် category ရေးရတယ်နော်ဘာ category ရေးရပေါ့ဥမာ cafe ပေါ့ cafe cafeteria ဆိုအဲ့မှာဒါ category စီကျွန်တော်ထည့်လို့ရနော် category စီအများကြီးထည့်လို့ရတယ် cafeteria internet cafe ပေါ့နော်အဲ့လိုမျိုးတိုက်တာထည့်သွားရင် next name next name ပြီးသွားရင် address ကြီးပါထည့်ရတယ် address ဥမာရန်ကုန်တရားကျုံပေါ့အဲဒီမှာ address ကထည့်ဖို့လိုတယ် next name ပြီးသွားရင် profile page ကပါပို့လို့လောလောဆယ်မရှိသေးဆိုတော့ down လိုက်ရင် page ဖြစ်သွားတယ်အဲ့ဒါကျွန်တော်ဆက်တော့မလုပ်တော့ page ဖြစ်ပြီးအနည်းရပညာပါညာဖြတ်ရတာကြာလို့14ရက်ဆိုတော့အဲ့ဒါက page ဖွင့်တာပါပြီးသွားရင်ဒီလိုမျိုး page ရွားရမယ်ဆိုပါဆို page ရွားရနော်
ပေးချသွားပြီဆိုလို့ရှိရင်အထဲမှာတစားပလာထည့်တဲ့ကိစ္စပေါ့နော်အဲ့တော့ဒီမှာဆိုသူကပြောရတဲ့ create story for a new book လေး create story လောက်ပါတယ်နော်ဆိုတော့ story လောက်ဒီမှာဘာတခါလဲပါပြီးသားပဲ homebrewing ဆိုတာလေဒီမှာလေသူကဟိုကလုပ်တယ်ဟာချိန်ဝင်လေးမှန်တယ်မှန်စမ်းကြည့်အောင်အဲ့ကျော်ရလဲမနော်ကြည့်ဟာတော့သူကသူ့ auto ရက်သွားတယ်ဒီမှာတွေ့နေရနော်အဲ့ဒါဆိုရင်အော်သူကဒီလိုမျိုးသူမှ effect တွေပါတခါလဲပါပြီးသားအဲ့လိုမျိုးရှိတယ်အဲတခါလေရိုက်ပြီးတခါလေတင်လို့ရတာလည်းရှိတယ်။ဒါမှမဟုတ်ဆိုပြန်မရိုက်ပြီးတော့ခုနလို update နဲ့ filter လုပ်ပြီးတင်လို့ရတယ်ရှိ။ဒါ story ပါပဲ။အမှန်တော့အဲတော့ဒီထဲမှာဆိုရင်ကျွန်တော်တို့ကဒီမှာပေါ်နေတဲ့ခလုတ်လေးရှိရပြီလား။အဲ့မှာ send message ဆိုတာအဲ့ဒီနေရာမှာကျွန်တော်က send message ကိုမကြိုက်ဘူးတခြားကပြောင်းချင်တယ်ဆိုလို့ရတယ်။ဟုတ်ဒီမှာကျွန်တော် active page ဆိုတာရှိတယ်။ active page ကိုကျွန်တော်နှိပ်မယ်။နှိပ်လိုက်ရင်ကျွန်တော်ဒီမှာ header ရှိတယ်။ page info ရှိတယ်။ button စီရှိတယ်။ဒီမှာကြည့်လိုက်။ဒီမှာကြည့်လိုက်ရင်ကျွန်တော် blue ဟိုခလုတ်တွေကိုဘယ်လိုနေရာမှာထည့်ကျင်လဲဆိုတော့ကျွန်တော်ကသွားပြီးပြင်လို့ရတယ်เนาะအဲ့ဒီမှာ send message နေရာမှာကျွန်တော် app installer ကျွန်တော် app ကို promote လုပ်နေရဆိုတဲ့အချိန်မှာ app အဲ့ဒါအမြဲပြောင်းလို့ရတယ် app installer send message လာခေါ်နှောင်းလာအဲ့လိုမျိုးပေါ့เนาะကြိုက်တာပြောင်းလို့ရတယ် line မကောင်းလို့ကြာတယ်အဲ့ဝင်ပြီးတော့ကြိုက်တာကျွန်တော်ပြောင်းလို့ရတယ်အဲ့တော့ tab စီလဲကျွန်တော်ရှိတယ် tab စီလဲကျွန်တော်ဒီမှာဆိုရင် home ပေါ့เนาะ home shop about เนาะview edit အဲ့မှာကျွန်တော်ကသွားပြီးတော့ပြောင်းလို့ရ show recommendation အရှင်းနော် video နော် review ဆိုရင်လည်းကျွန်တော်တို့ကဖွင့်ထားတယ်အဲ့နော်ဒီဖွင့်ထားလို့ရတယ်နော်အဲ့လိုမျိုးရှိတယ်ဒီမှာ tab ထည့်အောင်မလားတော့ဒီမှာ tab တွေရှိ edit tab order order တွေလည်း tab တွေဒါထည့်ထားတဲ့ tab တွေဒါတွေကျွန်တော် order လုပ်လို့ရတယ်နော်အဲနော် default tab order တော့မလားနော် tab ထည့်အောင်မလားနော် service live ထည့်အောင်မလားအဲ့လိုမျိုးကျွန်တော်ထည့်လို့ရတယ်ပို့စီထည့်တယ်အဲ့တော့ဒါကအဲ့ tab ကဘာမှပေါ်တဲ့ tab စီလဲဆိုတော့ဒီမှာပေါ်တဲ့ဒီ tab စီဒါတွေပြောတာဒါတွေပြောတာနော် tab စီဆိုတာဒီကောင်းတွေပြောတာနော်ခုနပြောတယ်ဒီ button ဆိုလို့ဆိုတာဒါတွေပြောတာနော် remote viewers send message ပါညာရှိတယ်နော်အဲ့ဒါကအထဲကနေပြင်လို့ရရဲ့ဟာနော်အဲ့တော့ဒီမှာနောက်တစ်ခုကဒီကောင်းလေးတွေ့လားဒီမှာတွေ့လားအပေါ်မှာကျွန်တော်က page name andrewmogni အောက်မှာလည်းတွေ့လား @andrewmogni ဆိုလို့ရှိတယ်နော်အဲ့ဒါလေးရလေကျွန်တော်ပြင်ရတခါဟောကိုယ့်ရဲ့ page ကတော့ page name ကြီးညာပဲ graphic designer ရေးပိုင်းနဲ့ content creator ရေးပိုင်းနဲ့ခေါ်ပြီးလုပ်ပြီးပြီးတော့ page ရဲ့ user name ဟာ page name ကိုကိုစားမပြုအဲ့လိုဖြစ်နေရပါတော့အဲ့လိုမျိုးကြီးကျွန်တော်ရှိအဲ့ဒါလေးပြင်ရတယ် page info မှာသွားပြင်ရ page info မှာsend message wifi all is open ဒီမှာဒါလေးအကုန်လုံးသွားထည့်လို့ရနော်အဲဒီမှာဆိုရင်ဘာနဲ့ပတ်သက်ပြီးရောလေဒီမှာเนาะ Adu Company เนาะ service name website ရှင် website ထဲเนาะ contact info ဖုန်းနံပါတ် email เนาะအဲ current button send message ဒီမှာတော့ပြောင်းလို့ရတယ်ခုနကတော့အလဲမှာပြီးပြီးပေါ်နေတာလေအဲ့မှာတော့ပြီးပြောင်းလို့ရတယ်เนาะအဲအဓိကကြီးလောက် location ထည့်ဖို့လိုတယ် wifi ပါ hour စေဖွင့်ရေးပေးချိန်เนาะထည့်ဖို့လိုတယ် always open အဲအဓိကအတိအကျထည့်ဖို့လိုတယ် products ကပါလဲเนาะအဲဒါໃສထည့်ဖို့လိုတယ်ဒါကဟိုဘိုင်းပေါ့နော်ဒါ setting ရှိအောင်ပဲเนาะ setting ဘိုင်းကိုကျွန်တော်သွားလာမယ်နော် setting လေးကိုကျွန်တော်သွားမယ်ဆိုတော့ဒါ sync เนาะဒါ sync နောက်တစ်ဆင့်အပေါ်က setting နှိပ်မယ် setting setting နဲ့သွားမယ်အဲ့တော့ general ကိုအရင်ကြည့်မယ် general မှာကျွန်တော်တို့ဘာတစား apply ထည့်လို့ရတယ် general မှာ pin page တွေပါညာဒါတွေကအများကြီးတော့အရင်ကြည့်ပါဦးဒီဘက်ကိုကျွန်တော်ကြည့်လို့ရတယ် page info မှာတော့လုပ်လို့ရရှိတယ်ဒါကတော့ page info ကတော့သွားခဲ့တဲ့နေရာเนาะဒီလိုပဲနောက် messaging မှာလုပ်လို့ရတယ်automated FAQ မှာ question and answer automated FAQ ဆိုတာဒီ customer ကကျွန်တော်တို့ချီကို highlight ပြီးဆိုရင်အမှကျွန်တော်မေးလို့ရရင်မေးခွန်း5ခု6ခုပါတယ်ဗျာအဲ့ဒါအဲ့မှာမေးခွန်းကိုအဖြေကိုကျွန်တော်လုပ်ထားပြရမှာ where are you located ဆိုကျွန်တော်ကအဖြေဒီမှာထည့်ထားပြရတယ်အဲ့တော့ customer where are you located ဆိုတော့မေးခွန်းလေးကိုတွေ့လို့ထောက်လိုက်တာနဲ့အဖြေကိုတန်းကြောက်အဲ့လိုမျိုးပေါ့နော်ဆိုတော့ဟိုကိုယ့်ရဲ့ဟာနဲ့ပတ်သက်ပြီးပုံကကိုယ့်မျိုးထည့်လို့ရခုနပြောသလိုမျိုး auto reply ကိုကျွန်တော်က marketing ဟာထည့်တာမျိုးအဲ့ဒါတော့ကိုယ်ဟာနဲ့ကိုယ်ပဲလောစီကကျွန်တော်ကလုတ်တွေကြောင့်လိုက်ပြောနေတာဆိုတော့မပြောတော့ဘူး။နောက် away message ဆိုတာကျွန်တော်တို့ admin တွေ active မဖြစ်တဲ့အချိန်မှာ away message ပို့တာမရတယ်နော်။ verification ရတော့ယူရှင်းတယ်။နောက် page rules နော် page rule မှာကျွန်တော် admin တွေထည့်မယ် moderator ထည့်မယ်နော်။အဲ့လိုမျိုးကျွန်တော်ကရှိတယ်။အဲနောက်ပါရှိနေတယ်။ဟိုရှိတယ်။ admin ရဲ့ moderator နောက်တစ်ခုရှိတယ်။ကျွန်တော်ပြီးသွားပြီ။အုံမျိုးလားမသိဘူးရှိတယ်နော်။အဲ့လိုမျိုးရှိတယ်။ page rule တွေကျွန်တော်ထည့်လို့ရတယ်။နောက်ပြီးပြန်အားသာပေးတယ်ဒါတော့သိမှာမဟုတ်ဘူးနောက် Instagram နော်လုတ်ကြည့်အောင် Instagram ကျွန်တော်လည်းမလုပ်ပါဘူးနော် connect လုတ်ကြည့်မယ် connect account လုတ်ကြည့်မယ် Instagram connect account လုတ်ကြည့်မယ် team
ိတ်ကြည့်လိုက်ရင်အလောင်းဆက်ဆုံးဆက်လိုက်ရင်နော်ပေါ်ထိုင်းလို့ရတယ်။အဲ့ကြည့်ကျွန်တော်တို့ဒီအောင်နဲ့ပတ်သက်ပြီးတော့ Instagram account တစ်ခုရှိရတယ်နော်။အဲ့တော့အရှိမကျွန်တော်တို့က Instagram ဒီနာမည်နဲ့ Instagram account Instagram မှာသွားပြီးတော့ဖွင့်ထားကြည့်ဖွင့်ထားဒါမှ Instagram ရှိတယ်နော်။ဒီကျွန်တော်ဆိုခဏတော့သွားပြီးတော့ကျွန်တော်ဒီမှာဖွင့်ထားလိုက်တယ်။ Andy Mogami ဆိုပြီး Instagram account နော်။ဖွင့်ထားတယ်ဆိုရင်ဖွင့်ထားပြီးသွားပြီးဆိုရင်အဲ့ဒီ Instagram ဖွင့်ထားတော့ကဖွင့်ခဲ့တဲ့ account setting အ password နဲ့ account address နဲ့ password ကိုဒီမှာဝင်လိုက်။အဲ့လိုဆိုရင် account နဲ့ဒီ account နဲ့ဘဘက်ကောင်နဲ့ချိန်ထားပြီးသားဖြစ်သွားလိမ့်။နော်။အဲ့ဒါအဓိကအဲ့ဒါပဲ။ကျွန်တော်ဒါကိုဖွင့်ပြန်တော့ကြာပြီ။ဒါလေးလေးကြာချင်ရွက်ရှိရဲ့နော်အဲ့တော့လောက်အောင် step ကဘာလဲဆိုတော့Facebook ကိုသွားနော် setting တွေကနေ connect to Instagram လို့ create account လို့အဲ့ဒီခါမှာကျွန်တော်တို့က connect လုပ်တဲ့အခါမှာရှေ့မှာ Instagram account ဖွင့်လာပြီးသားဆိုတော့ဖွင့်လာတဲ့ account address နဲ့ password ကိုဒီမှာထည့်လိုက်ရအောင်နော်အဲ့ဒါကိုဒါထည့်လိုက်လို့ရှိရင်ကျွန်တော်တို့ connect လုပ်ပြီးသားဖြစ်သွားတယ်ဆိုတော့အဲ့ဒီခါကျရင်ကျွန်တော် net page name တစ်ခုနဲ့ပဲ Instagram မှာ Facebook မှာကျွန်တော်လုပ်လို့ရတယ်เนาะတစ်ခုချည်ရဲ့အဲ့ဒါ YouTube ပါတယ်ဗျာကျွန်တော်တော့အများကြီး YouTube ပဲ Facebook ပဲရှိပါတယ်ဒါပဲရှိတယ်ဒီမှာအဓိကဒါတွေထည့်မယ်နောက် viewers လုပ်ကြည့်ပါเนาะကိုယ့်ရဲ့ account ကိုကျွန်တော်ကဟိုတည့်ရမလားခိုင်းတဲ့ viewers ကြည့်တယ်ကိုယ့်ရဲ့ page ကိုလည်း viewers chart public အနေနဲ့ကြည့်မယ်လို့လည်းမြင်ရမှာလေပေါ့เนาะမှာ send message close ရှိတယ်ဒါမှာ call correct close ရှိတယ်ပေါ့เนาะအဲ့လိုမျိုးကြီးကျွန်တော်ကရှိတယ်သွားပြီးကြည့်လို့ရတယ်နောက်တစ်ခုကအတော့ဝင်နေနောက်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီမှာ message မှာအခုကျွန်တော်ကဒါဟိုအရေးကလုံးနော် Facebook တွေကသွားလုံးနော်အခုဟိုအောင်သွားမယ် business suite တွေသွားမယ် sorry business suite တွေကိုသွားပြီးဆိုရင်ဟိုမှာကျွန်တော် account နဲ့ page နှစ်ခုသုံးခုရှိတယ်ဆိုရင်ဒီနေရာမှာသွားပြီးပြောင်းလို့ရဒီအပေါ်မှာပေါ့နော်ဒီပုံမှာသွားပြီးပြောင်းလို့ရမယ်ဘယ်လိုစက်တစ်ခုပဲရှိတယ်ဆိုတော့ထားပါတော့အဲနောက်တစ်ခုလုံးလို့ရတာဒါဆိုရင်ဒါကသူ့ရဲ့ post စီပေါ့နော်ခုနကကျွန်တော်ကဒီ page တော့ပဲတီးတန့်ဖြစ်သွားပြီဒါဟို Facebook နဲ့မဆိုင်တော့ notification တွေတော့နေမှာ message တွေရှိ message တွေလာလို့ရှိရင်ကျွန်တော်ကဘာလုပ်လို့ရလဲဆိုရင်message တွေကိုဥမာထားတော့တစ်ခုပိတ်လိုက်ပါနော် message တွေမှာကျွန်တော်နောက်တစ်ခုလုပ်လို့ရတာဘာလဲဆိုအောက်ဆုံးကဒီဘယ်ဘက်ကဟိုလေးဒီကြောင်းလေးတုံးတိတ်လိုက်လို့ရှိရင်ဟိုရှိ set reply ဆိုတာအဲ့ကောင်လေးအရင်သုံးဝင် reply တွေကို save လုပ်ထားနော်ဟိုကသူ့တစ်ခုပြန်မယ်ဆိုလို့ရှိရင်ကျွန်တော်ဒါလေးကိုနှိပ်ကျင်းဆိုပို့လိုက်ရအောင်ပြန်ရဆံမလို့တော့အဲ့လိုမျိုးဘာလို့လဲအများကြီးရှိလို့ခံရတယ်ပုံစံပိုင်းထင်နေရတယ်အဲ့ဒါလို့လို့ကောင်းတယ်အဲ့ဒါသုံးလို့ကောင်းတယ်တခုပေါ့နော်ကျန်တာတော့အများကြီးမရှိဘူးစက်တင်နာနော်အဲ့တော့ဒီတခုကို boost လုပ်မယ်ဆိုရင်တော့ boost ဆိုတဲ့ကိစ္စပေါ့ဥပမာကျွန်တော်ဒီ post ကိုကျွန်တော် boost လုပ်မယ်နော် boost ဆိုရင် boost ဆက် post ဆိုကျွန်တော်တိတ်လိုက်မယ်အဲ့ဒါ marketing ဘိုင်းရောက်လာပြီto boost you have a make any boost yet okay boost ဆိုကျွန်တော်ရဲ့ကောင်းလာ boost ဆိုလို့မရဘူးအဲ့ဒါကြမ်းရတယ်။ဒီတော့ဟိုကလေ tax manager မှာ tax manager မှာပိတ်ထားတဲ့ account ဖြစ်နေတော့ရပါဘူး။အဲ့တော့ပုံမှန်ကဒီအောင်နှိပ်လိုက်လို့ရှိရင်ကျွန်တော်အမှပေါ်လိုက်မယ်ပေါ့နော်။ဘယ်လိုမျိုးဘယ်သူတွေကို boost လုပ်ချင်တာလဲ။ခုနကပြောတဲ့ demographics တွေပါတယ်အဲ့လိုမျိုးပေါ်လာလိမ့်မယ်။အဲ့ဒီမှာကျွန်တော်ရေးပြီးတော့လို့လာဒီကောင်အရင်ယူရှင်တယ်။ဟိုဘက်က tax manager တော့မခက်ဘူးပေါ့နော်။အဲ့ဒီမှာဒီမှာတော့ကျွန်တော်က account ဟိုကနေအဲ့ကြရင်ပေးလိမ့်မယ်။payment ကြရင် payment ကြရင် account ရဲ့ဥပမာကျွန်တော် visa က payment ဆိုရင် visa ရဲ့ account information ထည့်လိုက်ရတယ် paypal ဆိုပေမဲ့ account information ပေါ့အဲ့ဒါမျိုးကတော့ခုနတော်လာကန်ဒီမှာထည့်ရတယ်နော်အဲ့ဒါ set သွားလို့ရှိရင်ရပြီနော်အဲ့ဒါတော်လာတဲ့ကိစ္စပါနော်ဟုတ်ဒါပါပဲနော်နောက်တစ်ခုကတော့ Instagram ပေါ့နော် Instagram တော့နည်းနည်းလေးသုံးတာကျွမ်းတူရှိအောင်လုပ်ပြတော့မှာပေါ့နော်သူက page အနေနဲ့ Instagram မှာဖွင့်ပြီးဆိုတဲ့ခါကြတော့နော်တင်လို့ရရဲ့အပိုင်းတွေရှိတယ်။နောက် flex ဒီမှာဆို post ရှိတယ်၊ reel ရှိတယ်၊ story ရှိတယ်၊ story highlight ရှိတယ်၊ live ရှိတယ်။အဲဒီကောင်ဆိုအများကြီးပဲတင်လို့ရတယ်နော်။အဲလိုမျိုးတွေကျွန်တော်တို့က Instagram လည်းကျွမ်းလို့ဖြစ်အောင်ပြန်ပြီးတုံးလို့ရအောင်။အဲတော့အဲလောက်ပါပဲအထွေထူးတော့မရှိဘူး။နောက်တစ်ခုကခုနပြောတဲ့ application တွေပေါ့နော်။ GoPro quick ဆိုရင်ဒီမှာ quick ပေါ့နော်။ quick ထဲမှာကျွန်တော်တက်ပုံ video ရိုက်မယ်။ဒါပြီးအဲရိုက်တဲ့ video ကိုကျွန်တော်တို့ကပေါင်းတာတို့ဘာတို့ effect ထည့်တာတို့ဘာလို့လုပ်ရအဲ့တော့ကိုယ်တော့စမ်းကြည့်ပါဦးနောက်တစ်ခုက hyperlink ဒီ hyperlink ဆိုတာမသုံးနဲ့အဲ့ဒါရေးစာကြီးပါတယ်ပြောလို့ရှိရင် Microsoft မှာဆိုပြီးနောက် bombret မှာလည်း bombret မှာလည်းလုပ်လို့ရတယ်ဒါကတော့သွားသွားလို့ video ထည့်ပြီးပါလို့ရှိရင်ဒါတော့ select ပြီးရိုက်လိုက်တိတ်ပြီးတော့လုပ်လိုက်သူကဟိုပါလေရှေ့အောင်လို့အချိန်အချိန်ပေါ့နော်အချိန်ဒီမှာ loop ဆို speed ကိုမြင်မလားနှိမ်မလားလုတ်ကိုဘယ်လိုထားမလဲပေါ့နော်အဲ့ဒီနောက်တော့ဘာမှ graphic
ကာလာရိုင်ထည့်လို့ရအဲ့လိုဟာမျိုးလေးအဲ့လေးကိုသူကပြီးတုပ်ပြီးကျင်တာပေါ့နော်အဲ့လေးသူကဟိုအရန်တော့ဟာကျွန်တော်တကယ်တကယ်ကြည့်အောင်လုပ်မယ်ဆိုလို့ရှိရင်ပေါ့နော်ဒီ app လေးလည်းတော့တော်တော်ကာနောက်က unfold ဆိုတာရှိတယ် unfold ကျွန်တော် download လာမှာဒီသားမသိဆောက်စမ်းကြည့်ပေါ့နော်ခုနကကျွန်တော်ရှင်းမှာပြောခဲ့တဲ့ဟာမျိုးလေးကိုအဲ့လိုမျိုးတကယ်ကိုတောင်းရပြီဆိုလို့ရှိရင်စမ်းကြည့်ပြီးတော့အာလုပ်ကြည့်လို့ရတယ်နော်တကယ်တောင်းလို့ရတဲ့ဟာလေးခုနကပြောခဲ့တဲ့strategy လေးလည်းတောင်းပေါ့နော်ဆိုလို့ရှိရင် apps manager ကတော့Ad manager ကျွန်တော်ပြမယ် Ad manager ကသွားနေတဲ့လူတွေကသွားကြည့်နေတဲ့လူတွေကသိကြည့်ရတယ်ဒါပေမဲ့step 3တော့ရှိတယ်မာလေအဲ့တော့အဲ့တူကဘာကနေသွားလဲဆိုတော့ facebook.com expenditure message မှာပို့လိုက်အဲ့ဒီမှာတဲ့ account လိုက်လောက်အောင်လုပ်လိုက်ဆက်ဆက်ကိုကျွန်မဘယ်လိုပို့ရလဲဆိုတော့ business manager ပေါ့ ex manager အဲ့ဒီမှာသူကဒီလိုရှိတယ啊ဒီကနေတဆင့်ပဲသွားတာတူတူပဲအဲ့ဒီမှာကျွန်တော် account ဝင်account မရှိသေးဘူးဆိုတော့ဒီမှာ login နေလိုက်လို့ရှိရင်ကျွန်တော် facebook account မှာဝင်ရတယ်နော် facebook account မှာဝင်လိုက် facebook account မှာဝင်လိုက်လို့ရှိရင်ကြာလိမ့်မယ်ကြာဟုတ်ပါဘူးအဲ့တော့ရှေ့မှာပြောခဲ့ရတဲ့ပတ်သက်ပြီးတော့နေကျင်တာဆွေးနေကျင်တာများရှိသေးလားဟယ်လိုပြည်ပြောင်းပါကြမရှိတော့ပါဘူးဆရာရှင်းပြပါလေကိုဟုတ်ကဲ့ပါအဲဒါလေးပြန်ရတော့ပြန်ပါ
ဟိုရကျွန်တော်ဆက်မယ်အဲ့ကိုနေ ad manager account link လေးကိုဝင်လိုက်လို့ရှင်ဒီလိုတွေ့ရမှာပါနော်ဒါကတော့ screenshot တော့ကတ်ထားတယ်ဒါပေမဲ့အဲထဲဟာပျက်တယ်ကျွန်တော်ရဲ့ account ကကျွန်တော်တွေးကြည့်နေဆိုပြီးကျွန်တော် account log လုပ်လိုက်တယ်ဘယ်တော့မှကြည့်နေတယ်ကျွန်တော်လည်းမသိဘူးအဲ့တော့အဲ့ဒီမှာဆိုလို့ရှိရင်ခုနပြောခဲ့တဲ့ campaign လို့ပါလို့ပေါ့နော် ads ကိုတစ်ခုချင်းသွားကြည့်လာမျိုးတွေပေါ့ဟိုကိုယ့်ရဲ့ Facebook account နဲ့ဝင်လိုက်ရုံပဲအဲ့ဒီမှာ ads manager account တစ်ခု create လုပ်လိုက်ရတာပေါ့နော်ဆိုတော့ဒီ link လေးပို့ထားလိုက်မယ်နော်အာကျွန်တော်ကလောလောဆယ်တော့ ads တစ်ခု create လုပ်လို့မရသေးဘူးပေါ့နော်ဆိုတော့ဒီမှာသွားပြီးတော့ဟိုကဟိုလုပ်လို့ရတယ်နော်ဒီမှာကျွန်တော်ဝင် sign in ပြအဲ့လိုမျိုးကျွန်တော်သွားပြီးတော့ create လုပ်လို့ရဒီကတော့နည်းနည်းလေး now step တစ်ခုပေါ့နော်လောလောဆယ်ကတော့business suite မှာပဲအာကျွန်တော်လုပ်တဲ့ကိစ္စကိုဟာလုပ်ဆွေးနေတယ်ပေါ့နော်ဆိုတော့ဟိုဘက်ကိုတိတ်ပြီးတော့မသွားသေးပဲနဲ့ပေါ့ဆိုတော့မှာဆို ad center ဆိုလို့ရှိရင်ကျွန်တော် create လုပ်မယ်နော်နောက်တော့ဟိုမှာလုပ်လို့မရဘူးကျွန်တော်ဒီ account မလုပ်ဘူး long ပြီးတော့ပါလိုက်ဆိုတော့ဆိုတော့ဟိုကိုယ့်ဘက်ကိုပဲ business suite မှာပဲအလွယ်တကူလုပ်လို့ရတယ်ဒါကတော့နည်းနည်းခက်တယ်ပေါ့နော်သွားလုပ်ရတာ manage လုပ်ရတာဆိုတော့ဒါမှပဲအချွေချွေတော့မရှိပါဘူးအဲ့တော့ slide ဒီပါလေးကတော့ပြီးသွားလို့ရှိရင်ကျွန်တော်တို့ပြန်ပြီးရှင်းလိုက်တာရှိမယ် recording ကတော့နှစ်ပတ်လောက်တော့တွင် Facebook group ကိုရောက်လိမ့်မယ်ဆိုတော့အခြားမေးချင်တာမေးခွန်းများရှိသေးလားမေးပါဟုတ်ပြီဆိုရင်အမတ်ပို့ဘာပြောချင်လဲမသိတော့ဟောဘယ်လိုစားရှိသေးလဲဟုတ်မှရှိလားရှင်းရတဲ့โอเคအဲ့လိုဆိုရင်အာဘာလို့မှလည်းမရှိတော့ဆိုတော့မနေ့ဖြန်ကပုံမှန်ကတော့6စနစ်ပဲပေါ့နော်တကယ်လို့ချိန်ပြောင်းလဲရှိရင်ကြည့်ပြီးတော့ပြောရမယ်ကျွန်တော်အဲ့ဒါပါဒီနေ့ standards တွေအကုန်လုံးဖြည့်ပြီးကြားလောက်ပါတယ်နော်အဲ့တော့ငါဘယ်လိုလုပ်အောင်လဲဆိုတာ page မှာ boost လုပ်ခိုင်းတာဘယ်လိုလုပ်အောင်လဲဟိုသူကဆိုတာ page မှာ boost လုပ်ခိုင်းတာကခုနကတော့ကျွန်တော်ဟာလေးကြောက်ရတဲ့အထက်မှာတော့ပါတယ်ဟိုသူကဟိုလေ boost တွေဟာနှိပ်လိုက်ရုံပဲ business suite မှာလေဒါတွေ့လိုက်လားမသိဘူးလိုက်ရအောင်လိုင်းမသိမနေတော့ကျွန်တော်တိတ်ပြီးတော့ဟုတ်ကဲ့ရတယ်ဟိုဟာဖြစ်ရင်ကိုကြီးက recording ပြန်ကြည့်လည်းရတယ်ကျွန်တော်ပြန်ပြပေးဖို့ပါဟုတ်ကဲ့ Hello ဟုတ်ကဲ့ဟိုဟာလောက်တယ်ဆိုလည်း recording ပြန်ကြည့်လိုက်ပါမယ်ပြန်ပြပေးဆိုလည်းကျွန်တော်ရတယ်ဟိုပြီးသွားပြီဘာမှမရှိမေးကြမရှိတော့ဆိုရယ်ဆင်းလို့ဆင်းတာကိုသူကတော့ကျွန်တော်ဒီမှာပြပေးတယ်ကိုတကယ်ကြည့်နေလို့ကြည့်နေရတာကတော့ business suite တွေကိုတော့ဝင်ရအောင်နော် business suite application ရှိရမယ်အဲ့ထဲမှာကျွန်တော် Facebook account ဝင်ထားအောင်အဲ့တော့ဒီ Facebook ထဲမှာ account ဝင်လိုက်ပြီဆိုတာနဲ့ business suite မှာလည်း auto တန်းဝင်ပါတယ်နော်ဟိုမဝင်လဲဒီ account နဲ့ Facebook account နဲ့မဝင်ဘူးဆိုရင်လေးတယ်အဲ့ဒါတွေပါတယ်ဆိုလို့ရှိရင်ဒီမှာဟိုဟာရှိတယ်ဟာ post ကြီးရှိတယ် post ကြီးဒီ post ကြီးကိုကျွန်တော်က boost လုပ်မယ်ဟိုတော့ပေးရတယ် boost ပို့ boost ပို့ဆိုတော့ကိုလုပ်ချင်တဲ့ post ကိုဘူးစီဘူးစီနှိပ်လိုက်လို့ပဲနှိပ်လိုက်လို့ရှိရင်ပထမပေါ်လာနှိပ်လိုက်လို့ရှိရင်ကျွန်တော်ကဘလို့ boost လုပ်မလဲဆိုတော့ဒီကျွန်တော်ကခုကျွန်တော်အကောင့်ကအာဘာလို့ boost လုပ်လို့မရလဲဆိုလို့ရှိရင်ခုနပြောရဲ ads manager ကျွန်တော်တွေးရှိရဆိုပြိတ်ထားပါတော့ဆိုတော့အဲ့လို့ဆိုတော့ကျွန်တော်ပြေးမလုပ်ဘူးအတကယ်လုပ်လို့ရှိရင်ဒီညမှာခုနရှေ့မှာကျွန်တော်ပြောခဲ့တဲ့ demographic audience ပုံမျိုးတွေကဘယ်ဟာကိုရေးမလဲပတ်စံဘလောက်သုံးမလဲပေါ့နော်အဲ့ရှေ့မှာကျွန်တော်ပြောခဲ့တဲ့ theory ဘိုင်းတွေကိုဒီမှာသူပြန်ပြလိုက်အဲ့မှာကိုလုပ်ချင်တဲ့ဟာရေးပြီးတော့ boost လုပ်လိုက်ရမယ်အဲ့ကြံ payment ထည့်တဲ့အခါကျပြင် payment ထည့်လို့ရှိရင်ကျွန်တော်ဝေးလိမ့်မယ်အာဘယ်လို payment ထည့်မှာလဲပေါ့နော်ဒီလိုမျိုးဒါ sorry ကျွန်တော် screen share ပို့တော့ရှင်းရှင်းရှင်း sorry ကျွန်တော် share ထားတယ်အဲ့တော့ဒီမှာ business suite ရဲ့မှာဝင်လိုက်လို့ရှိရင်ဒီမှာဒီလိုမျိုးရှိတယ် business suite ရဲ့ဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ရဲ့ page ကရောက်ရောက်တော့ဒီ Facebook မှာဝင်ထားပြီဆိုတာနဲ့ business suite ရဲ့မှာအဲ့ဒီ page က auto ဝင်သွားမှာကိုအကောင့်ဝင်တော့မှာဝင်သွားပြီဆိုလို့ရှိရင်ကျွန်တော်တင်ထားတဲ့ post ကြီးရှိ page မှာတင်ထားတဲ့ post ကြီးရှိပါတော့ခဲ့ဆိုဘယ် post ကိုကျွန်တော်က boost လုပ်လဲဘယ် post ကို boost လုပ်လဲဆိုဘယ်တော့ရေးလို့ရမဒီ post ကို boost လုပ်မှာဒီ post ကို boost လုပ်မှာဟုတ်လုပ်မယ်ဆိုတော့ဒီ post ကို boost လုပ်မယ်ဒါလေးပြိုင်လိုက်ရမယ်အဲကြရင်ရှေ့မှာကျွန်တော်ပြခဲ့တဲ့ demographics တွေ audience တွေ demographics တွေဘာတွေ ਨੇ ဥမာထားပါတော့အဲ manly location နဲ့ရေးမလားဥမာအတက်နဲ့ရေးမလားအဲ့လိုမျိုးခုနပြောတဲ့ theory မှာပြန်ထောက်ရအောင်နော်အဲကြလို့ရှိရင်ကျွန်တော်ကရေးပြီးတော့ပတ်သက်ဘယ်လောက်သုံးမလဲဘယ်နည်းကြကြထားမလဲအဲ့ဘက်ကိုထွက်လို့ထွက်ပြီးတော့ပြီးရင်ရွေးလိုက်တဲ့ခါကျရင်သူက payment method ရေးထည့်ခိုင်းနေမှာအဲကြရင်ကျွန်တော်ကအာ visa လား master လားပါလားဘယ်လိုထည့်ပြီးတော့
ဟုတ်ကဲ့နဲ့ချိန်ပြီးတော့တော့အောင်ပါเนาะအဲမှာ PI ရတော့ဒီမှာဟိုရောက်ချင်တဲ့ audience ကိုရောက်နေတော့ဒါတော့ practical ဘိုင်းဖြစ်သွားတယ်ရှင်းရတော့ theory ဘာတော့ theory ဘိုင်းနားလည်ထားလို့ဆိုတော့ practical ဘိုင်းမှာလောရတာဆိုဟောတော့ကျွန်တော်အဲ့ရဲ့ဥစ္စာတွေလောက်တော့လောက်ဘူးတယ်လောက်ဘူးတော့ကျတော့ payment ကိုတော်တော်လေးတောင်းထားတာလည်းတွေ့ရလေမြန်မာအမောင်းနဲ့တော့မဟုတ်ဘူးသူကဟိုအဲ့ US ဒေါ်လာတို့ brand တို့ apple တမျိုးတွေတောင်းတာဥပမာအခုလောလောဆယ်ကကျွန်တော် visa နဲ့လောက်ပြီးတယ်ဒီနော်ပေးချူဗီဇာကတ်နဲ့လောက်ပြရပါတော့ဗီဇာကတ်တွေကိုပတ်စံသွားထည့်ပါဒေါ်လာပြောင်းသွားတာဒေါ်လာပြောင်းသွားတယ်အဲ့ဒီမြန်မာငွေနဲ့သွားထည့်လို့ရတယ်ပြီးဒေါ်လာပြောင်းသွားပြီးတော့အဲ့ဒီဟာကိုသူကဖြတ်သွားတာပါတော့ပတ်စံဖြတ်ပြတ်သွားတာသူကပြီးကုမ္ပဏီကသွားသွားထည့်လိုက်ပါတော့ဒီလိုလုပ်လို့ရတယ်ဟုတ်ကဲ့ကျွန်တော်ကတ်တော့မတော့ပါချင်ဘူးပုံမှန်မလုပ်ဖြစ်ဘူးဆိုတော့ဒါတွေရတယ်အဲ့လိုမျိုးရှိပို့စတာကတ်နဲ့လောက်လို့ရတယ်ဒီတိုင်းပုံမှန်ကတော့ပို့စကမလုပ်လည်းဘာမှမဖြစ်ပါဘူးအာမဖြစ်ဘူးခုနကကျွန်တော်ပြောသလိုကိုကပတ်စံမကုန်မဲနဲ့ထိရောက်တဲ့နည်းတွေကိုများများသုံးဖို့အရေးကြီးတာပါနော်အဲ့လိုမျိုး finance ကိုပတ်စံမကုန်မဲနဲ့လုံလုံကြားတယ်ဒီကနပြောပြောတဲ့အထက်ကကျွန်တော်ပြောတာနည်းနည်းပဲရှိပါမယ်ဒီချက်ပုံပြီးကိုကစဉ်းစားနေစဉ်းစားနေတယ်ပေါ့နော်အဲ့လိုမျိုးလုံရည်လို့ဆိုတော့ boost လောက်မှအဝယ်ပဲဆိုတာလည်းမဟုတ်ဘူး boost တိုင်းလည်းမရအောင်ဆိုတော့ဖြစ်လာတယ်ပြောဟုတ်ပါဘူးကိုကလေအဲ့လိုတဲ့ elements တွေအကုန်မထည့်ဘူးဆိုရင်ကနပြောတဲ့ graphics တွေကောင်းကောင်းမလုပ်ထားဘူးဒီပြင်အောင်မလုပ်ဘူးပုံမှန် post မတင်နေဘူးပေါ့အဲ့ဒါတွေအကုန်လုံးကကြားအတိလာဘူးလုံလုံရတဲ့အပိုင်းတွေအဲ့ဒါတွေမလုပ်ဘူးဆိုရင် boost ကဥမာတစ်လမှတစ်ခေါက်ထားလို့လေအားကြောင့်ပဲအဲ့လိုမျိုးပေါ့နော် customer service ကောင်းကောင်းမလုပ်ဘူးဟုတ်ကဲ့အဲ့လိုမျိုးအဲ့လိုလုံးတော့ push ဘလောက်ပဲပတ်စံကောင်းလုံးလို့ဘာမထူအဲ့လိုမျိုးရှိပုံမှန်အဲ့ဒါကြီးလုံးလို့ပြောတာဟုတ်ကဲ့ကျေးဇူးဟုတ်ကဲ့ချမ်းမီးတယ်လို့ရှိပြတာဟုတ်လေခုမကျော်ဟုတ်ကဲ့တော့လေ face မှာကြာလေ video တွေညီမတို့ပြီးခဲ့တဲ့တစ်ခေါက်ကကြာတော့လေအဲ့ဒီ program တစ်ခုလို့တော့အနေနဲ့လို့ post တင်တယ်ပေါ့နော်ဆိုတော့တကယ်တကယ်အရင်ဟိုဟာဖြစ်တဲ့ post တွေကြတော့သူက reach ကတိတ်မရောက်ဖြစ်သွားတဲ့ဟာမျိုးဖြစ်သွားတယ်အဲ့တော့တရက်ချာနေရက်ချာပြီးတော့သွားလိုက်တဲ့ post က reach ပုံများသွားတာပုံစံလိုမျိုးပေါ့နေ့စဉ်ရက်ဆက်သွားတဲ့ဟာကြတော့အဲ့လိုပုံမှန်အဖြစ်300လောက်ရောက်တဲ့ဆိုရင်တရက်ကျော်လောက်တဲ့ post ကကြတော့900လောက်ထိရောက်သွားတာမျိုးရှိတယ် post reach ပေါ့ဟိုဟာနဲ့လေ5မိနစ်ကြည့်ရမယ်ဆိုတဲ့ဟိုဟာလေcontent နဲ့လည်းဆိုင်မြင်တယ်ပြည်အဲ့ဒီရောက်သွားတဲ့ reach များတဲ့နေ့မှာတင်တဲ့ content နဲ့ reach နည်းတဲ့နေ့မှာတင်တဲ့ content ကိုအရှင်းကြည့်ပြပါရစေ။ဟို content ကကြတော့ဥပမာအဖြစ်ညောပုံပြင်နေတင်တယ်။အာပုံပြင်ရဲ့ဒီဘယ်လိုပြောရမလဲ။ content တော်တော်များများကကြတော့ဒီပုံပြင်ပေါ်မှာခြေခံပြီးညော content ကရေးထားတာပဲဒီ။အထူးသဖြင့်ပေါ့။ဆိုတော့အဲ့ဒီရဲ့နဲ့လည်းနည်းနည်းလေးသွားသက်ရောက်မှုရှိလာပေါ့နော်။အဲ့ဒီမှာဒိဋ္ဌာမိတဲ့အချက်တစ်ချက်ပေါ့ဟလားဟိုလိုပေါ့အဲ့အကြောင်းပေါ့နော်သူကလည်းအဲ့လိုပြောထားတာဟို post တွေကြီးပဲဟိုတင်ဖို့တော့မပြောဘူးပေါ့နော်ဟိုအာဘာကိုပြောလဲဆိုတော့ဟိုဟိုဟာလေ story ကိုလည်းတောင်းတော့မှာခဏခဏတင်နေတယ်ဆို story ကနေတင် story ကနေတင်ဥပမာကျွန်တော်အခုနကကဖေးတဲကြဘူးဆိုရင် Telegram Instagram ဖွင့်လိုက်တာလည်းသူတို့ story မှာဘာတင်လဲဆိုတာအမြောင်လေးပေါ်နေတော့သွားကြည့်ခြင်းသွားကြည့်ခြင်းအောင်လည်းသူတို့ရိုက်ကြည့်ခြင်းအဲ့လိုမျိုးပေါ့နော်ဆိုတော့ဟိုအများတိုင်းပဲ post နဲ့ပဲကျွန်တော်ဆွဲဆောင်နေတိုင်းဆိုတာထက်တစ်ခါလေးကြာရင်မလိုဘဲနဲ့ post မတင်ဘဲနဲ့ story ပဲတင်တာမျိုးပေါ့နော်အဲ့လိုမျိုးလည်းလုပ်တင်တယ်လို့ထင်တယ်တခြားဒီချက်ပို့ပြီးတော့ဒီလမ်းတော့ရှိကောင်းရှိနိုင်တယ် maybe ကျွန်တော်တို့မသိသေးရတဲ့ဖြစ်ပါဖြစ်နိုင်တော့ဒါပေမဲ့ post ကတော့ frequently တင်တာတော့ frequently တော့တင်တာတော့တင်ရမှာပေါ့နော်ဥပမာနေ့တိုင်းမတင်ရင်ဆိုဥပမာနေ့ရက်နေ့ရက်တစ်ခေါက်လောက်တင်မလားပေါ့နော်အဲ့လိုမျိုးတော့ရှိတယ်ဒါပေမဲ့ခုနကကျွန်တော်စဉ်းစားတာကဟိုမဆိုးတန့်ပြောသလိုဆိုရင်များတဲ့ reach များတဲ့နေရာ story ကလူသိလူစိတ်ဝင်စားလောက်တဲ့ story ဖြစ်နေတာအဲ့ဒါကျွန်တော်ပြန်စဉ်းစားလို့ပြောတာဥမာထားပါတော့ပုံမှန်ကရွှေုံနဲ့ရွှေကြားတောထွက်သွားဆိုတာဥမာအာခစ်တိတ်ပေါ့လူစိတ်ဝင်စားတဲ့ပုံပြင်ဖြစ်နေတာပေါ့အဲ့လိုမျိုးကလည်းရှိသေးတာပေါ့ဟုတ်အဲ့လိုလဲဆိုလေညီမတို့တနေ့ကလေ TG post တောင်မှဘယ်လိုလဲဂျားရဲတော့ရောက်သွားတယ်။ဟောကျွန်တော် story တင်ရတယ်ဒါလည်း program လုပ်ထားရဲဆိုတော့အကုန်လုံးကပြီးအောင်တင်ပေးရမယ်ဆိုနေထားမှရှိတော့။ဒီသူတို့ဒီနီးပညာနဲ့ပတ်သက်တဲ့ဒီ content တွေတက်ပါတယ်။ပြီးရင်ဒီဘယ်လိုပြောမလဲ story တင်နေပတ်သက်တာလည်းပါတယ်။ဆိုတော့အဲ့ဒီ TG post ကဂျားရဲရောက်သွားလို့ညီမတို့ boost တွေထည့်လုပ်လိုက်ရတယ်ပေါ့နော်။ဆိုတော့ post ကအရင်ဟိုမြစ်ဖြစ်သွားတော့ဒီ post reach ကကြတော့တိတ်မရောက်ဖြစ်သွားတယ်။ဆိုတော့ boost ထည့်လုပ်ရတယ်ပေါ့။အဲ့လိုနေထားတော့ရှိတယ်အဲ့ဒါလည်းရှိတယ်ကိုကအရေးကြီးတဲ့အကြောင်းအရာကိုအာတင်းနေဆိုရင်တခြားတိတ်မလို့ရတဲ့ဟာတွေခဏဖယ်ထားတာကောင်းအဲ့ဒါလည်း strategy တစ်ခုပါလေကိုက
ဒီဂျားထဲမှာဒီ product ဒီ project နဲ့ပတ်သက်ပြီးတခုလောက်ဆရာရှိရဆိုရင်တခြားသိမတူတဲ့ဟာလေးတွေကိုနည်းနည်းအဲ short တာမျိုးပေါ့နော်အဲ့လိုမျိုးလည်းရှိတယ်အဲကြရင်ဘယ်လိုဟိုလူတွေကလေ Facebook မှာစိတ်ဝင်စားတာလည်းနည်းနည်းထူးခြားတယ်အဲ့လိုမျိုး entertainment တစ်ခုအနေနဲ့ကြည့်ကြတာလေနော်အများစုကဟို video ဆိုတဲ့အတိုလေးအပျော်ခဏအားနေတယ် Facebook လေးကြည့်လိုက်အောင်ဒါကိုလည်းကိုယ်ကိုယ်တိုင်လည်းဒီလိုပဲလေနော်ဆိုတော့ဟိုသိမစင်းစားရတဲ့ content တွေကိုလူတွေပိုကြိုက်ကြတယ်အဲ့လိုဆိုတော့နည်းနည်း heavy content နဲ့ရှင်တဲ့အခါမှာသိမစင်းစားတဲ့ content တွေကပိုကြီးသွားကြတာရှိနိုင်တယ်အခါကျချမ်းမြတ်သွားတာမျိုးဖြစ်ကောင်းဖြစ်နိုင်အဲ့လိုမျိုးလည်းရှိတယ်စဉ်းစားကြည့်တာပေါ့လေဖြစ်နိုင်ပြီခင်ဗျာရှင်းပြလားမသိဘူးနော်ခေတခြားရှိသေးလားမသိဘူးဟိုလေးဆရာအခုလောက်မေးချင်ဟုတ်ဟုတ်ဟိုလေ Safari ကနေပြီးတော့ Facebook log in ဝင်တာအဲ့လိုဝင်လို့မရဘူး Safari ကနေ Facebook log in ဝင်တာတဲ့ဟိုဟာရောအဗီဒီယိုနေပါရောခံထားလားဟုတ်ခံထားတယ်ခံထားတယ်သူကဘယ်လိုပြောလဲအဲ့ဒါတော့တစ်ချက်ပြောလဲသူဘယ်လိုပြန်ပြောလဲဆိုတော့ screenshot တော့ကြည့်မှာကြည့်မယ်ဗျဟုတ်ဟိုဟာသူကအကောင့်ကို product လုပ်ဖို့အတွက် temporary block လုပ်ထားရဲ့ try again လေးကအဲ့လိုမျိုးအနီရောက်စားတဲ့အင်းလေးapplication နဲ့မှာတော့ဝင်လို့ရပြီ safari မှာအဲ့လိုပေါ်နေရပေါ့ဟုတ် safari မှာဝင်လို့မရဘူး application မှာတော့လုံးဝသုံးလို့ရရတယ်ဟုတ်တခြား device တစ်ခုမှာဟို safari မဟုတ်ဘဲနဲ့တခြားမှာ chrome တို့ပါတော့မဟုတ်ဟောအဲ့ဒါတော့မ try ရကြည့်စမ်းကြည့်ပါလားကျွန်တော်ထင်တာတော့ safari ကြောင့်မဟုတ်ဘူးဒီ account ကိုတခြားနောက်ထပ် device နောက်ထပ် app တစ်ခုမှာပေးမဝင်တာလို့ကျွန်တော်ထင် safari ကြောင့်တော့ဖြစ်မှာမဟုတ် browser safari ကတော့ facebook ကိုလည်းကန့်သက်ထားတာမရှိဘူးကျွန်တော်လည်း iphone မှာ iphone map ကို safari ပဲသုံးတာဆိုအဲ့လိုမျိုးတော့မရှိဘူးဟိုကျွန်တော်ထင်အကောင့်ကြောင့်လို့ထင်တယ်အကောင့်ကို device တစ်ခုမှာထပ်ပေးမဝင်တော့တာပါညာလို့ reset လုပ်လိုက်တာဖြစ်ကောင်းဖြစ်နေတယ် activity တစ်ခုလုပ်လိုက်တော့ဟုတ် chrome မှာလည်းမရအောင်ဆရာအဲ့ဒါဆိုဟိုဘယ်လိုပြန်လုပ်ရမလဲဟိုလိုလိုက်ကျွန်တော် screenshot လေးတစ်ချက် viber ပြေပို့ထားတယ်ပြန်ကြည့်လိုက်ဩဟုတ်ဆရာဟုတ်ချားချစ်သေးလားဗျာရှိတော့ဒီတော့နားပါမယ်ရှိတော့နော်โอเคအဲ့ဆက်နေနိုင်တယ်ဒီအဲ့ဘက်ဆောဆိုင်ဆိုတော့ကျွန်တော်ပြောကြရလဲအများကြီးမရှိဘူးဆိုတော့နော်ဒီအဲ့လိုဆိုရင်ကျွန်တော်နားလိုက်ပါမယ်နည်းပြန်တော့9နာရီပါပြောင်းလဲရှိရင်တော့ပိုးရဖြစ်ဖြစ်ကျွန်တော်ပြန်ပြောပါဒီလိုလေးပါမယ်နော်ဟုတ်ကဲ့ကျေးဇူးပါကျေးဇူးတင်ပါတယ်ဆရာ